Kenali Pak Aso. Ya, ame. Lu bawa mesti wei lah. Ke. Biar leh aussi. Mengapa? Cenar. Mengapa? Lain ni wes ya imya ye pokok sih ni cuci bare. Cenar lo tahunan ai host ye lu ama. Okay, cenar lo music video ni jadi le. Try dah aja pih bare. Try dah aja. Aisyen, XY mobile, XY mobile, no XY. Jono, tau pak, Shah. No, jono DP, siapa nama? DP, so what? Cameraman. Camera op. Camera operator. Tapi aku professional ada DOP, wala. Try out photography. Yes. But Aisyen lupa nama dia. Aisyen, Aisyen kan yang fikir, wah, hebat. Aisyen hebat, Aisyen hebat. ชีก็ก็รู้ชื่อเอ้ยชีก็เปลี่ยนชื่อซะเอ็กซ์แทนชื่อไม่ใช่เนี่ยตัวโปรดักชั่นนามเองอ่าอีเดอ็กซ์แทนชื่อเนี่ยโปรดักชั่นนามเองอ่าไม่ถูกเอ้ยชื่อเอ็กซ์แทนชื่อเนี่ยโปรดักชั่นนามเองอ่าไม่ถูกเอ้ยชื่อเอ็กซ์แทนชื่อซีซูราชื่อนามเองเอ็กซ์แทนชื่อซีซูราชื่อนามเองเอ็กซ์แทนชื่อซอเอ็กซ์แทนชื่อซอไนท์ฮอมซอไนท์ฮอมอ่าเอ็กซ์แทนชื่อซอเอ็กซ์แทนชื่อโคจินดันไนท์ชินดันล่ะชินดันไนท์ชินดั
တာများဟုတ်ဟဲ့ဒီဟုတ်ဟာအဲ့အမေပြောပြောပြောဟုတ်ပါဘူးဒီနေ့ကတော့ကျွန်တော်တို့ဒီရဲ့ဟိုပါလဲကျွန်တော်တို့ရဲ့ shine ကျွန်တော်တို့ရဲ့ shine ကျွန်တော်တို့ရဲ့ shine တော့ပါရဲ့ငယ်ဘဝများတို့ဆိုရဲတချင်းရဲ့ကျွန်တော်အမှတ်တရလေးတွေကျွန်တော်ပြန်ပြောပါဘူးဟုတ်ဟုတ်ပါတယ်တချင်းလေးကိုအမ်မတ်တရဆိုဘယ်ရဆောင်ဘယ်ရဆောင်တချင်းလေးဘယ်လိုရေးပြလာအေးပေါ့တချင်းစားအေးပေါ့တချင်းစားတည်တဲ့အကြောင်းကနေကျွန်တော်ပြောကြည့်မယ်ဟိုကဒီတချင်းကဟိုပါဘောနော်ငယ်ဝများတို့ကကျွန်တော်ကခေါင်းထဲမှာစဉ်းစားမိထားလीတော့နည်းနည်းကြာပြီရမလားအဲ့ဒါကိုဒီတခြင်းဒီတီးတဲ့ဟိုကဘိုကိတ်ဘိုကိတ်ဆိုတာရှိအခုကျွန်တော်သူနဲ့အခုမှစပြီတပထမဆုံးလှုပ်ဖြစ်တဲ့တခြင်းပေါ့နော်တခြင်းတီးရသူကအေးသူကဂီတာလေးလည်းကောင်းတယ်ပီယိုနိုတီးရလည်းကောင်းတယ်ပရိုဂျူဆာပေါ့ပရိုဂျူဆာအသူကရန်ကုန်ရောက်တော့သူနဲ့ဟိုကအောင်မြမြအောင်မြမြဆိုတာရှိအိမ်မက်ဆိုရင်ဟိုအောင်မြမြအခုဟိုအဖြစ်ဝင်တက်ကရစ်မှာလည်းအခုခေါ်နေခေါ်မြမြကျွန်တော်နဲ့အရင်နဲ့ရက်ွက်တဲ့ဟိုပေါင်းတဲ့ကိုကြီးပဲသူ့အိမ်မှာသွားပြီးတော့စုံပြစ်ကြရင်လည်းအဲ့ကောင်မင်းမြအိမ်မှာဟိုဟာလေးရှိရကွာအဲ့တီးရတာလေးမဟုတ်တယ်မဟုတ်တယ်ဟောဆိုတော့အဲ့ကောင်လေးကိုကလိနေကြကလိနေကြရင်လည်းကျွန်တော်ကအဲ့အတန်လေးကိုကြာတော့စိတ်ထဲမှာတစ်မျိုးခံလာတယ်သိရမလားဟိုပီယနိုသေးလေးလေးမုတ်ပြီးတော့လေးမုတ်တီးရတယ်သူကအဲ့ပန်းအဲ့မှာကျွန်တော်ရှောက်တီးနေနေသူကလည်းကိုပုတ်ကိတ်ကလည်းဂီတာတီးကျွန်တော်ရဲ့ကိုပိုးချန်ရဲ့ကိုမင်းမြရဲ့ကိုပုတ်ကိတ်ရဲ့လေးယောက်နောက်တစ်ယောက်ရှိသေးတယ်အဲ့မှာထိုင်နေကြတော့အဲ့အတန်ကိုကြားရတဲ့အချိန်မှာခဏလေးခဏလေးငါအဲ့တန်လေးသဘောကျခဏလောက်ပြီးပါဆိုတော့အဲ့တန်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 ဆိုတီးကြည့်ရောအဲ့အချိန်မှာကျွန်တော်တီးရဲ့အချိန်မှာကိုပုတ်ကိတ်ကလည်းနောက်ကနေပြီးတော့ကော့လိုက်ကြည့်တာသူကလိုက်ကြည့်ရောကော့လေးကအဲ့လိုအဝင်း intro ကိုကနှစ်ယောက်ပေါင်းပြီးဖတ်ကနေလုံးမိသွားတဲ့အချိန်မှာဟာလှတယ်ပေါ့နော်အရန်လှတယ်ပေါ့ဒီတန်းအရန်လှဆိုအဲ့တော့ကျွန်တော်စဉ်းစားထားတာတခုရှိတယ်လို့ကျွန်တော်မှအဲ့ငယ်ဘွားကနေပသက်ပြီးကျွန်တော်ရေးချင်တာတချင်းရှိတယ်ဟုတ်ဆော်ရေးရှိ idea စိတ်ကူးပဲရှိတာကွာဟိုကအဖလိုးလဲအဲ့လိုမျိုးအကျမ်းမြင့်ရထားပြီအဲ့မှာကျွန်တော်ကမတည့်ရသေးရတဲ့ချင်းအဲ့လိုဟိုတချင်းတီးလဲမတီးရသေးဘူးသိမစားသားလဲအကျမ်းမြင့်မှရှိသေးရဖလိုးလေးလည်းရှိအဲ့တော့ကျွန်တော်ကကိုကကျွန်တော်ဒီဟာလေးစိုးပြမယ်ကျွန်တော်တီးကြည့်ပေးပါလားကျွန်တော် intro လဲဒီတိုင်းလေးတီးကြည့်မယ်ဆိုတော့ intro လေးအရင်စတိုက်ကြည့်တိုက်ကြည့်ပြီးတော့သူကနေလိုက်တီးလိုက်တီးကိုတချင်းကအဲ့လိုစိုးဝင်းစိုးဝင်းနေမှာမူအောင်ဝင်လာသူကလဲလိုက်တီးသူကလဲအဲ့လိုလိုက်တီးရကောင်းတယ်ကွာကျွန်တော်လဲအဲ့လိုရှောက်စိုးကြည့်ရင်းနဲ့အရန်လှသွားတာနဲ့ဟာမိုဒီတချင်းကလုံးမဖြစ်ပါတော့ငါစိတ်ကအရန်စိတ်ဝင်စားပါစိတ်ဝင်စားပါနဲ့ဒီချင်းလုံးမယ်လေကိုကကျွန်တော်ဟုတ်ပါလေအကောင်မျက်စီကအဲ့ဟာလေးကိုစတူဒီယိုငှားချပါငှားချပြီးအဲ့စတူဒီယိုမှာထိုင်ပြီးချင်းချင်းချင်းပြီးတော့ကိုယ်ကကျွန်တော်အချမ်း intro တီးတီးပြီးလို့ရှိလို့ရှိရင်စတူဒီယိုမှာချမ်း frame ချတယ်ချပြီးကျွန်တော်မူးဝင်သွားတော့ချက်ချင်းနဲ့ပြင်ပြောင်းလာတဲ့ချက်ချင်းနဲ့အဲ့ဒီချင်းကိုရှင်းပြလိုက်ရှိကအဲ့ဟုတ်ပြမှတ်ရတယ်ကတော့အဲ့ပါအဲ့လိုများအဲ့ဒီဟာကျွန်တော်တကယ်တော့ instrument နဲ့ကျွန်တော်ကောင်းကောင်းတီးရတဲ့ထဲမှာမပါဘူးကုနာနဲ့ပဲတီးရော yes program ကိုပဲကျွမ်းကျင်လာများတယ်ကျွန်တော်အဲ့လို guitar ဖြစ်ဖြစ် piano ဖြစ်ဖြစ်ကျွန်တော်အဲ့လိုကျွမ်းကျင်တီးရတာတခုမှမရှိဘူး musician ဖြစ်တာဒါပေမဲ့အဲ့လိုက vibe ကိုတော့တီးရကွာဒါပေမဲ့ကျွန်တော်ကအဲ့လို player တယောက်ရဲ့ lesson လည်းမရှိဘူးအဲ့အဲ့လိုအရင်ကျွမ်းကျင်တာလည်းမသိဘူး core လည်းကျွန်တော်တိတ်မသိရများတယ်ကျွန်တော်ကအဲ့မဲ့အဲ့ကြောင့်ကိုပုတ်ကိတ်ကိုအားကိုးရတာကွာ။မကိုးရတော့အဲ့ပလေးရီကကိုးရပါ။ Yes ဒါမှကိုကမန်နေအဲ့တစ်ခုလုံး arrange လုပ်ဖို့ကတော့ management လုပ်ဖို့အကုန်မြင်တယ်ကွာ။အဲ့အိမ်ပြန်နောက်နေ့ကြလက်ကြရောအချက်ချင်းကိုပုတ်ကိတ်ကိုခေါ်ခေါ်ပြီးအချက်ချင်းအဲ့ချက်ချင်းကိုအဲ frame ထားတာ frame ထားကျွန်တော်ရေးထားရတယ်အကုန်ပြန်ပြီးတော့ပြန်ချိန်ပြီးပေါ့
ကြည့်ကြည့်ပြင်ပြတာမလုပ်ဘူးပြတာမလုပ်နဲ့အဲ့ဒါလေဟိုဗီဒီယိုရတယ်ရှိကျွန်တော်မှကျွန်တော် PDF တရားမှာနော် PDF ရတယ်ပါပြန်ဟိုတည်စားလို့ဒီတင်တော့ဟာလေတစ်ချက်ပါလားပါရဲရဲရဲအဲ့တော့ကလေအဲ့အဲ့ဒီဟာကိုအစားကွာတကယ်တော့သူများကိုဒီခိုင်းရတယ်တိလာကိုရဲကိုရဲသူများဒီခိုင်းရသူများဒီခိုင်းအဲ့တော့မကြောက်ဘူးပါတိလာသူများကိုဒီခိုင်းလို့ရှင်ဟိုသူတို့ကတကယ် player ကျတော့အဲ့နုတ်ကလေးက easy lead ဒွာလို့ရတယ်ငါကွာရှည်တာလေကျွန်တော်ဒီချင်တယ်ကျွန်တော်အဲ့နုတ်ဒီရင်ပြီးတော့အဲ့ကောင်ကလို့ဒီတက်လေးနဲ့မှုံမှာသူဒီကဒီရဲ့ note ကအတန်ထွက်တာသိမလားသူလေးပြတ်သွားလို့ရှိရင်ဒီကဘလောက်တီတီအတန်မထွက်သူရဲ့ sustain တွေဘာတွေအကြောင်း loss ဒီက lesser နဲ့မဆိုင်ဘူးလေးနဲ့ဆိုင်ဒီကလေးမှုံမှာဒီကဒီကဖိထားလိုက်အောင်ပဲလေးရောအဲ့လိုဖြည်းဖြည်းလေးမှုံရင်ဆိုတော့ဖြည်းဖြည်းလေးဝင်တယ်အားလုံးဘူးဘူးတော့အဲ့အဲ့ဒီသားကျွန်တော်ဝင်ဆက်တာတော့ဒီတော့ပါတယ်ကျွန်တော်သိအဲ့လိုကကျွန်တော်စိုးစိုးရနေလည်းရှိရဒီကပြတ်ထွက်သွားပြီးတော့သူ့သူ့ကျွန်တော်ရဲ့အခြေအနေဟုတ်ကဲ့ဟာ sabe patana sabe owner sabe la kada to muye o phit la ya yo ro ro ni ro ko yu tha ya ya哎呀那我也有过啊那我现在是那根本在你要把我的搞了那可以的咱们啊不然谁就是我的哎呀你现在看到谁的我帮你解决的对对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 对ဒီနေနေလေးမဟုတ်တာအဲဟုတ်တယ်အဲ့အဲ့ဆိုင်မှာအတူအကျေ yes အကိုရဲ့အားဆိုင်တော့မဟုတ်ဘူးဒီမအဲ့လိုမျိုးကိုကလည်းဝင်ပါကျင်တယ်ဒီမှာအဲ့ပြီးတော့တားတစ်ခုပြောပြအောင်မယ်အဲ့ဒီထဲမှာတီးရဲ့တခြင်းထဲမှာဟိုပါလေဒီရှိတ်ကကျွန်တော်သုံးနေရလေကျွန်တော်ဟိုတီးစာမှာလည်းပါလေလေအဲ့တကယ်တော့ငငယ်တော့တကယ်နေခဲ့တဲ့နေရာလေးမှာတွားပြီးတော့အဲ့မြေကြီးကိုယူထားပြီးရှိတ်ကသုံးနေတာအဲ့ရှိတ်ကကအဲ့ဒါ second idea ပထမ idea ကအဲ့ဒါကကြာဒုတိယတစ်ခေါက်မှာပထမဆုံးကအဲ့ဒီရှိတ်ကသုံးနေတာအဲ့ဒီတချင်းတီးတဲ့အချိန်မှာမူကအရန်ဝင်နေရောကွာရှိတ်ကသုံးနေတော့ရှိတ်ကစတူဒီယိုမှာမရှိဘူးမရှိဘူးအဲ့နဲ့အကြီးငါတခုတဘာဝကြာသုံးနေတယ်ဆိုပြောအဲ့ဒီစတူဒီယိုပိုင်းရကိုဖိုးချမ်းရဲ့အမေရထမေမိဖို့ကြောစားဘူးပါရဲ့စားဘူးယူစားတော့ကွာနောက်ဖိုးချမ်းနဲ့တွားကြည့်ရကွာရှိတ်ကသုံးမယ်ဆိုတော့အဲ့နဲ့စားဘူးတွေ့တော့စားဘူးကင်ပြီးလှုပ်ချစ်ချစ်ချစ်ဆိုအော်တကောင်အစင်းပြည့်သူပြီးအဲ့အထဲကိုတွားပြီးတော့စားဘူးနဲ့အရင်ဆုံးပထမ version မှာတချင်းရဲ့ပထမ version စားဘူးအရင်လှုပ်လှုပ်ပြီးမှနားထောင်ကြည့်ရပြန်ပြီးတော့အတန်ချင်းကြီးဆိုအော်ဒီကောင်မိုက်တယ်ပေါ့မိုက်တဲ့အချိန်မှာပို့ပြီးတော့အဲ့လိုတချင်းကိုအဓိပ္ပာယ်ရှိအောင်ငါဘာလို့လို့ရမလဲပေါ့အဲ့အတန်ဘောနော်အဲ့ဆိုအဲ့လိုမှပြန်စစမ်းမြေအော်လို့စားအောင်လှုပ်လို့ရလို့ရှိရင်မြေကြီးကိုလည်းငါတို့အမုံလှုပ်ပြီးတော့ရှိတ်ကပြန်သုံးလို့ရမယ်ဆိုအော်မြေကြီးကိုသုံးလို့ရမယ်ဆိုလို့ရှိရင်မြေကြီးသုံးမဲ့အတူတူပေါ့ဟို music video ဘာပေါ့ဘာပေါ့ပို့ပြီးတော့ yes ဒီတချင်းကလည်းကိုဘောကနေတကယ်လည်းဆက်ဆက်နေတဲ့တချင်းဆိုငါတကယ်ငယ်တော့နေခဲ့တဲ့နေရာကိုပြန်သွားမဲ့အတူတူဘာမှမတူအဲ့နေရာမြေကြီးကိုပဲငါရှိတ်ကဖြစ်ပြန်သုံးပြီးတော့ပြန်ထည့်မယ်ပေါ့အဲ့လိုဆုံးဖြတ်ပြီးတော့အဲ့ဒုတိယတစ်ခေါက်ရိုက်ကူးရေးသွားတော့မှအဲ့ရေကြီးချစ်အချိန်ကြားထဲကမရမကအဲ့အိမ်အိမ်နေရာအောင်ပြန်သွားပြီးတော့အဲ့မြေကြီးတွေကိုအဲ့တော့လည်းမိုးရင်းတော့ဟုတ်တယ်ဟုတ်တယ်အခုလည်းမိုးရင်းမှာပြီးအဲ့တော့ပို့ဆိုးတဲ့အတိုင်းပို့ရတယ်ဟိုရေကြီးချောက်တဲ့နေရာအချိန်ကမှယူရလား location scout သွားတော့မှယူရလားအဲ့ဒါ location scout သွားတော့မယူပါဘူး location scout သွားတော့ပြောပြလိုက်ပါဦးမလို့ location ကျွန်တော်တို့စပြန်အချိန်တော့မရဘူးအဓိကအဲ့ location scout တင်တာကတော့ဘောကမှအမှတ်တရဘယ်လိုဘယ်လိုလဲဆိုတော့ကျွန်တော်ကအဲ့ရွာရဲ့လမ်းကျောကျွန်တော်တေချာမသိဘူး yeah မသိတော့ကျွန်တော်ကားတော့ငှားရတယ်ဒါပေမဲ့ကားနောက်ဆင့်စီးရမယ်ဆိုတဲ့ကိစ္စကိုကျွန်တော်မသိဘူးကားနဲ့ပဲတခါတည်းရွာကိုရောက်သွားမယ်လို့ကျွန်တော်စိတ်ကူးထဲမှာထင်ထားတာတကယ်တမ်းကျအဲ့လိုမဟုတ်ခဲ့ဘူးသူကဘယ်နားမှာစရလဲသူကလမ်းနာမည်နဲ့စရတယ်အဲ့စပြီးဆိုးလမ်းနာမည်လမ်းနာမည်အမှတ်တရလုံးဟုတ်တယ်ဟိုကလည်းပါဥတို့ဥတို့ဥတို့လမ်းနဲ့ဥတို့လမ်းဥတို့လမ်းဟောဘယ်လိုလဲဆိုအဲ့ဥတို့လမ်းဆိုတဲ့ဆိုင်းပုတ်ကြီးရှိပြီဆိုတော့ကျန်တဲ့လမ်းအကိုတောက်လျှောက်ကသွားလို့မရတော့အဲ့လမ်းကလိုကလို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 ဖြစ်သွားတဲ့အဲ့တော့ပထမစပြီး location scout တင်လောက်တုံးမှာကျွန်တော်ကားဟိုငှားသွားတဲ့ကားကကျွန်တော်ကတိုတာဗက်တာဖြစ်နေတာတိုတာဗက်တာဆိုတော့သူကအောက်ကနေနေဗျာနေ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 ဘယ်နေရောက်သွားအာ
ဟုတ်ပါ3ယောက်3ယောက်တယ်3ယောက်တယ်တော့တော့ဒီ3ယောက်ပဲတော့ဒီ3ယောက်ဝိညာဉ်ပုံစံအာလမ်းလျှောက်ရတာပဲများပါလေလမ်းလျှောက်ဆင်းပြီးတော့လျှောက်ပါကျွန်တော်တော်စုဘယ်လိုလဲဆိုတော့အဲ့ဒီကားကိုလည်းရွာတိရအောင်ခေါ်သွားခြင်းနဲ့အဲ့တော့ကျွန်တော်ကလမ်းလျှောက်လိုက်အဲ့ကားရဲ့အောက်ကိုကြည့်လိုက်အဲ့လိုတွားလမ်းမှာနေကျွန်တော်က45မိနစ်လောက်ကြာတကယ်ကြောင့်အဲ့လမ်းကိုတွားလိုက်ရင်ဆိုရင်7မိနစ်15မိနစ်ဆိုရောက်သွားပြီးရွာလမ်းကောင်းနေဆိုရင်ပေါ့ဗျာတဲ့မှာအော်လမ်းကတော်တော်ဆိုးတယ်ဆိုးလဲဆိုးပြီးတော့ရွာရှိကိုရောက်ပြီတဲ့ဆိုတော့ရွာလေးကြတော့လေအဲ့ကဝင်မရပြန်ရွာလမ်းဒီလိုလေးပဲရှိတယ်လေရွာလမ်းရောကျွန်တော်စိုက်ခဲ့တော့လမ်းပြင်းတာဗျာစိုက်ခဲ့တော့လမ်းပြင်းတော့ကားမောင်းပြီဝင်တော့တစ်ဖြူနဲ့ကားသမားကစိတ်တော့ရှည်ရှားပါတယ်စိတ်တော့ရှည်ရှားပါတယ်မျက်နှာတော့ပြက်နေတယ်ဟုတ်ကဲ့ကျွန်တော်တို့လည်း तू အားနာပြ तू ရောက်တော့ပို့ပေးကြတယ်ဒါပေမဲ့လမ်းကတကယ်သွားလို့မရတယ် तू လည်းကားကိုနောက်ပြန်လှည့်ပြီးတော့အဲဥတို့လမ်းထိမ့်မှာပဲ तू သွားဆောင်နေတယ်ကျွန်တော်တို့ထွက်လာခဲ့လိုက်တော့ဆိုတော့အဲဟာတော့အမှန်တရားပဲ location ပါတော့အဲ့ဟိုကကျွန်တော်တခုပြောလို့အဲ့ဟိုကအဆက်ဆက်မရှိမှာဆိုလို့ဟိုဒီတချင်းကတချင်းပြီးသွားတဲ့အချိန်မှာကျွန်တော်တချင်းကိုရိုက်မယ်လို့စဉ်းစားတဲ့အချိန်မှာစပြီးတော့သိရမလားရိုက်ကူရေးစပြီးတည်တဲ့အချိန်မှာအဲ့ဒီနေရာရိုက်နေကြဘူးသိရမလားဆိုတော့ရိုက်မဲ့နေရာတကယ်တော့ကွာတချင်းကငယ်ဘဝအကြောင်းဖန်တီးထားဆိုပေမဲ့ငယ်ဘဝကိုပုံဖော်လို့ရတဲ့ဟာတွေကတော့ဟိုအများကြီးရှိတယ်အိုင်ဒီယာကွန်ဆက်ပြန်ရဘူးသိရမလားရိုက်လို့ရတယ်ကွာဒါပေမဲ့ကျွန်တော်ကအဲ့လိုရှိကျွန်တော်ကအဲ့လိုဒီတချင်းကိုလေအဲ့လိုအရန်ဖန်တီးပြီးသွားတဲ့အချိန်မှာကိုယ်ကရင်ပြင်ပြနှထောင်လာရတဲ့အချိန်မှာလေအရန်လေးကိုကသဘောကျဒီတချင်းကိုအရန်ချစ်တယ်ကွာစိတ်ထဲမှာသိရမလားအဲ့တော့ကိုယ့်ရဲ့ခံစားချက်တွေအကုန်လုံးထည့်လိုက်ရတယ်လို့ခံစားရတာအဲ့တော့ဒီတချင်းကငါဘောမှာအမတ်တရအဖြစ်ဆုံးငါတေဝိုင်းတော့မှဒီလိုမျိုးလုပ်ခဲ့ရတာကငါကြည်နေတယ်ဆိုတော့တချင်းမျိုး music video ရိုက်မယ်ဆိုတော့ငါအဲ့လိုဖန်တီးနိုင်အောင်ငါလုပ်မယ်ဆိုပြီးဆုံးဖြတ်ချက်ကိုချပြီးတဲ့အချိန်မှာကျွန်တော်ဘာလို့စစင်းစမ်းလဲဆိုတော့အဲ့ဒီစကားကြီးကျွန်တော်ငယ်တုန်းကပေါ့ကျွန်တော်ငယ်တုန်းကကျွန်တော်အတွက်ပြောရမယ်ဆိုလို့ရှိရင်တော့ကျွန်တော်မိသားစုစုံစုံနေရှိခဲ့တော့မှာနော်ကျွန်တော်မိသားစုစုံစုံနေရှိခဲ့တော့ကကျွန်တော်ငယ်ဘဝရဲ့အကောင်းဆုံးအချိန်မှာ prime timeငယ်ဘွားရဲ့အကောင့်လို့ခြေရလူတိုင်းမှာအဲ့လိုအချိန်ရှိရကွာကိုငယ်ဘွားမှာအပူပင်လုံးဝမရှိခဲ့မိသားစုစုံစုံလေးနဲ့တငယ်ချင်းတွေအများကြီးနဲ့အကောင်းဆုံးအမတ်တရရှိခဲ့တဲ့ငယ်ဘွားအဲ့နေရာကိုစဉ်းစားတာစဉ်းစားတော့အဲ့ဒီကျွန်တော်ငယ်ရောနေခဲ့တဲ့အဲ့ဒီစကားကြီးစကားကြီးသူကတိုက်နေသူမြို့နေမဟုတ်သေးဘူးမြို့နေတိုက်နေသူကမြို့နေတဲ့နေတယ်သူကတိုက်နေအဲ့တိုက်နေမှာမှစကားကြီးတိုက်နေမှာမှသူကစာပြူစုဂျေးရွာအဲ့ဒီတိုက်နေအနားလေးရပါနော်ဆိုတော့မြို့ကနေတဆင်းဆိုတော့အဲ့မှာကျွန်တော်ကတကယ်တမ်းအဲ့မြို့မှာနေခဲ့တာကျွန်တော်မိသားစုဆုံးနေရှိခဲ့တာတကယ်တမ်းလည်းအဲ့စာပြူစုဂျေးရွာနဲ့စကားကြီးတိုက်နေအဲ့ကျွန်တော်ဆော့ခဲ့တဲ့နေရာကျွန်တော်မိသားစုသွားလာခဲ့တဲ့နေရာတွေပဲကျွန်တော်အဖေအမေတို့ရဲ့မိတ်ဆွေရင်းနေလည်းအမှအများကြီးရှိတယ်ကျွန်တော်ငယ်ဘဝတကယ်ရင်းနေအကုန်လုံးအမှရှိတယ်ဆိုတော့ music video ရိုက်မယ်လို့စဉ်းစားရတဲ့အချိန်မှာ okay ဒီသချင်းကငယ်ဘဝကိုပုံဖော်မယ်ငါအဲ့လိုမျိုးဆုံးဖြတ်ထားတဲ့အတွက်ဒီမျိုးလေးမှာငါရဲ့ငယ်ဘဝငွေသက်တွေရောငါတကယ်ခံစားပြီးရိုက်မှာအဲ့ပြီးတော့15နှစ်နှစ်20လောက်ရှိပြီကျွန်တော်အမေဆိုလို့ရှိရင်လည်းဒါသူ့မိတ်ဆွေတွေနဲ့အဲ့ရနေကျွန်တော်ပြောင်းသွားပြီးကပြန်မဆုံးရတာအဲ့လို15နှစ်20လောက်ရှိပြီဆိုအမေကိုလည်းသူ့မိတ်ဆွေတွေနဲ့ပြန်တွေ့ပေးခြင်းနဲ့ကွာမှတ်မိတယ်ကွာသူတို့မှတ်မိအကုန်မှတ်မိအရင်မှတ်မိအဲ့လိုစဉ်းစားပြီးတော့ကျွန်တော်ကဒီငယ်ဘဝများတဲ့ music video ရိုက်မယ်လို့အဲ့မှာမရမကသွားရမယ်ဆိုတဲတာမှာစတာပြဿနာပြဿနာအမှာစအဲ့ဒါကြောင့်လို့ခုနကကျွန်တော်တို့ scout သွားလို့သွားလို့မယ်ဆိုတဲ့အချိန်မှာ yeah အဲ့မှာကျွန်တော်တို့၃ယောက်စပြီးတော့တည်ရဆိုတော့ဟိုပါပေါ့ကျွန်တော်တော့ဟိုးကျင်တော့တစ်ခါတော့ပြန်သွားဘူးလေကွာဒါပေမဲ့အဲ့တော့တော့ scout လုပ်ဖို့တော့မတူရမယ်မရောက်တာကြာလို့တစ်ခေါက်ပြန်သွားတာဒါပေမဲ့လွန်ခဲ့6နှစ်လောက်ဟုတ်တယ်လွန်ခဲ့5နှစ်လောက်ကဆိုတော့မတည်ဘူးကွာလမ်းနေအခြေအနေတွေမတည်ဘူးဒါပေမဲ့ကိုကဒီမှာရိုက်မယ်လို့ဆုံးဖြတ်လိုက်တဲ့အတွက်ဟိုပါသူတို့လည်းအဲ့တော့ကိုရှင်းတဲ့မှာပါသေးတယ်နော်ပထမတစ်ခေါက်ကွာထိုင်ပါပါပထမတစ်ခေါက်ကမပါသေးဘူးမီတင်ထိုင်တော့ကျွန်တော်ကပြီးရင်ကျွန်တော်ကအဲ့လိုလောဘကြီးရအဲ့လိုဟိုအိတ်ဆက်ကိုကျွန်တော်ကအဲ့လိုအတိုင်းချင်းနေကြအမြဲရှိုင်းရဲ့အရင်တော့သချင်းနေလေအိတ်ဆက်ပဲရေးအကုန်ဒီပါပဲသူကရိုက်တာများတယ်ဆိုတော့ကိုရှိုင်းရဲ့ YouTube channel တခုတော့ကျွန်တော်ရိုက်တာပြီတင်းချင်းနေဘာလို့သူနဲ့ဘာလို့ရိုက်လဲဆိုတော့သူ့ကိုကြောက်ကအတိုင်းချင်းလို့ပြောတော့သူအိတ်ဆက်လောဘအောင်ဆိုသူကအာကိုရှိုင်းဆိုသူကရောက်ချလာအဲ့မှာကွာသူကအရင်စိတ်ရှိပါကျွန်တော်လည်းပတ်သက်လို့ရှိရင်အဲ့တော့ကွာဟိုရိုက်မယ်လို့စတဲ့တဲ့အချိန်မှာလည်းကျွန်တော်စိတ်ကူးထဲမှာမြင်အောင်ထားတဲ့ပုံရိပ်တွေအများကြီးရှိတယ်။အတူလည်းပြောပြရတယ်။သိရမလား။ပြောတော့အိဆက်ငါ music video ရိုက်မှာဒီတချင်းလေးရှိတယ်။ဒီချင်းရှိရဆိုတော့သူကလည်းကိုတော့ဘယ်လိုရိုက်ချင်လဲဆိုတော့ငါဒါမျိုးလေးစဉ်းစားထားတယ်။အိဆက်ကိုတေချာကိုကျွန်တော်အဲ့လက်ဖိတ်ဆိုင်မှာခေါ်ပြီးထိုင်ချင်းပြဒါမျိုးရိုက်မှာတော့ဒါမျိုးရိုက်ချင်တာ။အဲ့လိုပုံနေမှာထိုင်ဆွဲပြနော်။သူကလည်းအဲ့ဒါကိုသူကြည့်ပြီးတော့သူတို့ director အမြင်နဲ့ပေါ့ဘယ်လိုဆိုရင်ပုတ်ကောင်းမယ်ဘာလို့ဆိုရင်ဘယ်လိုလုပ်တင်တယ် story line ဘယ်လိုဆက်တင်တယ်ဘာညာအစဉ်းစားပြီးတော့အခုလုံး okay အဲ့ဒါဆိုငါတို့ဒီတိုင်းချမယ်။မင်းတေချာလာချမှာသူကလည်းချမယ်။အေးအဲ့ဒါဆိုငါတို့အဲ့နေကို scout ချင်းမယ်ဆိုပြီးတော့အဲ့မှာကိုရှင်းတဲ့ရင်ကျွန်တော်ရဲ့အိဆက်ရဲ့တော့အခုနကပြောတဲ့အိဆက်ပြောတဲ့အဲ့လမ်းကအဲ့မှာတက်တာတက်ဆက်ပြီးတော့ကိုတွေ့ yeah ကြောက်ရတည်ရတပေပေမှရှိသူကဟိုပါပေါ့အရာဝတီတိုင်းအရာဝတီတိုင်းနဲ့ကစကားကြီးတိုက်နေသူကတနုဖြူနဲ့ဟိုပကန်းဒီပကန်းနည်းနည်းမဝေးဘူးကွာဆိုတော့ကျွန်တော်တို့က
ရန်ကုန်ကနေသွားတာပထမဆုံးကျတော့၃ယောက်သားမနဲ့အစိုးရထားသွားအဲ့တော့အကျင့်မှုတွေနော်ကားနဲ့သွားကိုရှင်းစားဆိုအဲ့တော့ shooting တစ်ခုကကူးလာတာဟုတ်တယ်ဟုတ်တယ်သူဒီလိုကြီးပါလားတလန်လုံးအိတ်တာတလန်လုံးအိတ်တာ sky scout လုံးမယ်ဆိုပြီးတော့သွားမယ်ပေါ့ငါတို့အဲ့နဲ့မနဲ့အစိုးရထွက်သွားကျွန်တော်တို့ကအဲ့အဖျောက်တို့မော်မော်ပြီးအဖျောက်တိုက်ကြီးမော်ပြီးတိုက်ကြီးအကုန်ကြော်ပြီးတော့အဲ့ကြော်ရဲဒီကလမ်းကအဲ့လိုလုံးက easy ပဲ easy ပဲဟာငါတို့ easy ပဲရအောင် scout ဟိုလာကျွန်တော်တို့သွားတဲ့အချိန်မှာဟိုစင်နေဆက်နေဆိုငါတို့ရောက်မယ်ပေါ့ရောက်လို့ရှိရင်ငါတို့ AC နားပြီးတော့အဲဟွာဖြစ်မယ်ပေါ့အဲဒီကမိုးရလို့မိုးရတယ်ပြတော့တခုဆိုတာသူကအဲ့ဟိုပါတော့ရန်ကုန်တိုင်းကနေကြော်ပြီးတော့ AU တိုင်းဘက်ကိုစားရည်ဥဒဥတို့လမ်းတော့ရောက်တဲ့အချိန်မှာရောက်တဲ့အချိန်မှာစားလမ်းကလုံးဝတခြားစီဖြစ်သွားကြောက်တုံးကြီးကြီးဂျိုင်းနေပြီးတော့သူကအဲ့ဟို express ကားကြီးကုန်တင်ကားကြီးကြီးကားကြီးဖြစ်တာများဘိန်းနေနေတော့လမ်းနေရမခံနိုင်ဦးတယ်ဆိုတော့အဲ့လမ်းနေရမရတော့ကျွန်တော်တို့ကအဲ့မှာဆက်ပြဿနာတက်တယ်ကားအသေးနဲ့သွားအနေနဲ့သွားတယ်အနေနဲ့သွားကျွန်တော်လည်းမသိဘူးလေသိရမလားအနေနဲ့သွားအဲ့မှာဘာဖြစ်လဲဆိုတော့ဟိုလမ်းအဲ့လိုခက်ခဲဖြစ်တာတိုက်နေတဲ့ဝင်ဖို့အတွက်တကယ်တော့အဲ့လန်နေရအခုနကပြောသလိုမျိုး15မိနစ်မိနစ်10လောက်ပဲသွားမယ်လန်ကဘာဖြစ်လဲဆိုတော့လှစီလှစီသွားနေလှစီလှစီသွားတော့ကျွန်တော်အဲ့တိုင်းမှာဒီတိုင်းကြီးသိရမလားဘေးနားဟိုစပိန်နေတဲ့လူတွေကလှုပ်ကြတယ်ပုံချုံသိရမလားတိုင်းရပြည့်ကြည့်ပါကိုရီးယားကားပါတိုင်းပြီးတော့အဲ့တော့မိုးလို့ဆိုမယ်အဲ့နေရကျတော့ထူးထူးဆန်းဆန်းနေအရန်ပြူတာနော်တတော်တာကျွန်တော်စကောက်စင်းတဲ့နေရနေအရန်တာရွာရောက်သွားတယ်အော်ပြီးတော့ပြောမှာအဲ့လိုနေကိုသွားရမယ်လို့ဆုံးပြီးစဉ်းစားပြီးဆုံးဖြတ်တဲ့အချိန်မှာကျွန်တော်အဲ့နေမှာသာပြန်သွားရခြင်းတာအဲ့နေကလူတွေတငယ်ချင်းတွေဖုန်းနံပါတ်တခုမှမရှိတော့အဲဖုန်းပျောက်သွားတယ်ဖုန်းနံပါတ်တွေမရှိတော့မရှိတော့ကြာလဲကြာပြီ Yes စကိုင်းနေစရောက်ကြာပြီဆိုကျွန်တော်ကလည်းအဲ့နေအဲ့နေအဲ့ Facebook ကနေတငယ်ချင်းကောင်းနေမရမကနာမည်လိုက်ရှာပြီတော့အဲ့လိုလိုက်ရှာတွေ့တယ်ကျွန်တော်တငယ်ချင်းနဲ့တွေ့တော့ဟဲ့အဲ့သူတို့စီကိုတွေ့တော့တိုင်းဖြစ်ဖြစ်တိုင်းဆိုတိုင်းပေါ့ဟဲ့ဆိုလည်းဟဲ့ပေါ့လောက်ကြပါဦးငါဖုန်းနံပါတ်လေးပေးကြပါဦးငါအဲ့မှာလိုက်ပြီးရိုက်ကူးလောက်ချင်လို့ဟိုပါပေါ့နော်ငါ့ကိုငါတို့ရွာကို scout လာဆင်းမယ်ပေါ့ရကွေးမရကွေးလာကြည့်လာကြည့်မယ်လာကြည့်မယ်ဟိုပါပေါ့ဟိုပါတို့ကိုကြီးပေးပါအောင်ပေါ့ကြည့်ရမလားနည်းနည်းပဲပါဆိုသူတို့ကလည်းဖုန်းဆက်တော့အဲကျွန်တော်တငယ်ချင်းပေါ့နော်ညီလေးမောင်သားရှိတယ်သူတို့ရဲ့သူသူ့ရဲ့မိဘတွေကကျွန်တော်မိဘတွေနဲ့အဲ့လိုမိတ်ဆွေအချင်းတွေပေါ့နော်အခြားမိတ်ဆွေတွေနဲ့အများကြီးပါပဲဒါပေမဲ့ရွာကိုသွားမှာဆိုတော့အဲ့အိမ်ကိုကျွန်တော်တို့ကလမ်းဖုန်းဆက်တော့အဲ့ဦးလေးတို့ကလည်းကျွန်တော်တို့ဆိုအမြင်တယ်တတိကြီးကလည်းအမြင်အကူကြီးရေလေကူကြီးတော့လာခဲ့ဆိုတော့ကျွန်တော်တို့အမှသူတို့ကိုအရင်ချိတ်ပြီးတော့အဲ့ဟိုရွာကိုရောက်သွားတာရွာကိုအဲ့ခုနကလည်းရောက်သွားတဲ့အချိန်မှာအမှသူတို့စီမှာကျောက်ကြီးထမင်းစားရနော်တမင်းတန်းစားထမင်းတန်းစားလူတွေကဘယ်လောက်ထိတော်တော်စားနေပါ့ဗျာနော်တကယ်တော့အဲ့လောက်မကြားဘူးကွာဒီကလမ်းအရန်ဆိုးတော့လीအဲ့မှာကြာပြီးတော့လူတွေဖြစ်တော့အစားရကြီးကိုစားတာလေဟိုခေါ်တော့ထမင်းတန်းစားစားပြီးရတယ်ချက်ချင်း scout license လာအဲ့ scout license နဲ့နေရာတွေကလည်းကျွန်တော်ခုနဟိုပြောတဲ့လိုမျိုးကျွန်တော်ငယ်တုန်းကကစားခဲ့ကစားဖို့စဉ်းစားခဲ့ကစားခဲ့တဲ့နေရာအဲ့ယွာတွေနေရာတွေကိုပြန်ပြီးစိတ်ကူးရင်ပြီးတော့ပကြီးဆွဲရတဲ့တရားနေရာနဲ့ဆင်းတဲ့ဟာလိုက်ရှာတာပေါ့နော်ဆိုတော့တကယ်လည်းရှိတယ်ကွာအမကောက်ရိုးပုံလေးရတယ်ရှိတယ်ကျွန်တော်ပုံလေးမှာမှန်းပြီးတော့ကောက်ရိုးပုံနှစ်ပုံလေးတော့ကောက်ဆင်းလေတယ်အဲ့အဲ့နေရာအဲ့တိုင်းရှိတယ်အပြင်မှာအဲ့ဆိုင်လို့ဟိုနေခဲ့တဲ့အိမ်ကရှိသေးတယ်ကျွန်တော်နေခဲ့တဲ့အိမ်မရှိတော့အဲ့ဒါအကျစကားကြီးတိုက်နေတယ်မှာသူကကျတော့ရိုက်တာကကျွန်တော်စာပြူစုခြေရွာလေးကိုတွားရိုက်တာဒါပေမဲ့ကျွန်တော်နေခဲ့တဲ့ဟာစကားကြီးတိုက်နေစကားကြီးမှနေခဲ့တာပေါ့စကားကြီးနဲ့စာပြူစုကတော့9မိနစ်10မိနစ်ပဲကွာဆိုင်ငယ်ရှိရင်ရှုရှုဒီလိုတွားနေလို့ရတယ်တည်ရမလားဟိုဘက်ရက်ွက်ဒီဘက်ရက်ွက်လို့ပြန်အဲ့လိုမျိုးအဲ့လိုမျိုးပဲကွာရန်ကုန်မှာဆိုဒီလိုနီးနီးဒီလိုမျိုးပဲတည်ရမလားဒါပေမဲ့ကျွန်တော်နေခဲ့တဲ့အိမ်ကတော့မရှိတော့ဖြိုးရတာတော်တော်ကြာပြီလို့ပြောတယ်ကျွန်တော်နေခဲ့တဲ့အိမ်ကတော့မရှိတော့အဲ့မြေနေရာလေးပဲကျန်တော့တာဆိုတော့အဲ့ကျွန်တော်မြေသားသွားယူတာအဲ့မှာပြန်သွားယူတာအဲ့ဟိုရိုက်ကူးကြီးနောက်တစ်ခေါက်ကျွန်တော် scout ဆင်းတယ် scout ဆင်းပြီးတော့အဲ့လိုရတဲ့ဟာကျွန်တော်တွတ်ကြတာပေါ့ကွာကိုရှင်းတဲ့ကလည်းအဲ့မှာတို့သူရိုက်ဖို့ဟိုဖရိတ်နေသူလိုက်ယူတခုချင်းတို့ကြီးလိုက်ယူတနေကိုကျွန်တော်နေချင်းပြန်လောရတာဘာလို့ဆိုတော့ဘာလို့လဲဆိုတော့တို့ကဟိုအချိန်ရကွာကျွန်တော်ကအစားရရဒီချင်းကိုထုတ်မယ်လို့စဉ်းစားထားပြီမြဲကိုယူချင်းတဲ့ quality ရအောင်လုပ်မယ်လုပ်မယ်ဆိုပြီးတော့အဲ့ process တခုလုံးဆွဲဆိုင်ရတဲ့အချိန်မှာလောရမယ့် step တွေကအများကြီးပါအများကြီးပါကုန်ရစိတ်တွေလည်းမနေကုန်ရစိတ်တွေကနေတာမဟုတ်သိရမလားဆိုတော့အဲ့မှာဟိုဒုက္ခခံရတာပေါ့တော်တော်ကြီး music video တခုဖြစ်ပေါ်လေဟိုမှာလွယ်ရမလဲပါအဲ့ကုန်ကြစီတွေကြတော့ဘလောက်လောက်ဟောဖြစ်တယ်ကုန်ကြစီတွေကဘယ်လိုပြောမလဲ150ဝန်းကျင်အောင်တော့တယ်အဲ့ဒီ music video တစ်ခုတစ်ခုလေအဲ့ဒါလေဟိုကနော်ကျွန်တော်တို့ဂျမ်းလာလို့မဟုတ်ဘူးကျွန်တော်ပြပါပို့နေတယ်ကျွန်တော်ရဲ့ကျွန်တော်ဟို promotion လောက်တာမဟုတ်ဘူးလားပို့နေပြပြကျွန်တော်ရဲ့ perfect 80s album ထွက်မှာ 80 တချင်းကအဲ့ဒီမှာပါမှာဟုတ်ဆိုအဲ့တချင်းကိုထုတ်ပေးမှာလေတီးတန်တာကထုတ်ပေးမှာကျွန်တော်ရဲ့အခွေကိုထုတ်ပေးမှာထပ်ထွက်မယ်ခွေเยอะအခုထွက်မယ်အခွေကိုဆိုတော့ဒီတချင်းကလည်းသူတို့ကဟိုသူတို့ကျွန်တော်နဲ့ contract တွေညှိခဲ့ရတာသူတို့ကကျွန်တော်ရဲ့တချင်းတွေရပဲတချင်းတွေသူတို့ music video ရိုက်ပေးပါမယ်ဆိုပြီးတော့ contract တွေမှာပါတယ်ကွာဆိုတော့ကျွန်တော်တချင်းကိုဒီတချင်းကိုစပြီးပထမဆုံးပြရတဲ့တချင်းဒါကျွန်တော် album ထဲမှာပါမယ်ဒီတချင်းကိုစပြီးပြရမယ်အဲတုံးမယ်လို့ပြရမယ်အချိန်ပြရတဲ့အချိန်မှာလည်းသူတို့ဘက်ကအဲ့လိုဒီတချင်းအရန်သဘောကြဟုတ်ဟိုပါဘောနော်အရန်သဘောကြတော့သူတို့ကလည်း
ကျွန်တော်လည်းသူတို့လည်းအရင်ချစ်တယ်ကွာစပေါ်လည်းစပူလည်းအရင်လုပ်ချင်တယ်အဲ့တော့ကျွန်တော်ကလည်းသူပူဇာအဲ့မှာကုန်ကြစိတ်ကနေလည်းများနေပူဇာပူဇာတော့ကျွန်တော်ကဒီတခြင်းကိုရိုက်ချင်တယ် music video ဒါပေမဲ့ကျွန်တော်ကဒီလိုရိုက်ချင်တာရိုက်ချင်တာကိုသူတို့နဲ့အဲ့ဒီ meeting ထိုင်ပြီးတော့ကျွန်တော်အဲ့စာရွက်တွေပါယူချသွားတာ meeting ရောလေ meeting ရောပြီးဟိုကဘာလို့အဲဟိုကအဓိကတော့ဟိုဥရှိကြကြောတရေရှိကြကြောရှိကြကြောဥရှိကဥရှိနေရာခင်တော့ဥရှိစီမှာပဲတဆင့်သွားပြီးတော့ဟိုစကားသွားပြောတာပေါ့နော်တည်တန်းနဲ့ပတ်သက်ပြီးဆိုတော့သွားပြောတဲ့အချိန်မှာဥရှိကိုဥရှိတာတီလိုရိုက်ချင်တာစာရွက်ဟိုကဘာလို့စာရွက်ဒီပါယူချပါပြီအဲ့ sketch နဲ့ဒါဒီမျိုးမှာဒီလိုသွားရင်မှာတော့ဒီလိုမျိုးစီးနေပါပါဒါမျိုးလေးပါပါဥရှိကလည်းအရန်သဘောကြပြန်ရသူကလည်းသူတေးတန်တာဆိုတဆင့်ပြန်ပြီးတော့ဦးညီကိုပြန်ပြောမယ်ပေါ့အဲ့မှာပြန်ပြီးသူတို့ meeting media တဆင့်တဆင့်သွားရတာပေါ့နော်အဲ့မဲ့တေးတန်တာကလည်းကျွန်တော်ကိုအရင် support လုပ်ပြီးဒီတချင်းထဲမှာတေးတန်တာလူတွေလည်းပေါ့နော်ဆိုတော့တချင်း budget ကိုကျွန်တော်ကစပြီးနောက်ဆုံး budget မှာပူပြန်ဆိုင်တယ် budget ကိုရှိုင်းဘလောက်သုံးမလဲလို့ပြောရခြင်းမှာကျွန်တော်တို့ကအဲ့လိုမျိုးအစားအကျွန်တော်ကမှန်ရတာကွာ80 80 90လောက်သွားမယ်ပေါ့အ ਨੇ ဆုံးဟို transportation တွေစားတာတောက်တာနေရာစားတာအိတ်တာတွေရရှိသေးတာဟုတ်အဲ့လိုဆိုတော့စဉ်းစားရင်ねသူတို့ကလည်းဒါတေးတန်တာဟိုဘလောက်ထုတ်ပေးရဘလောက်150လုံးအပြည့်ထုတ်ပေးရမျိုးလို့ကျွန်တော်မပြောချင်ဘူးဘာလို့လဲဆိုတော့ဒီလိုရှိရဗျာတေးတန်တာကလည်းသူတို့မှာသူတို့ရဲ့လုပ်ငန်းအရသူတို့ထုတ်ပေးရတဲ့ limit ကတော့ရှိတယ်150ကုန်တယ်ဆိုတော့ကျွန်တော်ကတော်ကြတေးတန်တာကနေလို့လို့တဲ့လူတွေကကျွန်တော်ကိုကြောက်ဘလောက်ထုတ်ပေးရဘလို့ကြောက်မထုတ်ပေးဘူးဖြစ်မှာသူတို့ဒီမှာရှိုင်းစိုက်တာတွေရရှိမှာကျွန်တော်ကိုယ်တိုင်ဒီတခြင်းကိုဟိုဆိုစိုက်တာတွေလည်းပါတယ်ပေါ့နော်150လောက်ကြီးတွားရတယ်ဆိုတော့ဒီတန်တာဘက်ကတော့အပြည့်ထုတ်ပေးရမျိုးတော့ဘလို့မဟုတ်ဘူးပေါ့ဒါမှမဟုတ်လေသူတို့ရဲ့ဒီတန်တာရဲ့ဒီ music video တစ်ခုအတွက်စိုက်ထုတ်ပေးခဲ့တဲ့သူတို့မှတ်တမ်းမှာဆိုရင်ကျွန်တော်လို Rising Star တယောက်အတွက်ထုတ်ပေးတဲ့ budget ကများတယ်တဲ့မှာပါတယ်ပေါ့နော်ဒါတို့ကျွန်တော်ကြီးစင်စားဒီတန်တာလို့ကျေးဇူးအများကြီးတင်ပါကျွန်တော်ဒီလို music video ဖြစ်လာဖို့အတွက်အကုန်လုံးဒီလောက်ထိအဆင်ပြေအောင်ပေါ့နော်ဟို music video တွေကလည်းဟိုနိုင်အတွေ့အကြုံရဆိုလို့ရှင်တော့ကွာဟုတ်ကင်မရာတလုံးနဲ့လည်းဖြစ်အောင်ရိုက်လိုက်ရအရင်ကအေးစက်တို့အရင်ကကင်မရာတလုံးနဲ့ဖြစ်အောင်ရိုက်တဲ့အခြေအနေလေးရှိဒါပေမဲ့တကယ်တကယ်ဟိုလာလာပပတေးစားကောင်းကောင်းထွက်ဖို့ဆိုလို့ရှင်သူပညာရှင်နဲ့သူစနေတကြတဲ့မှာ production ဆိုရယ် production ခုနပြောတဲ့လူတွေစီစဉ်မှုအတွက်လူတွေအစားငှားရတာပေါ့ဆိုတော့ဟိုအဲ့ဒါတော့ငါဒီ150ဆိုတာဒါတော်တော်တတ်တာတွေပြောလို့ရတယ်တော်တော်တတ်ပြောလို့ရဒါပေမဲ့ဟိုနိုင်ငံမှာလည်းဒီလိုပါပဲဟိုဘယ်နေရာဖြစ်ဖြစ်ဟိုဘယ်သူပဲဖြစ်ဖြစ်ဟိုခြွေတိုင်ခြွေတာတလောက်တော့ခြွေတိုင်ရိုက်လို့ရတယ်ဒါပေမဲ့ဟိုလူတွေတော့ပိုပင်ပန်းတာပေါ့ဟုတ်အဲ့ဒါလူတွေကတော်တော်ခြွေတာလိုက်ရမှာပေါ့ဒါတော့ဟိုမြို့ကင်မရာအကောင်းကြီးမသုံးတာနော်ဒါပေမဲ့အရင်ကောင်းတာဒါကင်မရာကျွန်တော်တို့အရင်အစ်စ်အမြင်အကောင်းတာအလေးလိုက်လိုက်လေးရတယ်သုံးတာနော်ဒါကဗမာဟိုကလှုပ်ထားတယ်ဆိုတော့ color grading မှာပဲပို့ပြီးအားထည့်တာဟုတ်တယ် color grading အဲ့မဖြစ်ဖြစ်ချင်းလာမယ်အဲ့ဒီစခဏလေး lighting lighting တိုင်းမီးပါလောင်းသွားတယ်အဲ့ဒါအခုစက်ပြောရမယ်ဆိုလို့ရှိရင်ကျွန်တော်သချင်းဆိုကျွန်တော်ဒီတစ်ခါတော့ပူပြောရမယ်နော်နည်းနည်းလေးပြောပြောရပါဘာလို့ဆိုတော့ဟိုကအဲတုန်းက budget ကကျွန်တော်တို့မှန်းနဲ့ loss ပြန်မြပေါ့အဲ့လောက်မှန်းတော့ okay ကျွန်တော် story line အရာကိုပြန်ကြည့်တော့ story line ထဲမှာကျွန်တော်ကခလေးတယောက်ဆောင်လေးပါတော့ဟိုခလေးသုံးခလေးတယောက်ဆောင်လေးပါလေးသုံးဆောင်4ယောက်4ယောက်ဆိုကျွန်တော်လူကြီးတယောက်ဆောင်ကျွန်တော်ကျွန်တော်ပါဝင်ဆို၄ယောက်ပေါ့နော်ကျွန်တော်မပါဝင်ဆို၃ယောက်ပေါ့အေးပေါ့ဆိုတော့ကိုရောင်းရောင်းကလေး special guest ပါတယ်ပါတယ်ပါတယ်တကယ်ပါတယ်ဒီကင်မရာမန်ဆိုတော့အဲ့ဒီမှာဘာဖြစ်လဲဆိုတော့ကျွန်တော်တို့ဘာဖြစ်ဟို cost ကိုပြန်ပြီး break down ချရတာဟုတ်တယ်မလား break down ချရတော့ exact production team တို့လည်းသူတို့ budget တို့ကုန်ကျစရိတ်တွေမှန်တယ်ဆိုတော့ကျွန်တော်တို့ကအဲ့ထဲမှာအခုကျွန်တော်ကျေးဇူးတင်တာခါရပြောမှာမလို့ဟိုကကျွန်တော်တို့ဒီ music video မှာဟိုပါပေါ့နော်အဲ Adam U Johnny Zina ပွင့်သူတို့ဆိုလို့ရှိရင်ဒါကျွန်တော်ရဲ့ music video မြစ်တာနဲ့ပါဝင်ကူညီပေးတာကျွန်တော်ကလည်းပုံဝင်လင်းပြောတယ်သူတို့အကူအညီနဲ့တောင်းတယ်ကျွန်တော် music video တစ်ခုရိုက်ချင်တယ်ဒါပေမဲ့ကျွန်တော်ပေးနိုင်ရင်တော့ကျွန်တော်ပေးမှာပုံဝင်လင်းပြောတယ်ဒါပေမဲ့သူတို့လည်းဟိုလိုဟိုလိုကြီးတောင်းတာမျိုးမရှိဘူးသူတို့ကလည်းကျွန်တော်ကိုခင်လဲခင်ရတယ်ကွာကျွန်တော်တချင်းနဲ့သူတို့သဘောကျကြလို့ကျွန်တော်ထင်ပါတယ်အဲ့တော့သူတို့ကလည်းမဟုတ်သူတို့ကလည်းကူညီချင်တယ်ပါဝင်မယ်ဆိုတော့ကျွန်တော်လည်းကျေးဇူးတင်ပါဒါပေမဲ့ကျွန်တော်တို့ဟိုလိုမျိုးပတ်စံလို့တို့အမှုပညာကြီးတော့လို့တို့ယူနေတဲ့ဈေးတိုင်းတော့ကျွန်တော်မပေးနိုင်ပါဘူးကျွန်တော်တက်နိုင်နေကျွန်တော်လက်ဆောင်လေးကျွန်တော်ပြန်တော့အဲ့လိုမျိုးစီစဉ်ပေးရတော့ရှိရကွာဒါတော့မြန်မာနိုင်ငံမှာတော့အိမ်မှာဟိုတောင်းနေတောင်းလို့မျိုးပြန်လန်ကူညီလို့ပေးကြရတာရှိရပါတယ်ဆိုတော့အဲ့ဒါလည်းကျေးဇူးတင်ပါတယ်ပေါ့နော်ဆိုတော့အဲ့မှာ၄ယောက်ပြီးလို့ရှင်တို့ရဲ့၄ယောက်အတွက်ကလေးတယောက်ဆောင်ငယ်ဘဝဆိုတော့ကလေးရပါတော့၄ယောက်အဲ့ကလေး၄ယောက်ဆိုတော့ကလေး၄ယောက်ကိုကျွန်တော်တို့အရင်ဆုံးဟိုဖြစ်တာရှာအမအမစားလာအဲ့ဒါသူတို့ရှာသူတို့ရှာဟောကျွန်တော်ဘက်ကနေပြီးတော့
ကလေးတွေကိုအဓိကဘာလဲဆိုတော့သူရုပ်ရုပ်စင်ဘောအဓိကဗျာတကယ်မငယ်ဘောကဗျာဆိုတော့အော်ဒီ character တွေနဲ့ကလေးတွေနဲ့ကမစရီမိနေဘောကလိုတယ်အော်ကျွန်တော်ကနောက်ဆုံးကြမှာပဲ story line ရဆိုရင်ပြန်ပြီးတော့ဖြည့်ရှင်းပြတာဟိုဒီတယောက်ကဒါပါဒီတယောက်ကဒါပါဆိုပြန်ရှင်းပြတော့ပဲဆက်သကြည့်တဲ့အချိန်မှာကြရတယ်ဟိုကကျွန်တော်ပေးချင်တာ feeling တစ်ခုပေးချင်တာဗျာတင်တာအာဒီတယောက်ရဲ့ခံစားချက်အဲလူကြီးဘွားရဲ့ခံစားချက်အဲ့လို feeling ကိုပေးချင်တဲ့အတွက်ရုပ်တူရဲ့လူကိုညာဘက်ကလိုက်ရှာတယ်ရုပ်စင်တဲ့ကလေးပေါ့နော်ကျွန်တော်တို့ဟိုလူကြီးလေးယောက်ကိုရွေးပြီးရဲ့အချိန်မှာလဲသူတို့ရဲ့ပုံစံနဲ့ဒီလူမျိုးကိုက်ညီပါမလားသိရမလားဥမာဂျော်နီဆိုလို့ရှိရင်ပိုတည်တဲ့ဇပင်ပုံစံအဲ့ဒါဒီလူမျိုးဒီတဲ့သူ့ဇပင်ပေါ့သူ့ရဲ့ငယ်ဘွားကလေးဆိုရင်လည်း DK အဲ့ဒါလည်းထူးဆန်းတာနော်ကော်တီးယားထူးဆန်းတာတော်တော်များများကလေးလေးကိုညှက်ထားရတယ်ထင်တာတကယ်တော့အဲ့ကလေးလေးကကျွန်တော်တဲလန်းနေပုံထဲမှာပါတယ်ကသူအဲ့ကီနဲ့ထွက်လာဟုတ်တယ်ဟယ်လိုဒီမှာရှိရတဲ့အကြောင်းကျော်ရင်းနဲ့အဲ့လိုတပုံစံနဲ့သူ့ယူမယ်ပြောရှင်ကျွန်တော်ဆိုလို့ရှင်ကျွန်တော်နဲ့ဆင်နေကျွန်တော်ငယ်ကတည်းကမဲမဲတဲတဲလေးချစ်စရာလေးချစ်တာညညိုလေးအဲ့လိုကလေးလေးပေါ့နော်ချစ်စရာလေးအဲ့ကလေးလေးပြောကျွန်တော်ပြောမှာမဟုတ်ဘူးကလေးလေးချစ်စရာလေးပြောမှာအဲ့သူ့ပုံစံလေးပေါ့နော်အဲ့လိုမျိုးတူတဲ့ပုံစံလေးချော်ချော်လေးဆိုအာတန်ဆိုလို့ရှင်လည်းအဲ့လိုဖြူဖြူတဲတဲတဲတက်တန်လေးအဲ့လိုမျိုးလေးကျွေးရတာပေါ့နော်ဆိုတော့ကလေးဆိုလို့ရှိရင်ဟိုမိန်ကလေးလည်းတူတယ်နော်သွားချစ်သွားနှစ်ချောင်းချင်းလေးသွားလေးနှစ်ချောင်းတဒက်လေးအဲ့လိုမျိုးဟိုကြီးကြီးရကြီးရလေးမကြီးရအဲ့အလေးရဆိုကျွန်တော်တို့ကအသေးစိတ်လိုက်ပြီးတော့ကျွေးရကျွေးတာပေါ့ဘာလို့ဆိုကျွန်တော်တို့အစားဆုံးဖြတ်ပြီးတာကွာဒီကောင်ငါတို့ all in ပဲဘွာအကုန်လုံးပဲအပင်မအသေးခံပဲဒီသချင်းနဲ့မှာငါတို့ငါတို့တက်တဲ့များအကုန်ထည့်မယ်သိရမလားအဲ့လိုဆုံးဖြတ်ပြီးတော့အစားတွေကလုံးမှာဆိုတော့ကလေးယူတဲ့အချိန်မှာအစားငါတို့ဒီလူကလေးရတော့အများကြီးရှိကွာတကယ်တော့ဟိုຕ້ອງແລ້ວຢ່າໄດ້ຊິຢ່າລောက်ໄປເສີຊຸມຂັນວ່າໂຕຕົ້ວແມ່ສະເຕັບດີອະຍາຍຊິດີຢ່າວ່າແມ່ຫມູ່ງາລູຢ່າງລົ້ມແມ່ສໍຄະລີສໍເລຍຢູ່ຢູ່ໄປລູຊິຫຍັງຈໍເຮົາມີຕິງໂປຣດັກຊັນຫູສະກາວຕະຄောက်ຕົ້ວໄປປ່ຽນລະແປ່ນລະໄດ້ເຈີມາຈໍເຮົາອັນນາດີປ່ຽນປີວ່າຟາຍນາລີເລົ່າວ່າມີຕິງເຖັດເລົ່າວ່າດີມິວຊິກວິດີໂອຢ້າຍໂປຣດັກມີຕິງອ່າແນ່ແດ່ມີຕິງບໍ່ມີຕິງໂຕໆຍາມີຕິງຍາຈໍມີຕິງ4ຄູ5ຄູອັນນາຊິຫຍັງເນາະອັນນາຊິຫຍັງຈ້າလူကြီးနဲ့တခါနှစ်ခါသုံးခါထိုင်ရတယ်ပြီးရင်ကလေးတွေပါထက်ခေါ်ပြီးထိုင်ရတယ်အဲ့လိုမျိုးဒီလိုကြီးမီတင်ရဲ့လူရှေ့ပြီးပဲဟိုဟာကွာသူကလေးတွေကိုကြတော့သူကကလေးတွေကြတော့သိရတဲ့အချိန်မှာကလေးတွေကသူတို့ထိုင်ရမယ်မိဘကြီးပါလိုက်ရတာကလေးတယောက်ဆိုအနေဆုံးမိဘတယောက်ကပါရတာပြီးကျွန်တော်တို့ရရမယ်စင်ရတယ်နေဦးစင်ရမှာဒီပါသူတို့ဓာတ်စင်တစ်ခုတက်တာဆိုအမှားကကျွန်တော်တို့ခုနကပတ်စံကုန်နေဆိုတာပေါ့နော်ကလေးတွေကိုကလေးတွေကသူတို့ပါသူတို့အမှုပညာရေးတန်းတစ်ခုရှိပြီးသားသူတို့ talent fees ကလည်းပေးရတယ်ပြီးလို့ရှိရင်ဒါသူတို့နေဦးသွားဖို့နေဖို့ထိုင်ဖို့အစီအစဉ်ပေးရနောက်တစ်ခုရှိတယ်ကျွန်တော်တို့အဲ့ဇဂိုင်းစာပြည့်စုံကြီးရွာမှာဇဂိုင်းတိုင်းနယ်မှာစာပြည့်စုံကြီးရွာမှာကတဲဟုတ်ကန်လည်းမရှိဘူးဟိုတယ်လည်းမရှိဘူးတိလာငါပြီးတော့အဲ့လိုထားဖို့နေရာမရှိဘူးတိလာကျွန်တော်တို့ပုံမှန်ဆိုရင်ရှူတင်တစ်ခုသွားမယ်ဆိုရင်တိရမလားဟိုတယ်အနည်းဆုံးတဲဟုတ်ကန်လည်းပြီးကျွန်တော်အခန်းလေးပဲပြရလိမ့်မယ်အခုကအဲ့လိုမရှိရမရှိရတော့ဘာဖြစ်လဲဆိုတော့ဓမ္မယုံရှိတယ်တမန်ရောရှိရပါတမန်ရောမရဘူးဆိုဘာလို့လဲကျွန်တော်အဲ့ခုနဇဂိုင်းကကျွန်တော်မိဘတွေမိတ်ဆွေဟောင်းတွေကိုပဲအကူအညီတောင်းရတာသူတို့ကလည်းသူတို့ကိုကျေးဇူးတွေအများကြီးပါတယ် music video ဖြစ်တာတရွာလုံးဒီပါကျွန်တော်တို့တစ်ဖွဲ့ရိုက်ကူကြီးလာတရွာလုံးပလူပြန်နေတယ်ဆက်လို့ရချက်ခေါ်တကယ်ပလူပြန်ဆက်လို့ဆိုတယ်ဘာလို့ဆိုအလူတခုကိုအလူမျိုးအလူလိုဖြစ်နေတာကျွေးသလိုမျိုးပဲအလိုချက်ပြုတ်တရားစားလုံးသူတို့ကလည်းဟိုကျေးဇူးတင်ဖို့ကောင်းတာသူတို့ကလည်းပြောတယ်ကျွန်တော်လာတော့ပြောတယ်ပြောတယ်ဆိုတာအရှင်းပြောရင်သူတို့လည်းရွာမှာကြောက်သူရိုက်ကူကြီးလာလို့ဘာခက်တယ်ခုနပြောတဲ့အချိန်မှာကျွန်တော်တို့ဒီလူ3ယောက်4ယောက်ရွာကိုသွားဖို့ transportation တောင်းတလောက်ပြန်နေရဗျအခက်ခဲရကျွန်တော်က crew က30 40လောက်တော့ရတယ်ဆိုတော့အဲ့ဒါကြီးတွေကိုပစ္စည်းတွေပြီးပစ္စည်းတွေရော talent တွေရောကျွန်တော်တို့တွေရောဆိုတော့အဲ့မှာ transportation ကိစ္စပြဿနာထက်တယ်ဆိုတော့ကျွန်တော်အဲ့ဟုတ်တယ် shooting ကပြန်လာတဲ့အချိန်မှာကျွန်တော်ကစိတ်တွေကြောက်သွားတယ်ဟို scout ကပြန်လာတဲ့အချိန်မှာဟာသွားပြီလို့ငါဒီကိုစဉ်းစားဖို့အတွက်ပစ္စည်းတွေထည့်လို့ရမယ်လို့ထင်ထားတာဒါပေမဲ့အဲ့လောက်မလွယ်ဘူးအဲ့လောက်မလွယ်တော့ငါတို့ကဒီလောက် crew ဒီ crew တွေပေါ့နော်ဒီ crew တွေဒီပစ္စည်းတွေဟိုအောင်ဘလို့များငါတို့လောက်ကြမယ်ဆိုတော့ကားငါဖို့ကိစ္စပြဿနာစတက်ကောဘာလို့ဆိုတော့ကျွန်တော်တို့ကဘာလို့ကားငါဖို့ပြဿနာတက်လဲဆိုတော့ကျွန်တော်တို့ရိုက်ကူးရဲ့မှာကျွန်တော်တို့တချင်းရဲ့ဆက်ဆချင်းမှာပဲတွေ့ရမလားကားလေးကလှလာလေးပတ်ပတ်ဖြတ်သွားတာအဲ့ကားကိုဒစီလုံးကားလာတာဗျာကျွန်တော်ကဂျန်ကုံကဆားထွက်တဲ့အဲ့ကားပေါ်လူတွေအကုန်တင်ပြီးတော့ရွာသွားတာအဲ့ကားလေး music video မှာထည့်ရတယ်အဲ့ကားကိုပဲထည့်ရဆိုကားကရှင်းပြောရင်ကိုကအပိုင်ရှိတော့ကောင်းတယ်ပိုင်မမပိုင်မပိုင်တော့ तू တစည်းလုံးငားထားသလိုဖြစ်နေရဒါပေမဲ့ story line ရဆိုရင်ဒီကမပါလို့မရဘူးဘာလို့ဆိုကိုကနည်းဦးပြန်ပါဟိုဘတ်ဟိုပြန်နေကြ line ကားရှိရဲ့အဲ့ဒါကြီးကျွန်တော်ကသွားပြီးကျွန်တော်ရိုက်ဖို့လို့ခဏလုံးဆိုတရက်ကလုံးဝိုင်းရိုက်ပါတော့ကားဘာတည်းရပါအဲ့တော့ကားကကိုပိုင်နေမှဖြစ်မှာဆိုတော့ကားကိုအကူညီစကားကြီးမှလည်းအကူညီတောင်းကြည့်တော့သူတို့ပြီးဆွဲနေတဲ့ line တွေကကျွန်တော်ရိုက်ဖို့အချိန်အတွက်ကျွန်တော်ကပြီးတော့တစ်ခုရှိတာကျွန်တော်ကပထမတစ်ခေါက် scout သွားရတယ်ကျွန်တော်တလန်းလုံး
ไอ้เดียดาပြောတာလှိုင်းနေတယ်လိုက်ကြည့်တာဒီနေရာကြီးလိုက်ကြည့်တာဒီနေရာလေးမှာလှိုင်းတော့ငါတို့ရိုက်လို့ရှိရင်တော့ drone shot ဆိုဒီနေရာလေကွင်းရှိတယ်ခုနကဆိုလေကွင်းမရှိဘူးဒီနေရာဆိုရင်လှရတယ်ဆိုတော့အဲ့နေရာလေးကိုပြန်မှတ်ပြီးတော့ပြန်သွားရိုက်ဖို့နေရာမှာမှတ်ခဲ့ရတာ scout တွေอ่ะဆိုတော့အဲ့ဒါလေအမှတ်တရတကယ်ရိုက်တဲ့အချိန်မှာကြတော့ဒီကိုမှတ်ခဲ့တဲ့နေရာတွေကအကုန်လုံးအတူတူဖြစ်ပြန်ပြောဒီနေရာလားမသိဘူးဆက်သွားလိုက်တယ်ငါကြော့သွားပြီအဲ့လိုတော်တော်တော်သွားလိုက်ရတယ်နော်ဆိုတော့အဲ့မှာ transportation ကိုလုပ်ဖို့အတွက်ကားစီစဉ်ရတာကားတစ်ခေါက်စီစဉ်ရကားကိုကျွန်တော်တို့အဲ့လိုင်းတရားဘက်မှာပဲကားကျွန်တော်တို့ကားကိုသွားငားတာပေါ့နော်အဲ့တော့အဲ့ကားကိုကားငားတဲ့သူကပြီးတော့ကန်ကောင်းတာအဲ့ကားမောင်းတဲ့ brother ကလည်းကားဟိုသူကလည်းစကားကြီးရအဲ့နေကန်ဖြစ်နေတာသူကိုယ်တိုင်ကအဲ့နေကန်အဆင်ပြေကျွန်တော်လည်းကြံပါမယ်သူကဒီလိုရှိရကွာတုံတုံအဲ့လေအဲ့ကားကြီးကငားလို့ရတယ်ဒါပေမဲ့စကားကြီးကိုငားလို့မရတာဘာလို့လဲဆိုတော့လမ်းရမ်းကျန်လို့သူကကားအောက်ပိုင်းအရင်ထိတော့သူကမလိုက်ဘူးတော်တော်များများကျွန်တော်စုံစမ်းပြီးပြီသူတို့ကလည်းစကားပြီးစကားကြီးကိုဘယ်သူမှမသိဘူးတုံတယ်ကိုမသိဘူးကသမားတွေကဟိုသူတို့အဖြောက်မော်ပြီးတာကြီးတော့တွေသိရပေါ့စကားကြီးဆိုလို့ရှိရင်စကားကြီးလားအဲ့လိုဖြစ်သွားပါကွာစကားကြီးတကယ်တော့စလေကာကြီးချက်လားစကားကြီးဆိုစကားကြီးဆိုလို့ရှိရင်သူတို့ကသိတဲ့ကားလည်းနေသူတို့တချို့ကပြီးတော့အဲ့ရဲ့နေကန်ကကားသမားတွေမျိုးရောလေကျွန်တော်တို့ကားငားမယ်ဆိုလို့ရှိရင်ရလောက်လာလို့မျိုးရောဒါပြောလဲဆိုတော့ငါတို့တော့ကအဲ့နာရီကိစ္စတော့မှကားငားဟာရန်ကုန်ကနေဒါပေမဲ့အဲ့စကားကြီးကိုရောက်ခံနေခုနလမ်းကျန်တဲ့နေရာမှာစပြီးတော့နာရီတောင်မှာတော့လိုင်းမပူနိုင်တော့ဘူး။နှစ်ဆင့်သွား။လိုင်းမပူနိုင်တော့ငါတို့ကားကသွားလို့မရဘူးဆိုပြီးတော့ညင်းလို့ကို့အကူမငင်းမကအစီစဉ်ပြီးသွားတယ်။နာရီတောင်မှာကားကိုမလိုက်ဘူးဆိုတော့ငါတို့ကဘီရကောင်ကဒီတော့နေစေ။အဲ့ဘလို့ပို့ပါလဲလို့သိရမလား။ဆိုတော့ဟာပြဿနာပဲ။အဲ့ကံကောင်းတာကြတော့အဲ့လမ်းကြောင်းသူအဓိကသူကလမ်းကြောင်းမသိဘူး။လမ်းကိုကြည့်ရတော့သူကကားချီနေကြည့်ရတော့ငါတို့ကားထိမှာသူတို့ရမယ့်ပတ်စံနဲ့မကိုက်ဘူး။ဒါတော့မှန်တယ်ကွာသူတို့ထွက်မယ်သူတို့ရှင်း။အဲ့တော့ခုနကပြောရဲ brother အဲ့လိုင်းတိုင်းအမသူတို့ကားရှိတယ်။အဲ့သွားစုံစမ်းတော့အဲ့စကားကြီးရပါပဲဥတိုက်စိုးတို့ကူညီပေးရပါပဲသူတို့ကနေပြီးတော့ဟိုဒီလိုတော့ရှိရင်ငါအသိရှိရဖုန်းဆက်လိုက်စကားကြီးကိုလာနေကြလူအလှူဆိုလို့ရှိရင်လာနေကြကားရရှိရပေါ့သွားဆုံစမ်းကြည့်ကျွန်တော်သွားဆုံစမ်းတော့အဲ့ကိုကနေပြီးတော့အတူကစကားကြီးရတဲ့သူစကားကြီးလမ်းကြောင်းကောင်းကောင်းသိရပေါ့သူမောင်းတက်တယ်ပေါ့အဲ့နေအာကိုတေးကြလာပြီးရင်နောက်တစ်ခုရှိရအဲ့ဒီကားကသူက ferry ကတကုံမနီ ferry ကကုံမနီ ferry ကဆိုပြဿနာဘာတက်လဲဆိုဥမာကျွန်တော်တို့ကရိုက်နေမှာရိုက်ကူးရေး၃ရက်လုံးမယ်တုံးရအောင်စုံမှာဆိုလို့ရှိရင်ကျွန်တော်ကပထမရက်တည်းကသွားပြီးတော့နောက်ဆုံးနေ့မှအဲ့မှာစကားကြီးမှထားထားပြီးတော့နောက်ဆုံးနေ့မှကားကိုပြန်တယ်ဝါလို့မရအောင်သူက ferry ကားဖြစ်တဲ့တော့ဘာဖြစ်လဲဆိုတော့သူကနေ့တိုင်းမနက်ဆိုရင်သွားကြွရတယ်ညနေ6ဆိုလို့ရှိရင်ပြန်ပို့ရတယ်ကျွန်တော်ကလွတ်တဲ့အချိန်မှာကားကိုစကားကြီးနဲ့အဲ့မောင်းရတာအဲ့လိုဖြစ်အသေးစံဖြစ်နေတယ်သူကကားနေ့တိုင်းသွားကျွန်တော်ကကားကိုယူထားလို့မရဘူးပြီးတော့ပိတ်ရက်နေ့မှတွတ်ရတာပိတ်ရက်ကရရက်ကဥမှာကွာစနေနေ့လို့ဆိုရင်ယုံပိတ်တယ်ဆိုလို့ရှိရင်အဲ့ရဒီတော့ကားအားဒီအမစနေနေ့အောင်သွားမှာအားဒီတနင်္ဂနွေတရပဲအားဟုတ်တယ်နော်အဲ့တော့ဘာဖြစ်လဲဆိုတော့ရရက်ကိုပါဟိုဘက်တဲလန်းနေကိုဆွဲညိခလေးကိုဆွဲညိကျွန်တော်တို့ရရက်ကိုဘယ်လိုတဲရမလဲသိရမလားပြီးရင်အဆိုးဆုံးကတော့ရာသီဥတုခဏထားလိုက်အောင်နော်မိုးရေခဏအဲ့ဒါခဏထားလိုက်အောင်နောက်ဆုံးပြဿနာလာပဲလို့သိအဲ့ဒါကိုရှိုက်ဖို့အတွက်ကျွန်တော်တို့ကကားကတော့ transportation ရတော့ဦးစားပေးဖြစ်မယ်ဒီချိန်မှာငါတို့ဒီကားနဲ့မှသွားလို့ရမှာဆိုတော့ okay ဒီကားကိုငားမယ်ငားမယ်ဆိုလို့ရှိရင်သူကဒီလိုလိုရှိတယ်သူတို့နဲ့ပြန်နိုင်မယ်တဲလန်းနေကိုလေးလိုက်ပြန်ညိအဲ့ဆိုရှင်ငါတို့ကရုံးပိတ်ရရိုက်มาရမယ်။တခြားရိုက်တွေဆိုလို့ရှိလို့ရှင်ကားကိုငါတို့လိုက်ပို့ခဲ့ပြန်သွားရန်ကုန်။သူကသူ့ ferry ပြန်ပို့။ငါတို့ပြန်မဲ့ထင်ကြလို့ရှိလို့ရှင်ပြန်လာခေါ်ပေး။နောက်တစ်ခုရှိတာကသူကအဖြောက်နားမှာညနေ6နာရီခန့်ဆိုလို့ရှိလို့ရှင်ဒါကသူတို့ဟိုမလဲတချို့ပေးမဝင်တော့ညဘက်ဆိုလို့ရှင်သိရမလား။ဒါသူတို့တာဝန်ရစည်းရေးပါညာခိတ်တယ်တချို့ရှိရဲ။အဲ့တော့ကျွန်တော်ကအပြန်အချိန်ကိုလည်းကျွန်တော်ကပြန်နေတဲ့အချိန်ပြန်လို့မရအောင်။ရှင်းနိုင်9နာရီမရအောင်။ပြန်တော့ကြတယ်။ gate over ccg gate ဒီပိုင်းပိတ်မဲ့အချိန်နဲ့ပြန်ကြည့်ရသေးတယ်။ပြန်ကြည့်ရတော့အဲ့ဒီအချိန်ကိုလည်းထည့်တော့ရတယ်ကွာ။ဆိုတော့ transportation အမှားစားပြီးတော့သူနဲ့မရမကန်းကြည့်တော့သူကလည်းကူညီပေးရအများကြီး။ရတယ်ကျွန်တော်အဲ့လောက်ထိသူကကူညီပေးမယ်။သူ ferry ကိုပြန်ကြိုမယ်။ကျွန်တော်တို့ live ပို့ပေးမယ်။သူတနင်္ဂနွေနေ့တနေ့လုံးတော့သူတနေ့ကုန်စောက်ပေးမယ်။ဆိုတော့တနင်္ဂနွေနေ့တနေ့လုံးမှမှကျွန်တော်ကတော့အဲ့ခုနကလှတဲ့ gas ကြီးကိုခြိုက်ပါတယ်။စင်းတွေကိုပြန်ခွဲရတာ။ပြန်ခွဲတော့ okay ငါတို့လှတဲ့ gas ကိုအဲတနေ့လုံးရတဲ့နေ့မှာမှာကားကိုရိုက်မယ်ပထမနေ့တွေကိုတော့ငါတို့တဲလန်နေတွေပစ္စည်းတွေလာပို့ခိုင်းလာလိုက်မယ်သူပြန်လွတ်လိုက်မယ်အခုကျမှသူပြန်လာဆင်းခိုင်းမယ်အဲ့လိုပြန်ထွက်တာပေါ့နော်တွေ့ပြီးအဲ့မှာပဲအဲ့မှာဇလန်းစအဲ့မှာကဲရိုက်ပြီးဟိုအကုန်လုံး quiet ပေါ့ကလေးကိုလည်းကျွန်တော်တို့ meeting အပြင်မှာထိုင်ပြီးပြီကလေးကိုလည်းတခြားဇလန်းတွေပါရှင်းပြပြီးပြီမိဘတွေကအစသူတို့လည်းတခါရတောင်းပန်ထားတာဟိုဟာတို့နေမှာကျွန်တော်ဟိုတယ်လည်းမရှိပါဘူးအဲ့ဟိုကလည်းမရှိပါဘူးကျွန်တော်လည်းဟိုဟာပေါ့ပြောပြတာပေါ့နော်အဲ့တော့နေရထိုင်ရအစဉ်ပြောင်းတော့ကျွန်တော်ကြိုးစားပေးမယ်ကုညီပေးပါပေါ့သိရမလားအဲ့တော့သူတို့ကလည်းအဲရတယ်သူတို့ကုညီပေးမယ်ဆိုတော့ရတယ်သူတို့အစဉ်ပြေဆိုတော့အမှစပြီးတော့ကျွန်တော်ငါရင်သွားရလားအဲ့တော့ဟုတ်ပါအာမဟုတ်ဘူးဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဟုတ်အာကိုရှိုင်းရင်သွားဟုတ်တယ်ရှူတင်မစခင်
ဘလောက်ရှုပ်လဲသားရှူတင်မစားခင်မှာအဲဥမာဝါထားပါတော့မနေ့ပြန်ကြားလို့ရှိလို့ရှင်ဖုန်းဖုန်းလာတယ်လက်မှန်ကြားလို့ရှိလို့ရှင်ဂျိုက်ကူကြီးအဖွဲတွေစဉ်းလိုက်မယ်ဆိုလို့ရှိရင်မစဉ်းစားခင်တရရတရကြိုပြီးတော့ကျွန်တော်ရဲ့ဦးစင်းနဲ့ပါလာတော့မပါဘူးပိစက်ပါလာမပါဘူးဟိုကိုရှမ်းတယောက်ထဲအရင်သွားတာထင်တယ်မဟုတ်ငါတူတူသွားတာလीအော်မဟုတ်ဘူးတူတူသွားတာလीအကိုလိုရိုက်ခဲ့လားအကိုလိုခဏလေးခါစဉ်းစားလာစကောင်းနဲ့ရောနဲ့စကောင်းမဟုတ်ဘူးပါတယ်မဟုတ်လားဟုတ်တယ်လीအဲ့ဆိုတူတူသွားတာဟုတ်တယ်အော်တူသွားတာအဲ့ဘယ်တာစီးတဲ့အခေါက်ဘယ်တာစီးတာတစ်ခေါက်ပထမဆုံးတစ်ခေါက်အဲ့ချစ်ချစ်လေးကမပါဘူးစကောက်တော့မှမဟုတ်အမေမပါဘူးပပီးနောက်တစ်ခုရှိကြခုနကပြောတဲ့လိုမျိုးပဲအမေကိုလည်းခုနငယ်ငယ်ချင်းနဲ့သူ့မိတ်ဆွေရောင်းဟောင်းနေတာပြန်တွေ့ပေးချင်တာကိုယ်ဝေဆန်တာလေဘာလို့အမေကတရားစခန်းလွင်ခေါ်လို့မရဘူးလားသူ့မိတ်ဆွေနဲ့တွေ့မှာမဟုတ်လို့သူလိုက်မယ်လို့ဆိုပြတော့ကိုယ်လည်းအယံဝမ်းတာတော့โอเคဆိုတော့ကားကိုလည်းကိုရီးယားနှက်သွားပြီသိမလားရတယ်အဝမ်းမြင့်တဲ့ကားနဲ့ပို့လို့ရမယ်တဝက်လောက်ဒီပြီးတော့ရှင်အဲ့အရမ်းနှစ်ဆင့်သွားရယ်နော်ခုဘက်ကလာဂျိုမဲ့ကနှစ်ဆင့်သွားရယ်နှစ်ဆင့်သွားဆိုတော့အမေကိုလည်းခေါ်မယ်ဆိုတော့မနေ့ပြန်ရှူတင်စပြီရှူတင်ဒိတ်စပြီဆိုလို့ရှင်ဟိုပါပေါ့အမ်ဒီနေ့ကျွန်တော်ကကြိုပြီးဆင်းရတာကျွန်တော်တို့ဒီကုရှင်းတဲ့ရင်ကျွန်တော်ရဲ့အိစရဲ့ပြီးကျွန်တော်အမေရဲ့ပြီးနောက်ထပ်မင်းမင်းတို့ဟိုသူတွေတို့ပါတယ်ဟုတ်တယ်သူတို့ပါပါအဲဟုတ်တယ်ပထမဆုံးတရက်ကြိုဆင်းပြီးတော့ဒီမနေ့ပြန်ရောက်လာလို့ရှိလို့ရှင်ခရူရောက်လာလို့ရှိလို့ရှင်နေဖို့ထိုင်ဖို့တော့ကြိုပြီးသွားစီစဉ်ရတာဆိုတော့အဲ့နေ့မှာကျွန်တော်ကကြိုဆင်းဆင်းပြရတဲ့ရောက်တာနဲ့အဲ့အိမ်မှာပလူပြန်လာမှစပြီးတော့ဒါပေမဲ့ကြာရင်ခရီးရောက်မှာတော့အဲ့ဒီဟိုအဲ့ကျွန်တော်တကယ်ကြီးအမေတို့လေသူတို့အိမ်ကလည်းသူတို့ကလည်းဟိုဟိုရွာမှာသူကအဆင်ပြေတဲ့မိသားစုဆိုတော့သူတို့ကအိမ်ကတည်းကကြီးရယ်ကွာကြီးတော့ပေါ်ကအလုံးလုံးဝ Yes သူတို့အိမ်ကအဲ့လိုအကြီးပဲသူကအပေါ်တတ်မှာလေသူကအဲ့လိုဖုံးကြောင်းလိုမျိုးဟော်ပြီးဟော်ပြီးလုံးဝလူထားဖို့နေရာကွက်ဒီအစင်းစင်းဆောက်ထားလိုမျိုးပဲသိရမလားဘာမှမရှိအခန်းလည်းမထားဘူးတခန်းလေးပဲရှိဟော်ရအကြီးပဲဆိုတော့အဲ့မတရွာလုံးကျွန်တော်တို့ဝင်လာပြီးဆိုတော့နဲ့လာပြီးလေးမှလာပြီးအထုပ်တွေချပြရနဲ့အဲ့အိမ်လုံးကိုတန်ရှင်းရေလုပ်ပြီးအဲ့သူတို့အိမ်ဖို့ဖျားရေဖျားရေဖျားရေစောင်းလေးဆိုတော့ပလူပြန်တာအဲ့အိမ်ကပတ်ငားတာလေအဲ့မတော်သေးတော်တော်ရှိရနော်အဲ့မသူတို့ကော်စော်တွေပါခင်းပြရနော်ကော်စော်တွေပါခင်းရအပေါ်တက်တွေအကုန်ရှင်းရှင်းပြီးအဲ့ချင်းတော်လေးပါထုတ်အကုန်ထုတ်ရေချိုခဲအိမ်သားအကုန်တန်ရှင်းလုပ်ပြီးအဲ့ပြီးလို့ရှင်စားဖို့တားဖို့တက်ကကြတော့ကျွန်တော်အမေပါတကယ်တော့အမေကိုမေးစိဟောင်းလေးနဲ့ပြန်တွေ့ဖို့ခေါ်လာဘိုးရတော့အမေထမီးချိုင်ဖြစ်တယ်ဟိုကဟိုကလူတွေနဲ့တခါလေအန်ဒီရေနဲ့တခါလေတူတူချက်ပေါ့ကျောက်30လောက်ကောပဲချက်ကျောက်30လောက်ကိုပါကိုချက်ရတာကိုပါကိုချက်တဲ့ဆိုအဲ့မှာရွာအန်ဒီကြီးလည်းဝိုင်းကူညီပေးကြကျွန်တော်တငယ်ချင်းနေရမိပါလေပါမိဆွေဟောင်းနေပဲအမေမိဆွေဟောင်းနေပဲဆိုတော့သူတို့ကပဲအကုန်လုံးပြန်ပြီးတော့အဲ့ဒီရိုက်သူတို့လူကြီးတွေကကြတော့အဲ့စားဖို့တောက်ဖို့ချက်ပြုတ်အဲ့တခုလုံးစားအတွက်သူတို့အဲ့ထမင်းစားကန်းဆိုအဲ့လိုပြည်လာမလို့သူအတန်းအတန်းစပွဲနေဆိုတော့အဲ့မှာသူတို့ကကြတော့အဲ့ချက်ပြုတ်ဖို့အတွက်ပြင်ဆင်အဲ့ဘင်းတို့စင်းနေတွေ့တာပေါ့အမေတို့လည်းအဲ့လိုအမေတားတို့အယောက်30လေးစားမလုပ်တတ်ဘူးဘာလို့မှလဲဆိုကဲပေးဆိုသူတို့ join နေတဲ့ပညာရဲ့ဆိုတော့အဲ့မှာလေအလူကအလူချက်နေကြတယ်အလူချက်ကြွားထဲမှာအလူလိုဖြစ်တာကွာသိလားဟို crew ကလူတွေစားကြအပြင်ကလူတွေစားဒီမှာချက်တဲ့လူတွေစားစားရတာလည်းတော်တော်ကောင်းတာကောင်းတယ်ကြွားကတော့လက်ဆက်လက်ရရောကောင်းကောင်းချက်ပဲကျွန်တော်အကြိုက်ဆုံးကညီမထမင်းဟင်းဆိုတော့ရွာလက်ရဆိုတကယ်ကောင်းတကယ်ကောင်းဒီကတိုးစရာတွေတော်တော်ကောင်းလက်ဆက်ဘလို့လဲဆိုတော့ရန်ကုန်မမြင်ဘူးတဲ့တိုးစရာပန်ပွင့်နေပန်ပွင့်နေအဲ့လိုအယောင်လေးနေအောင်တရားစားလို့ရတာစားကြည့်ရောကောင်းကောင်း fresh အဖြစ်ဆုံးအဲ့မှာပထမတရက်မှာစားပြီးတော့ကျွန်တော်ပြင်ဆင်ထားပြီအဲ့နေရာစားပြီးကျွန်တော်ကလုံးဝအိတ်မပြောတော့အဲ့ဆိုတီရှူတင်ကတည်ရမလားပြီးမှဖြစ်မှာကိုကယုံကြည်ရကိုစိတ်ကိုယ်ရတဲ့အတိုင်းဖြစ်ချင်တာတခုပဲယုံကြည်ထားတာကွာ result ကဘာဖြစ်လာမလဲမသိဘူးပြီးတော့ morning shooting တည်ရတာဟုတ်တယ်ဘာမှတော့စုပ်ပြတ်တာတော့တစ်ပွဲလုံးလေမူရီဆိုတဲ့စပစ်စီတွေဆိုလို့မှမင်းနောက်ဆုံး result မှာထွက်လာတာလေဟိုကားမောင်းလာရဲ့လမ်းလေးရအဲလာလာဟိုမှာတကယ်အောက်မှာဘွက်တီဘွက်တီပဲရှောင်ပြီးတော့မရမကရရတော့ဒို DOB ရဲ့စကေးရောနော်ကိုချင်းတဲ့ပထမတစ်ခေါက်ရောက်ရယ်ဒီ DP ကဟိုဘွက်ထဲမှာနင့်နေတယ်အဲ့ short ရိုက်တာအလိုဘေးကလေကွင်းနဲ့ဆင်းပြီးတော့လို့နင့်နေဟုတ်တယ်ဟိုအဲ့မှာဟိုအပြောကျွန်တော်ကဟိုလေးဆင်းနေရ outdoor ဆင်းနေများတယ်ဟုတ်တယ်ဂျွာအလှအပလေးရိုက်ရမယ်အပြင်မှာကစားရတယ်ဆိုကျွန်တော် indoor ဆင်းနေရနဲတော့ indoor ဆင်းဆိုကလေးရိုက်အိမ်ထဲမှာစော့နေရတခုပြီးလို့ရှိရင်ဟိုတခုရှိတယ်ရန်ကုန်ဆင်းနေရဟုတ်တယ်ရန်ကုန်ကတည်းရဲ့တည်းရဲ့ဆင်းရခွေးရရန်ကုန်တည်းရဲ့ရန်ကုန်တည်းကငါစတူဒီယိုမှာတခါရဲ့တယ်ပြီးတော့ဟိုရုံငန်းမှာတော့တွားရခိုင်းရတယ်တည်းရဲ့ထဲနဲ့အပြည့်ရဲ့ရတာဟိုဘက်ဒီဘက်ကူးပြီးတော့ဒါကလူကြီးရေးဆင်းလူကြီးရေးလက်ရှိနေထိုင်မှုဘဝကိုတည်ဖို့မှာဆိုတော့ဘသူကဘာဖြစ်မယ်ပေါ့ဟိုမှာဂျော်နီက makeup artist စီစီကတက်စားပေါ်တယ်အာဒါဆိုရုံကဝန်ထမ်းပေါ့တည်ရမလားမြန်ထုံးတယ်သရှင်ဆိုတော့အဲကျွန်တော်တော့ထုံးတယ်ကျွန်တော်ရွာပြန်လာတဲ့ကောင်လေးတကယ်ကြီး Yes so ကိုင်ရီခွဲပြီးတော့ကျွန်တော်အဲဒီမှာ
ရန်ကုန်ရန်ကုန်စင်းအဲ့ဒါခုနကနေဦးမစင်းခင်မှာကျွန်တော်ကရန်ကုန်မှာကတ်တွေကကျူရိုက်ပြီးသွားပြီကျူပြီးရန်ကုန်မှာတော့တိတ်ခက်ခဲတော့အများကြီးမရှိဘူးဟိုစကားလေးဖြတ်ပြီးတော့အမေးကျင်လို့ ကိုယ်ရဲ့ဝင်ပြီးတော့ဧည့်သည်တယောက်ဆောင်လောက်ပါခက်လာကြလေပြောပြချောင်းမသိကြအဲ့ဒီမှာနေမှာတကယ်ကြီးလာတော့အဲ့ဒီတကယ်ကြီးဆိုတော့ကိုယ်ကလည်းတိတ်ပြောသွားတာမှာပါဆိုတော့အလုံးချီချိုးလိုက်ရေချိုးလိုက်ရေချိုးနေနေရတာဒီတိုင်းပါပဲအဲ့အဲ့ရန်ကုန်မှာစင်းနေပြီးတော့ခုနကနေဦးစင်းနေဦးစင်းအဲ့တကယ်ပြဿနာနေမှာဆက်တယ်နေမှာကျွန်တော်အကြောက်ဆုံးကလည်းအဓိကမိုးပဲဟုတ်တယ်ဆိုတော့အ
ာဆူတောင်းရတာပဲဗျာတကယ်ကျန်တဲ့အရာကတော့အဆင်ပြေဟုတ်တယ်အဆင်ပြေအဓိကမိုးတစ်ခုอ่ะယန်မိုး range တွင်တည်းရပြည့်တယ်ပြီးတော့ဘာဖြစ်လဲဆိုတော့ဟွာပေါ့နော်ကျွန်တော်တို့ကပထမ scout စင်းနဲ့တရက်ပဲscout တစ်ခေါက်ပထမဆုံးတစ်ခေါက်သွားစင်းတော့ ਆ ပဲနေတာဟုတ်တယ်အဲ့ဒီနောက်ပိုင်းကလှမ်းပြီးဖုံးစံမိတယ် NDA ရွာမှာရာသီဥတုရှင်တွေပြောကြည့်ရဆိုတာရေမိုးကတော့ကောင်းဟုတ်တယ်အဲ့ရပိုင်းရတယ်ရန်ကုန်ပုံတိုင်းဝင်မယ်ဆိုတဲ့တဲ့နေတက်တယ်ဗျပုံတိုင်းဝင်မယ်ရိုက်ခင်ရှေ့ပိုင်းနေအဲ့တက်တယ်ဂျမ်မန်ပြောဟိုလိုအကောင်းမြန်မယ်ဆိုတော့ဟို cloudy ဖြစ်တာပေါ့ဘာလဲလို့သိလိုက်နေတယ်အဲ့ cloudy ကမှောင်နေတာသူ cloudy ကျွန်တော်ကတိတ်ပြီးအကြောင်းတွေပြန်ချေတာအကြောင်းတွေပြန်ချေရအဲ့စင်းနေမလားဒီပြန်လာ so ကျွာကိုရောက်ပြီးအဲ့နေညကျွန်တော်ကဲထားပါတော့အရောက်နေဖို့ထိုင်ဖို့အကုန်စီစဉ်ပြီးပြီအကုန်လုံးနေရာထိုင်ခင်းလုပ်ပြီးတော့အဲ့နေညပြောတာပဲစိုးစိုးအေးကြမယ်ဆိုမနေ့ကရန်ကတော့အလုပ်ရှုပ်ပြီးပေါ့ဆိုတော့ဘာလို့တော့ကျွန်တော်ကကလေးတွေကျွန်တော်ပင်မခံပြီးဘာလို့ရန်ကုန်ကနေမနေ့သူတို့9နိုင်6နိုင်လောက်နော်အဲ့ express နဲ့ခုနကသူကဟိုဘာလဲသူ့ရဲ့ဘာအချင်းဟိုက ferry ချင်းကရန်ကုန်ကကားတဲ့ express က7နိုင်ဆိုလို့ရှိလို့ရှိရင်ကျွန်တော်7နိုင်သူတို့ ferry ပြီးရနဲ့ချက်ချင်းစင်းလာဒီကိုအကုန်လုံးဒီဘက်ကိုရှင်းလိုက်အရောက်ပြန်လားရှင်းလိုက်ပြန်ရှင်းလိုက်တော့ဒီကခရူရန်ကောင်ကလူတွေခေါ်ပြီးတော့နေကိုစင်းလာကြတော့နေကိုရောက်တာနှစ်ခေါက်တုံးကနှစ်ခေါက်တုံးကဟိုလိုတေးဥဆောင်တွေတခါတက်ခရူတွေတခါတက်အဲဆိုလာတော့နေကိုရောက်တာနဲ့ကျွန်တော်တို့ကနားချိန်မရှိဘူးရိုက်ကူရေးဟိုရိုက်ကူရေးတော့ကျွန်တော်စင်းနေရလဲနည်းနည်းစိတ်ဆက်တင်နေပါလေဆက်တင်နေလဲဆောက်ရတာဆိုတော့ကျွန်တော်တို့ကအဲ့ရတော့မှကျွန်တော်တို့ပထမဆုံး scout တွေကရိုက်မဲ့အိတ်တွေတခုလုံးအသေးလွတ်ကျက်ခဲ့တာဘယ်နေရာမှာဘာရိုက်မယ်ဆိုတာသိရမလားအဲ့တော့ရောက်တာနဲ့ဘာဖြစ်လဲဆိုတော့အေးရောက်ပြီးအထုတ်ချပြီးခဏပဲနာထမင်းစားပြီးတိုင်ရိုက်တာကျွန်တော်တို့အကုန်လုံးသူတို့ရောက်တဲ့ချိန်မှာကလေးထမင်းစားနားဟိုဟာဖြစ်တဲ့ချိန်မှာကျွန်တော်တို့အကုန်လုံးဆက်တင်ပြေးစင်နေပြီဟိုဘောမှာမိုးလည်းကြည်ရသေးတယ်ညမလားအေးပထမဆုံးစင်းရခုနအေးဟိုဟာကျွန်တော်တို့တချင်းနေရဆိုကလေးတွေဟိုဟာတနခါလိမ့်နေစင်းတနခါလိမ့်နေတနခါရမဟုတ်ဘူးအဖြစ်ဆိုရတယ်ဒိုင်တာပူဆိုဒရိုက်တာနဲ့ဟိုဟာဗာလဲဒီဗီယိုမေးရမှာကလေးတွေရိုက်ရဘယ်လိုနေလဲအဲ့ကန်သားချက်ကဘယ်လိုပြောလဲဆိုကျွန်တော်ကကျွန်တော်အနေနဲ့ဆိုတကယ်ဗျာဆရာဒါပထမဦးဆုံးကလေးတွေကိုယ်တိုင် driving control လုပ်ပြီးတော့ထင်းချောရတာဗျာထင်းချောတဲ့အချိန်မှာစိတ်မရှိရဗျာလေလားစိတ်မရှိရဆိုတော့ဗျာအာလူကြီးတွေလူငယ်အချင်းချင်းဆိုရင်ပြောဆိုရတယ်ဗျာတို့တို့လိုချင်တယ်ပြောကလေးချောအဲ့လိုပြောလို့မရဘူးဆိုလိုက်ရင်လည်းငိုသွားမလားစိုးရင်ရတယ်ဗျာသိရမလားတို့ချောမောပြောပြောရတယ်ဒါမှမဟုတ်တစ်ခါပြောလဲနားမလဲတစ်ခါပြောလဲနားလို့ကြာကိုယ်နဲ့ဒေါသထွက်ဒါမှမဟုတ်ဒေါသလည်းထွက်လိုက်လို့မရပြလို့လည်းမရဘူးအဲ့လိုမရဘူးကျွန်တော်တွေ့ကြုံရကျွန်တော်ခုနကဗာလေဝင်သေးတယ်ကျွန်တော်အရင်ကတပ်ပုံစီရပဲအခုလည်းရိုက်ပါတယ်ကျွန်တော်ရှိုင်းတချို့ပုံတွေကျွန်တော်ရိုက်ပြီးဆိုတော့အဲ့ကလေးတွေကျွန်တော်ရိုက်ဘူးတဲ့ကလေး၄ရောင်၅ရောင်လောက်ရှိတယ်တယောက်မှလို့ဘယ်လိုကောင်းကောင်းမုံမလဲတာလီဒီလိုနေတော့ဆိုတော့ဒါနေရတော့နေချပေါ့ဒီမှာဒါကလေးနေသူတို့ကတော့ဒါသူတို့မှလည်းကလေးဆိုတဲ့အတိုင်းပဲသူတို့ဘာသူတို့လွှင့်နေတာသူတို့ဥစားပေးတယ်ဟောပေါ့ကိုရီးယားဟိုလူကြီးကိုဓာမျိုးဆိုရင်လူကြီးတန်းလာလိမ့်မယ်ကလေးကျတော့နားလေဖို့ကျတော့အချိန်ပေးရတာဆိုတော့ကိုရီးယားကျတော့အချိန်ကအရန်အများကြီးမရတော့အမှ pressure ပုံများတော့တိုင်ပတ်တာပထမဆုံးစင်းရအဲ့ကလေးရိုက်တယ်စင်းအဲ့ပြဿနာရှာသေးရကလေးပြဿနာမရှာဘူးဒါပေမဲ့ကလေးတွေကရှာကျွန်တော်ကရှာဖို့အချိန်မရဘူးကျွန်တော်တို့ကမျက်စိမျက်နှာပြီးရတယ်မျက်စိမျက်နှာတကယ်မဟုတ်ဒီလိုပြောတာပါဟိုလိုမျိုးဒါဟာသပြောတာပါဟိုအဲ့တော့ပထမဆုံးဆက်ရိုက်တယ်စင်းဆိုလို့ရှိရင်ပထမဆုံးပြဿနာဘာဖြစ်လဲဆိုတော့ကျွန်တော် smoke လွတ်တာ smoke လွတ်တာ smoke လွတ်တော့ကျွန်တော်အတိတ်လိုမျိုးဆိုကျွန်တော်ကလှကျင်တာဝူဒူဝါလာလေးဝူဒူဝါလာဆိုတော့ကျွန်တော် smoke လေးလွတ်တော့ smoke ကနေဆိုကလေးတွေကမခံနိုင်ဘူးဒီအမေကဒါမိကိုဆိုတော့မိကိုဆိုတော့ကျွန်တော်လူကြီးတောင်ပြမနေလို့ကခရီးပို့ဆော့ပေါ့သူတို့ကအော်မှုန်နေပါလေလဲဆိုတော့တတဘာမဟုတ်ဘူးတတသတော်လာတော့တော့လာလို့လာကြည့်လာနေပြီဆိုပြီးတော့နောက်တစ်ခုပြဿနာကဘာလဲဆိုတော့တချင်းရသူတို့လဝါချင်းရိုက်ကြတယ်ရိုက်ကြတော့ဆက်စားချင်းမှာကျွန်တော်ကလည်းအော်ငါတချင်းလေးနဲ့ပေါ့ဆိုကိုတချင်းကြီးကိုသူတို့ကနောက်ကตัวละ1 2 3 4ကိုတချင်းဖွင့်ပေးတယ်ခလေးတွေကတချင်းရเอ๊ะဆိုခလေးကလဝါချင်းရရဒီလိုပြတ်မှုမပါဟဲ့နဲ့ခါချင်းရလေလို့ကလေး baby shark တူတူရှာတူတူဝင်တာ baby shark တူတူဖွဲ့ချွာ baby shark တူတူအဲ့တော့မှသူကမူအပ်တက်လာဆိုတချင်းမှပြောင်းပြီးတော့အဲ့သူကလေးတွေဆော့
So we ไอ้ scene scene version as scene change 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 ကျွန်တော်တို့အမှဟိုကိုရှင်းတဲ့နဲ့အဲ့တဏ္ဍာလူတဲ့ Johnny ရဲ့ scene နဲ့ကလေးလေးတွေ scene ကို transition လုပ်ဖို့အတွက်ကိုကျွန်တော်စတင်ထားပြီးသားအဲ့ဒါလုပ်ရတဲ့ဘယ်ရောက်ထွက်မလားညာရောက်ထွက်မလားငင်းရတယ်အဲ့ဒါကဟိုအမှကလေးကညင်ညာလေစပြီး season ကလေးအဲ့တော့ဘယ်နဲ့ scene photo တွေမှာလဲပါပါတယ်ဒီခေါင်းချင်းစာရင်ပြောအဲ့ရှေ့မှာဘယ်ရောက်ထွက်မလားညာရောက်ထွက်မလားကတ်တွေပါပြန်ကြည့်ပြီးတော့နောက်ဆုံးငါပြောတဲ့စကားတခုကအမှတ်တရဖြစ်သွားတယ်မင်းကမင်းကကြောင်းရဲကောင်းကင်လာမင်းကရုံနေမို့လားအချင်းတွေအဲ့လိုဖြစ်လို့လားရှူတင်မှလည်းတက်ရတာပေါ့ဒီကိုကကိုရီးယား transition ကိုစတခြင်းနဲ့မှအသေးစိတ်တင်ဘယ်နှစ်စက္ကန့်မှငါတို့ဘယ်တခြင်းလဲမဂျော်နီမျက်နှာပေါ်လာပြီးရဲ့အချိန်မှာမိတ်ကလူပြီးတော့ဒီစည်းနောက်ကဖြတ်သွားလို့ရှင်ကလေးရဲ့မျက်နှာနဲ့အတိတ်ကိုငါတို့ပြန်ဆက် transition ကိုဒီနေရာမှာဒီလိုမျိုးရအောင်သုံးမယ်ဆိုတော့အဲ့ဟာကိုတည်ထားပြီးသားဖြစ်လို့ကျွန်တော်တို့ကဒီမှာရန်ကုန်မှာစိုက်ရတဲ့ဂျော်နီကိုကျွန်တော်တို့ကဂျော်နီမျက်နှာလေးဝင်လာတဲ့ဆင်းရဲကျွန်တော်ကကျွန်တော်ကိုရှင်းတဲ့အတွက်ဘယ်ရောညာရောစစ်ပြန်ယူထားပေးရတာ။ကျွန်တော်ကကျွန်တော်တပတ်တည်းတက်မှာတပတ်တည်းထင်တယ်တပတ်ပဲရိုက်။ဟုတ်တယ်အဲ့တော့ကျွန်တော်ရှိတယ်။ဒီမှာဆိုတော့ရွာရောက်တော့ခလီလေးတဏ္ဍာခါလူတွေကနေပြန်ဆက်တဲ့ချိန်မှာကျွန်တော် transition ပြန်ထွက်မဲ့ဘက်ကဘယ်လားညာလားတိုင်ဘက်နေ။ဘယ်ဘက်လားမသိညာဘက်လားမသိဆိုသူ့အဲ့နေကိုရှင်းတဲ့ကလည်းမဟုတ်ဒီဘက်ကမှန်နေ။ကျွန်တော်ကသူ့နေသူနဲ့ကျွန်တော်နေတပွဲမဟုတ်ဘူးလေကိုရှင်းဒီဘက်ကတော့အမှလို့မရအောင်အမှကျွန်တော်ဆက်လို့မရအောင်ဆိုအမှနောက်ဆုံးအဲ့ဒါကိုထိုင်ခြင်းနဲ့ခလေးကဒီတိုင်းထိုင်စားအဲ့ကျွန်တော်တော့တုံးရထိုင်ခြင်းနဲ့တည်းရမဟုတ်ဒီဘက်ကထွက်မှာဒီဘက်ကနောက်ဆုံးကျကိုရှင်းတဲ့စိတ်မရှိရမင်းတို့ကောင်ရှုံးနေပလားညာဘက်ထွက်တာဟုတ်တယ်ဒီဘက်ထွက်တာညာဘက်လားအဓိကပါလဲဆိုတော့ကျွန်တော်ကဒီမှာလူထားတဲ့ပုံစံနဲ့တကယ်ခလေးကိုပါထားတဲ့ပုံစံနဲ့မတူဘူးပြောင်းနေတယ်ပြန်ပြန်လဲလိုက်တဲ့အချိန်မှာအကုန်လုံးကငင်းကြတယ်ဖြစ်ကုန်တယ်အမှကောင်းချင်းဆိုင်နေအကွယ်နေတယ်အနေထားကမတူတော့ကြဘောင်းမြန်နေဖြစ်ကုန်တယ်ဘောင်းမြန်နေဖြစ်ကုန်တာဒါရိုက်ရှင်ကတော့တူတူပဲသွားအဲ့ဒါငင်းကြအဲ့ဒါငင်းကြငင်းကြတော့မှားလို့လည်းမရဘူးမှားလို့ရှင်ကျွန်တော်ဆက်လို့မရဘူး transition ကတကားဖြစ်သွားပြီအဲ့တော့အမှငင်းကိုရှင်းတဲ့နောက်ဆုံးကျမင်းတို့ကယုံနေပလားအိတ်ဆက်ကိုကြည့်ပြီးယုံနေရအဲ့ဒါကရရတော့ပဲအဲ့လိုမရှိတော့ဘူးဆိုအကောင်လုံး shooting တစ်ဖွဲ့လုံးအကောင်လုံးလည်းကျွန်တော်တော့ကိုကြည့်နေတာအကောင်လုံးကရက်တယ်ဘာဆက်လို့ရကောင်တော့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 ဒီလိုတော့အဲ့မှာထိုင်ခြင်းရအပြီးရပြီးရအဲ့စင်းတစ်ခုပဲအင်းရရိုက်ပြီးရကျွန်တော်တို့အဲ့ဟိုပါဘော့ကလေးတွေအိုးပုတ်လေးဆော်တဲ့စင်းရိုက်မယ်လို့တည်ရတယ်လိုက်တိုင်းမိုးရွာချေရွာအိုးပုတ်ကြီးဆင်လိုက်တယ်မိတွေပါချိန်အတိကအချိန်ပြီးသွားပြီးတော့ဆက်လိုက်တာကျတော့အလိုမျိုးပထမဆုံးရက်မှာကြောင်းရိုက်မယ်ပေါ့ရောက်တော့ပထမဆုံးရက်မှာတဲ့အဲအော်တိုစင်းလေးဆော့တဲ့စင်းလေးရိုက်လိုက်မယ်ပေါ့ဆိုပြီးတော့လောက်တဲ့အချိန်မှာမိုးကရွာရွာနဲ့အဒုတိယရက်ကိုရွှေ့မယ်ဆိုဒုတိယရက်ကိုရွှေ့မဲ့အချိန်မှာလည်းစတဲ့အချိန်မှာမိုးကရွာမိုးကရွာနာနာပြီးတစ်ခါ break break ကမိုးကမလုံးအောင်မမရဘူးတနားတနားအဲ့နာချိန်သာတင့်နေတယ်လားမိုးရတဲ့စင်းမရဲလိုက်ပါတကယ်ဟိုဟာလေးဟိုဆက်တဲ့နေတဲ့ယူခလေးတွေကိုလည်းကျွန်တော်တို့ကခလေးတွေကိုကျွန်တော်ကဘယ်လိုလောက်အောင်လဲပြောပြတာတနားနေဘာလောက်ကြာတာဘာလို့ဆိုတော့အဲ့ BDS မှာလည်းရှိရနော်။သူကကောက်ရုပ်ပေါ်မှာကေတားတားနဲ့သမီးကဒီမှာဥပ္ပိုလ်ဆော်နေမယ်။ခလေးနှစ်ယောက်ကကျွန်တော်ဂွေလိမ့်ဂွေလိမ့်နေတာ။ဆိုဂွေလိမ့်ညာလှိမ့်နေကြုံရပဲရှိတယ်။ဘာလို့ပါဖြတ်တော့ပါ။ဂွေကြီးကောက်ပါသွား။အဲ့အဲ့လိုရှိရ။ဒါကျွန်တော်ငင်ငင်ရောဂွေလိမ့်ရအဲ့ဒါတို့မလိမ့်လောက်မလိမ့်လောက်။ကျွန်တော်မလိမ့်လောက်။ဘာလို့လိမ့်မလဲ။ဆိုင်လိမ့်လောက်။လိမ့်ဘူးလား။ဘာလို့လိမ့်မနေတာလေ။တိမ်ဘူးရဲ့ဂွေ။ရရချက်လေ။ဟုတ်ကော။ Oh sorry ပါကျွန်တော်ဟိုဟာ technical error လေး ကပ်ပြည်တာနဲ့ကပ်ပြတ်တာနဲ့ဒါတုံးစံတိုင်းအဲ့ဒါကျွန်တော် sorry ပါပြောလို့ခဏ sorry ပါလို့ပြောနေရတာမဟုတ်ကျွန်တော်ကပ်ပြတ်လိုက်ဟိုပါကပ်ပြည်သွားလိုက်နေမလို့အဲ့ကြောင့်ဟိုပါဗလဲဟိုကျွန်တော်ကင်မရာငါးစားတော့ကွာငါးစားရဲ့လူဆိုတော့ဟိုကက်ကရှိရေလေးကက်လာဒါပေမဲ့ငါရဲ့လူတွေရယူယူရအရှိရကကြတာတိတ်ဟိုမဖြစ်ဘူးဖြစ်တိတ်မကောင်းတဲ့ကက်မမိုရီမများတဲ့ကက်ဆိုတော့ပြန်ပြောခဏခဏပြန်ပြောပြောနေတာတမမှန်ပြေပါလေဟိုပထမဆုံးကလည်းအတန်ဘာဖြစ်သွားလဲမသိဘူး record လုံးလို့မရဖြစ်ပါ sorry ပါကျွန်တော်ဆိုတော့ခဏဟိုဂွေလိမ့်နဲ့ဂွေလိမ့်နဲ့ဟာပြန်စားမနော်ဂွေလိမ့်နဲ့ဟာဆိုတာဟိုပါကလေးဆော့တယ်အေးမငါတို့ငငယ်ကဂွေလိမ့်ကဟုတ်အိစတ်တို့မမိဘူးကျွန်တော်တို့ဂွေလိမ့်ကိုဆော့ရတယ်နေကျွန်တော်တို့အဲ့တော့အဲ့ကလေးတွေဟာလေအဲ့ပေါ့အဟိုကျွန်တော်တို့ဒီဆော့တဲ့လူနဲ့ဂွေလိမ့်နဲ့ကလေးတွေဘယ်လိုလှည့်ရမလဲဆိုတာသင်ပေးရပေါ့တော့အခုကကလေးတွေကမသိဘူးလေတိရတယ်မသိဘူးလေတိရတယ်ကျွန်တော်တို့တော့မသိရဆိုအခုကကလေးတွေကလည်းပို့သွားတယ်တဲ့မှာသူတို့ကဂွေပြီးတော့ဘာလို့မရှိဆိုဂွေလိမ့်ဆိုတော့ဂွေကိုကောက်ကန်ပြီးဒိုးသွားအတတအဲ့လိုမဟုတ်ဘူးဒီလိုလှည့်ရတာဆိုလှည့်နာတော့ပါသင်ပေးရတယ်အဲဒါမှဒါတော့တော်သေးရဲ့သူတို့မိဘတွေလူကြီးတွေပါလို့ကျွန်တော်တို့ဆိုတော့ကျွန်တော်တို့ပြန်သူတို့တိတ်ကူးမဆိုင်ဘူးဟုတ်တယ်သူတို့လူပြောမှသူတို့ရအဲ့လိုဘာဖြစ်လဲဆိုတော့အဲ့ဆင်းရကြတော့ကျွန်တော်တို့စဉ်းစားထားတယ်ဘယ်လိုဆိုတော့ကလေးလေးကပြေးလာမယ်ဂွေလေးတဲ့ကလေးလေးနှစ်ယောက်ကနေရှေ့ကဖြတ်သွားမယ်အဲ့တော့အဲ့လိုဝမ်းရှော့ရိုက်ဖို့စဉ်းစားတာပေါ့တကယ်နဲ့ကြလဲကြတော့အာအဲ့ကလေးလေးပြေးလာလွှဲလိုက်ဂွေလေးနာလွှဲလိုက်ကလေးကပြေးဖို့ရောက်နေဂွေနှစ်ခေါက်မရောက်သေးဘူးလိမ့်အဲ့မှာကြားရမိုးကကောက်ပြောင်းလာအဲ့လိုဖြစ်နေအဲ့လိုဖြစ်တာစဉ်းစားရတယ်အမှတ်တရအောင်ဟုတ်တယ်အဲ့ဒီစဉ်းပြီးလို့ရှိရင်နောက်ထပ်ဘာလို့လဲဆိုတော့ဟွာ
ဘာလဲနောက်ဆုံးအဲ့နောက်ဆုံးစီးရောင်းဝင်လိုက်တာပြီးလို့ရှိရင်လို့ရှိဟုတ်သေးဘူးနော်ခွေးလေးနဲ့ဆိုတာရေကလေးအေး sorry ဟာနောက်ခုရေအာကျွန်တော်ကဒီလိုမျိုးဒီလိုမျိုးပြောတာငါတယောက်တည်းကက်တွေလာအောင်မှာကားကိစ္စတွေလာအောင်ဟုတ်တယ်ကျွန်တော်ကအဲ့မှာဒုတိယနေ့မှာဒုတိယနေ့မနက်ပိုင်းမှာကျွန်တော်ကားစင်းကိုစရိုက်တာ yes ကားစင်းစရိုက်တာအဲ့မှာလေရီရတခုကပိုင်းဆိုလိုကေရှင်းတွေကဒုံးဆန်တိုင်းပဲကျွန်တော်ကပြန်ရန်ကုန်ကနေအတော်စကိုင်းမျိုးသွားကြအမှတ်သွားတယ်ဗျအမှတ်သွားဒါမှမဟုတ်စကိုင်းမျိုးကနေအပြန်ရန်ကုန်ဘက်ကိုလာတဲ့အချိန်မှာလမ်းမှတ်ထားတဲ့လမ်းတွေကိုမတူတော့မတူတော့အဲ့မှာလေခွင်းတွေများတာလေခွင်းတွေများပါကြဟိုနားဒီနားလို့လို့ဟိုနားလို့လို့အဲ့လိုတွေအခုအဖြစ်နေလားမဆိုင်ဟိုဘရင်းမောက်ငင်းနေတဲ့အခါမှာဟုတ်တယ်ဟုတ်တယ်အဲ့ဒါရှင်းပြရင်ကွာကျွန်တော်ကအဲ့တကယ်တော့ကွာပထမအဲ့ရွာဆိုင်ရကလေးကကျွန်တော်ခံစားချက်ပြပြမယ်ကျွန်တော်ကဒီတစ်ချိန်မပြီးမချင်းကျွန်တော်တော်တော်ဘူးအဲ့လိုပြရာခန့်တင်းတန်ရှင်တင်းနေစိတ်ကြက်အဲ့ကွာစိတ်ကိုတင်းရတာဘာလို့မိုးရင်းလည်းဖြစ်တယ်ပြီးရင်အကုန်လုံးနေဖို့စားဖို့ခက်ခဲတဲ့အခြေအနေသိရမလားအကုန်လုံးပြီးရှူတင်ရလည်းဟိုဒါဘူးဒီတိုင်းမပူးစားပြပြတရက်တိုးလို့ရှိရင်ကျွန်တော်တို့ကပစ္စည်းစတူဒီယိုပစ္စည်းတွေလည်းပစ္စည်းတွေမီးပစ္စည်းတွေကျွန်တော်ပြန်ဆိုင်ရအောင်အဲ့ကင်မရာပစ္စည်းတွေကတရက်တိုးလို့ရှိရင်တော့daily duty နဲ့သွားတရက်တိုးလို့ရှင်တစ်ခါထက်ပေးရဆိုတော့ဟုတ်တယ်ဟုတ်တယ်တရက်တကယ်လို့နောက်ကျသွားလို့ရှင်ပတ်သက်ထောက်ပါဘူးကကျွန်တော်ကဒိုင်ကန်ကိုကျွန်တော်တခြင်းဆိုတော့အသိရမလားအကုန်လုံးကကျွန်တော်စီလာထောက်နေတာဟိုပစ္စည်းတွေကလည်းအကုန်လုံးကငားလာရန်ကုန်ကပစ္စည်းပြီးတော့နေဆိုလို့ရှင်နေကြီးတက်တက်ရှိသေးတယ်ဆိုတော့နေမှာတရက်မိုးရင်းရွာလို့တရက်ထက်တိုးရင် production fees ကပို့ထတော့အဲ့ရရင်ကျွန်တော်ကရှင်းရမှာဘာလို့ဆိုတော့အဲ့တော့ကိုကအကုန်လုံးအခုလဲစိုက်နေစိုက်ရတယ်ရှိရောကွာအဲ့တော့ပတ်စံရတော့မဟုတ်အဓိကအဲ့လိုချမ်းသာမနေပါဘူးဒါပေမဲ့ကိုကတချင်းကိုအကောင်းဆုံးဖြစ်နေတာဒီလောက်ပတ်ချက်သုံးထားပြီးမှတော့ကွာငါတို့ဒီလောက်ဒီရွာရောက်ပြီးတော့မှ short လိုက်ပြီးတော့ဒီလောက်ပဲရွက်လိုက်တော့မယ်ဆိုဘာထူးတော့မှလည်းသိရတာအဲ့တော့အကောင်းဆုံးမရောက်လို့မရတယ်ငါစုလာတာကုန်လေးစီကွာဒီတချင်းကကောင်းအောင်လုပ်မှာဆိုတော့ကျွန်တော်ကလည်းအဲ့ကိုရှိုင်းနဲ့ရင်ဟိုးရင်နဲ့ music video ရတာကိုရှိုင်းအကြောင်းကျွန်တော်သိတယ်ဗျာသိတော့ကျွန်တော်ဘက်မှလည်းအဲ့ဖြစ်ရရှိတယ်အဓိကအဲ production cost ကြီးကိုအများကြီးတက်သွားမှာကျွန်တော်အရန်ဆိုးရနေတာဗျအဲမိုးရတဲ့အချိန်မှာကျွန်တော်နောက်ဆုံးအဆင်းရတယ်ကန်ကောင်းသွားတယ်ဗျာတိတိနောက်ဆုံးမှာတကယ်မိုးကဖွားဖွားလေးပဲကျော်သွားလို့ဟုတ်တယ်အုံးလို့သာကျော်ရင်သွားပြီတကယ်ကျွန်တော်နောက်နေ့ကိုကတကယ်နောက်နေ့ဘာလို့ဆိုအဲ့အချိန်ကညနေ9နာရီ6နာရီကြာလေးဖြစ်နေပြီအလိုက်တင်လည်းနေ့ day light လည်းမရှိတော့တကယ်ဗျမိုးရသွားပြီဆိုတကယ်ကျင်းသေးပြီကျွန်တော်အဆင်းရနောက်နေ့ကိုကူရတယ်အဲ့ဒီကအတန်ရောအဲ့ဒီရောက်ကအဝေးလို့ဒီကျွန်တော်ပထမနေ့ပဲကျွန်တော်အိမ်မပြောတော့ဒါပေမဲ့အဲ့ခုနကကလေးကြီးရိုက်ကလေးကြီးအိမ်ထဲကကြီးကြိုက်တယ်ခုနကကလေးဆော်ရည်အဲ့ဒါဒုတိယနေ့နောက်ဆုံးမနေ့ဖြစ်ဆိုနောက်ဆုံးနေ့ပေါ့အဲ့ဒီမှာကျွန်တော်က channel scene အကုန်ရိုက်ရမှာအဲ့ဒီမနေ့မှာကျွန်တော်ကအဲ့တော့မှတကယ်ရန်စရိုက်ရကျွန်တော်ကတော့ပထမနေ့ကျွန်တော်က shooting မှာအကုန်ဟိုပြေးတည်ပြီးအကုန်လိုက်ကျွန်တော်လိုက်ကြည့်ကိုလည်း crew ပဲဟိုတင်ကိုလည်း crew ပဲကွာအကုန်လိုက်လို့ဆိုတော့ပြီးရွာမားလည်းတစ်ခုဆိုကို့ပဲတီးကြဆိုတော့ဟိုကိုကပဲလိုက်ရတစ်ခုဆိုလိုက်အခုညတောင်းပေးရပါနာမည်ခင်ပေးရပါဘူးတည်ရမှာအဲ့တော့နောက်နေ့မနေ့လည်းရွာလူရန်တော့ခင်သွားတော့ခင်သွားတယ်တော့အဲ့တော့နောက်နေ့မနေ့မှာကျွန်တော်ဆင်းရိုက်မှာဆိုတော့ဒူကအလူတညာတော့အိတ်မပြောဘူးမနေ့ပြန်သားမိုးရွာသွားလို့ရှင်သွားပြီငါတို့တင်တက်ကုန်ပြီတက်ကုန်ပြီကွာပထမဆုံးရက်အိတ်တဲ့ညမှာမိုးကအတိရွာတယ်အဲ့ဒီတုန်းကလည်းမိုးရွာရွာပြီးတော့နောက်တစ်ခုရှိတာပတ်စံထက်တတ်မင်းဆိုရင်တော့မှတဲတဲ့နေရာမှာအားတော့ခလေးတွေမှာအားတော့သူတို့လည်းမအားတော့သူတို့မှတခြားရှုတွေနေရှိသေးတယ်ဟုတ်တယ်ကျွန်တော်ဆွဲထားလို့မရဘူးကွာရတယ်ငါပတ်စံထက်ကုန်ခံမယ်ငါစိုက်မယ်ဒါပေမဲ့အဲ့ဒါဆိုရင်တော့မှသူကအဲ့နေပြီးနောက်နေ့ဆိုရင်သူကတခြားရှုတွေပြေးရမယ်သူရှိတယ်ဆိုတော့မနေ့ပြန်ပြီးမှဖြစ်ပြီးမှဖြစ်အော်ကျွန်တော်ဘွားမှာတော်တော်ချစ်ချက်တည်းစဉ်းစားရတာကွာဘာလို့ဆိုနောက်နေ့မနေ့ဆိုပြောကျွန်တော်9နိုင်လောက်ထားတာနော်ဘာလို့ဆိုကျွန်တော်ကအဲ့ဒီခုနကားလေးပထမဆုံးစင်းနေကားလှတဲ့နေရာလေး drone shot နဲ့ရိုက်မယ်ဆိုဆွံ့ပြတာတော့ကျွန်တော်မနေ့အစောကြီးသွားရိုက်မှရမှာတည်ရမလားအဲ့တော့မှအင်းကြီးကဘာလို့တနင်္ဂနွေနေ့နေမလို့တရားတနင်္ဂနွေကားတစ်စီးတနင်္ဂနွေရတဲ့နေ့အဲ့နေ့မှာကားကိုယူထားတာဆိုတော့ကားကညာလေးကရောက်ပြီးစောင့်နေပြီ။နောက်နေ့မနေ့9နာရီမှာကျွန်တော်တဖွဲလုံးထားထားပြီးတော့အမဟိုကလှုပ်ရှားရှိရိုက်လှုပ်ပြီးမနေ့အစောကြီးအဲ့ကားနဲ့မြို့ပြုံပြန်ထွက်လာအဲ့လမ်းမကောင်းတဲ့လမ်းယူအဲ့ကားနဲ့ပြန်ထွက်ပြန်ထွက်ပြီးလမ်းကောင်းတဲ့နားလေးကိုပြန်သွားတယ်လမ်းကောင်းတဲ့နားကိုပြန်သွားပြီးမှအင်းနားမှာဒီဘက်ကိုပြန်လက်စကားကြီးကိုလာတဲ့ direction ကိုပြန်လက်လဲပြီးတော့မှကျွန်တော်အမ drone နဲ့လိုက်ရှာတာပေါ့ဘယ် view လေးလာမလဲပေါ့အဲ့ဒါအောင်မှာအဲ့တော့မှကျွန်တော်ကမှကားကိုကျွေးတာကိုအဲ့3-5ကား3-5ရေမောင်းမအောင်ရမ်းမြန်နေအဓိကကဘယ်လိုဆိုလမ်းကောင်းနေဆိုကျွန်တော်ကတောက်ရှောင်းမောင်းသွားပြီးတော့နာပြီးခြိုက်သွားလို့ရလမ်းကမကောင်းတော့ကျွန်တော်ကနားလိုက်နောက်ကိုပြန်ဆုပ်သွားလိုက်ပြန်မောင်းလိုက်အဲ့လိုမျိုးထက်ကလဲထက်ကလဲပြက်လေးကိုအဲ့လိုမျိုးတော်တော်ချိန်ပေးပြီးရတယ်ပြီးတော့လာတာကွန်တီနျူတီမကိုက်မှာဆိုလို့ကွာဒီနေရာမှာရိုက်နေနေဒီမှာကျတော့မြက်ဟိုတပင်ရှိပြီဒီနေရာကျဖတ်လိုက်တော့တပင်ပြောက်သွားတယ်သိရမလားအဲ့လိုဖြစ်လို့မရဘူးကွာကွန်တီနျူတီမကိုက်တော့ဒီနေရာလေးကိုပဲငါတို့ကတည်ပြီးရထားဆိုဒီနေရာလေးမှာပဲငါတို့ကလှုပ်ရှားနေမှာရမှာအဲ့လိုအဆက်ရှိအောင်လို့ဆိုတော့အဲ့ဒါလေးစဉ်းစားရတော့အဲ့တော့တပင်ရှိရင်ဥမာကျွန်တော်ကဥမာကွာကျွန်တော်လုံးမှာဆိုလို့ရှိရင်ဗျာဟို
scar zilo on tipping him, Yashi and my baby, Geno Yoko job, a pima meow, so Mena will be a mother, now my tipping machine. I meant Geno he, where Mena you were born, you couldn't have captured on tipping a bow with Geno Congress or tipping a machine. I live in my yard. So, and I'm a Yamaka, Yamakayaro, who I'm a beer to a condom to any land, Sabina Lurio, Sagra, Lobo, go on your baby, my baby. ก็ยินแต่เอามาชิบไปหมดอยู่แกไปเนี่ยเดียวอะไรดูออทรัพย์อยู่เนาะดูออทรัพย์เนี่ยครูๆว่าส่วนหาตาเปลี่ยนตาเปลี่ยนตัวเสียตัวเสียมากันแล้วแต่ฝักก็พ่อแจกไก่ทาพ่อแจกมาเซฟลี่อะไรเนเน่ดีหัวผิดอ่ะวะตลอดดีมาดีโลโลมาไปอ่ะมันพามาไม่บ่ดีดีแองตะแกรตัวเมียสิมาซะกรีนนี่ไปต้งน่ะบ่ว่าดิมาดีมาเอาจิมานานมานานเนาะกูดูกูละปูเลวว่ะบ่เอ้ามาดีกะหัวว่ะเว้ปัสสันมาเว้โหดิบ่ตลอดไอ้ห่านี่ว่าดิรู้สิ
လေဒါလည်းကျွန်တော်အဖက်ဘက်ကကြည့်ပြီးတော့စီးပြန်အောင်လုပ်ပါဆိုတော့အဲ့တော့အဲ့မှာဟိုအဲ့ show မနေ့အစောကြီးတွားရကြရဲကြပြီးတော့မနေ့စောစောပြီးရနဲ့ကျွန်တော်ကပြန်လာနဲ့တခြားစင်တွေရရတော့မအောင်သိရမလားလူကြီးစင်ဥမာဩဟိုဟာဗာလဲနှစ်ခါရရကျွန်တော်တယောက်တည်းမဟုတ်ဘူးအဲ့ဒါအာတန်လည်းပါတယ်ဟုတ်တယ်ဟုတ်တယ်ဟိုသူကလည်းလာတယ် story line ရကျွန်တော်နေကိုပြန်လာကြတယ်ဒါပေမဲ့ကျွန်တော်နေကိုစဉ်းစားတဲ့ကက်ကိုသူနေကိုစဉ်းစားတဲ့ကက်ကိုအဲ့နေရာမှာပဲပြန်ရတယ်ဆိုတော့ကျွန်တော်ရိုက်ပြန်နေအာတန်ကိုထက်ရိုက်ရိုက်ပြန်ချက်ကတခါတည်းနေကိုစဉ်းအမှနောက်ဆုံးကက်အဲ့ဒီရွာမှာဟိုဟာနောက်ဆုံးစုံရတဲ့နေရာအဲ့ဒါကိုရိုက်ဖို့တော့ကျွန်တော်တို့အမှမိုးတွေရွာနော်မိုးရွာစောင့်ရတာပေါ့ပြန်ပြီးတော့မိုးရွာထမင်းလည်းငတ်တယ်နောက်ဆုံးကျဘာဖြစ်ရလဲဆိုတော့အဲ့နောက်ဆုံးကျွန်တော်တို့အဲ့နောက်ဆုံး final ending scene ရိုက်မယ့်နေရာလေးအဲ့နေရာလေးမှာကျွန်တော်က setting ရတယ်ကျွန်တော်ကဟိုလောက်ရတယ်လေးကလေးတွေဆိုတော့ကျွန်တော်နွားလေးရှိကလေးတွေမစလူကြီးပြောင်းနေချိန်မှာနွားလေးတွေမရှိတော့လဲတွေမတုံးကြတော့ဆိုတော့ကျွန်တော်အဲ့နွားလေးယူလေးအဲ့ရွာလေးကဥလေးကြီးလေးသူကိုရိုင်းကျန်ကားပြီးနွားလေးပါအဲ့နွားလေးနေအဲ့လိုနွားလေးတုံးပြီးတော့တကယ်သူရွာမှာနွားလူတွေတော့တော်ဟိုဖြစ်တာပေါ့ပြီးတော့ရွာရဲ့တကယ်လမ်းကနေပြီးတော့သွားလို့မရအောင်အဲ့နေရာကိုလဲလဲတက်ချီလဲလမ်းဘက်ကနေတက်တက်အဲ့လိုတက်တက်ပတ်ပြီးတော့ပို့ရတယ်။တံပြီးတော့လဲလန်းကလည်းမိုးတွေမတုံ။အဲ့တော့လဲလန်းမရှိဘူးပဲရှင်းပြောရရင်။အဲ့တော့မရမကနွားတွေယုံခိုင်းရတာလဲလဲတည်ရမှာ။ရောက်ကဟိုကမိုးရင်းဖြစ်သွားလို့ကျွန်တော်တို့သွားမဲ့လမ်းနေအကုန်လုံးသူစိုက်ခင်းနေလို့ဖြစ်ကုန်တာ။ရိုက်တဲ့နေရာစပားဟိုတွေစပားတွေအကုန်လုံးစိုက်ထားတော့အဲ့လမ်းတွေပေါ်ဖြတ်သွားလို့မရ။ပြီးဆိုးတာအဲ့အခုဒါတော့ဟိုကခစ်မိလာလဲပါရွာတွေမှာနွားတွေမတုံးကြတော့နော်။သူတို့ကနွားတွေဂျမ်းမဲဟိုအရင်တော့သုံးခဲ့တဲ့ဟာတွေကိုသူအိမ်မှာပဲထိထားကြတော့လား။ဆက်တွေတုံးနေပြီ။ဟိုနွားတွေဒီမှာမွေးတယ်ဒီမှာ။ကျွန်တော်တို့ကမမွေးကြဘူး။ဆိုတော့ကလေးတွေငယ်ဘောကြီးဟိုမှာဆိုနွားလေးပါမှဖြစ်မှာဆိုနွားလေးတွေပြန်ထားလိုက်ရှာပြီးတော့အဲ့မှာဆက်တင်ပြန်ချ။ဒီမှာရှိတဲ့လူတွေရှိသေးတယ်နော်အခုချိန်ကြီး။သူတို့တိန်းတော့တိန်းထားကြတယ်။ဖြုတ်ထားတာတော့ပါလို့ပြန်ဆင်းရအောင်။ဆိုတော့အဲ့မှာပြန်တော့ကလေးတွေစော့တာနော်ကျွန်တော်တို့စော့တာ။အဲ့အနေစင်းအဲ့ဒါဟိုအဖြစ်ဆုံးပဲ။အဲ့ရပြီးလို့ရှိရင်ကျွန်တော်တို့ကရှူတင်ကပ်ပြီ။ဒါပေမဲ့ပြန်ရမယ့်အချိန်ကလည်းရှိသေးတယ်။အဲ့လိုမျိုးတော့ရှိတယ်။ဆိုတော့အနေစင်းမှာလို့ဘတ်တီပေးနေတယ်ဆိုတာတကယ်ပေးတာတကယ်ပေးတာဟောအစားတော့ကျွန်တော်တို့ကဗျာဒီတိုင်းမဲ့အဲ့လိုမျိုးတဲဘာညာဖုံပေုံတော့ပဲရိုက်ကြမယ်ပေါ့တကယ် reality sound အဲ့လိုကြောင့်ဒါပေမဲ့တကယ်ကြောင့်အဲ့ရိုက်နေနေလေတော်တယ်တော်ကောက်ရုပ်ပုံရတယ်တော့ရှိသေးဆိုးနေပြီအောက်ကကောက်ရုပ်ပုံရှိနေအကုန်လုံးရှွန့်ဘွက်တွေပဲဖြစ်ကုန်လားအဲ့မှာကိုတော့အန်ငယ်ပါပါတယ်အာအာရန်ဦးကဖနက်ကြီးကိုင်ပေါ့ရေးဆိုပြီးတာတကယ်ဖနက်ကြီးကျွတ်သွားကျွတ်တဲ့ဟာအာရန်ဦးအောင်ကိုင်ဟုတ်တယ်အဲ့ဒီကဟို action အကုန်လုံးကတဘာဝတိုင်းဖြစ်နေတာအကုန်လုံးအဲ့ဒီတော့အဲ့လိုလွတ်ပေးလိုက်တာပေါ့လို့ဘယ်မှာကစားလိုက်တော့တကယ်ကစားခိုင်းတာကျွန်တော်တို့ဟိုဘောနော်ကလေးတွေတော့ကြာတော့ကျွန်တော်နည်းနည်းပြောပြပေးရတယ်ဟောသားတို့ဒီလိုဆော့မယ်ဒီလိုဆော့မယ်ဆိုတော့ဒါပေမဲ့သူတို့ဆော့ရတယ်ကျွန်တော်တို့ကပြန်လိုက်ဆော့ရတာလူကြီးရတယ်ပြန်ဆော့ဟိုဒါကကွန်နက်တီကတ်ရပေါ့နော်ငယ်ဘောကပြန်ပြီးပုံဖော်တဲ့ပုံစံနည်းပေါ့ဆိုတော့ဟိုပြန်ဂျော်နီနဲ့ဂျော်လဲဂျော်လဲဂျော်လဲဒီကျွန်တော်အဲ့ဟိုလေတငယ်ချင်းတွေကိုဒီလက်ပုတ်ပြီးတော့ဝင်လာတဲ့ခန်းနဲ့ကလေးတွေနဲ့ပြန်ဆက်တဲ့အချိန်မှာအဲ့ဒီပုတ်ပြီးတော့ဒီကျွန်တော်မျက်နှာရှိမှာ POV view လာဝင်လာပြီးဒီလိုမျိုးလုပ်တဲ့ဟာအဲ့ဒါကျတော့ကလေးနဲ့ဇီဇီနဲ့ကိုရုပ်ပြန်ထပ်ရမှာကျွန်တော်ကအဲ့မှာအဲ့ကင်မရာရှိမှာလုပ်ပြရတာကိုလေအခေါက်ပေါင်းမနေပြန်ရတာပြီးတော့မိုးကအရင်ရွာနေအဲ့ချိန်မှာတကယ်တော့တရားစဉ်းစားကြည့်အဲ့ဒီမှာလေဟိုဇီဇီတို့ဆိုလို့ရှိရင်ကျွန်တော်ကို live ပြတဲ့အချိန်မှာအကုန်လုံးကစပိန်မှာမိုးကြီးတွေဆိုတယ်တကယ်တော့အဲ့ဒါအနေမှားရကွာမြို့ကစင်းရတယ်လူတကယ်ကြီးကိုပထမဆုံးပြန်တွေ့ချိန်မှာခေါင်းကမိုးရီဆိုတယ်ဟုတ်တကယ်အဲ့စင်းရအခါပေါင်းများစွာပြန်ထားတဲ့အတွက်အကုန်လုံးကမိုးရီဆိုနေပြီမနေ့အဲ့ရာကိုရအောင်ကိုရိုက်လိုက်ရအောင်ဟုတ်ရမကရရအချိန်မရတော့ပြီးတော့ shooting ကဟို daylight တဖြည်းဖြည်းကျလာပြီဆိုတော့လေ daylight ဒီမနိုင်တော့နောက်ပိုင်းပတ်စံရှိလာရင်တော့ဟိုဟာတေချာတုံးပြီးတော့လုံနိုင်မှာပါအဲ့မှာဆိုတော့အဲ့မှာရိုက်တယ်ရိုက်ပြီးလို့ရှိရင်နောက်ဆုံးစင်းရကြတော့လေအဲ့လိုမျိုးကျွန်တော်တကယ်ဆော့တော့အဲ့ချော်လဲလဲကြတယ်ရှွန့်နေအကုန်ပေးရဆိုတော့ဘာလဲဆိုအဲ့ဒီကစားတာပြီးသွားတဲ့အချိန်မှာ
တဆင်းကြံတပ်ပုံရိုက်တဲ့ဆဲတပ်ပုံရိုက်တဲ့ဆဲအော်ကျွန်တော်တို့ကဟိုမိုးအရန်စိတ်ပူပြီးတော့လောလောနဲ့လောရတဲ့အချိန်မှာအဲတပ်ပုံရိုက်ပြီးတော့ပို့လိုက်တဲ့ဆင်းတစ်ခုကြတာအော်ကျွန်တော်အကုန်လုံးရှူတင်တဲ့တိမ်းပြီးတော့ဟိုပြန်လှည့်နေပြပြစဉ်းစားကြဟောင်းပုံဘူးကိုရှိုင်းတဆင်းကြံနေတယ်ကြံနေအလောက်ကုန်ပြန်တဲ့တပ်ပုံလေးအော်မင်းတပ်ပုံလိုက်ရိုက်ပြီးတော့တပ်ပုံကိုတန်းပို့ရအဲ့ဒါနောက်ဆုံးမှနောက်ဆုံးတကနောက်ဆုံးအဲ့ရဆော့အဲ့ဒါမရိုက်ခင်မှာကျွန်တော်တကူလုံးရှွန့်နေပြီးနေပြီကောက်ရိုးတွေရောပဲတဆော့ပြီးတော့မှရိုက်တဲ့ဆင်းဖြစ်သွားဆော့ပြီးပြန်ရတာအဲ့ဒါဘာလို့လဲဆိုတော့ချင်းနိုင်ဝက်လောက်ပဲရတာမိုးကလည်းဖွားဖွားလေးကြွတယ်အဲ့တော့ချက်ချင်းအဝေစားကောက်လေးပြီးတော့အမျက်နှာတွေတုတ်တုတ်ခေါင်းတွေတုတ်တကယ်တော့အဲ့မှာပြင်ကြီးကျွန်တော်ခေါင်းမှာရေးလေးပဲအဲ့ကျဲနေမဟုတ်ကျဲနေမဟုတ်ရေးကွာဒီကခေါင်းရေးဆိုနေရအဲ့ခေါင်းပြန်တုတ်ပြီးမိတ်ကပ်တွေမိုးတော်တော်ဒုက္ခပဲရောဟုတ်တယ်တော်တော်ဒုက္ခပဲသူကဘယ်လိုဖြစ်တယ်လဲဆိုတော့လေကွင်းနေပဲဖြစ်တော့ဗျာဒီလားမိုးရွာတိုင်းနည်းနည်းရာခိုင်တော့ပုံများသူကတော့ယာတိရုမှန်တာပေါ့မိုးရင်းဆိုမိုးမှန်ပြီးတော့ဇွာရတစ်ပင်ပန်းပင်ပေါ်တယ်ကွာအဲ့တော့ယာတိရုမှန်တယ်ပြန်တယ်အဲ့လိုမျိုးဖြစ်နေရကျွန်တော်တို့အဲ့မှာမိုးတားဖို့ကြိုးစားပါသေးတယ်ဒါပေမဲ့တိရသမားကြီးလိုတော့မရှိဘူးရောပါရောရတော့မေးတယ်မိုးတွေပါတားလို့ရတယ်တဲ့ဟောအဲ့တော့မိုးတားလို့ရတာဒါပေမဲ့တော့မိုးတားတဲ့သူကတဲ့တိရသမားကြီးပြီးပြီးဆုံးပြီးတော့အဲ့လိုကြင့်ကြံထားတဲ့လူတော်တော့ तू ကမှ net ပေါင်းနှက်မြက်တွေကိုပင့်ဖိတ်ပြီးတော့ तू ကဘာဒါတားလေးရမှာဟိုရန်ကုန်ကရှူတင်တော်များများလည်းရှိတယ်အဲ့လိုမျိုးပြန်ပေးကြဟိုခဏလို့ပါလေခဏလို့ဆက်ကထားဖြစ်တာလို့ကင်မရာထားပူနေပြီးတော့ record နေလို့မရတာလို့အဲ့ဒါရေဖြစ်တယ်နော်ဒီမှာဟုတ်တယ်ဖြစ်တယ်ရှူတင်ပွဲပေးရပါတော့အဲ့လိုမျိုးဆိုဟိုအကိုတို့လည်းခဏခဏကြုံပါဘောကြုံတော့ဘောဆုံနေရပဲ error ပေါင်းများအဲ့ဒါရေလည်းမဟုတ်မယုံလို့လည်းမရအောင်နော်ကျွန်တော်ကတော့ဟုတ်တယ်ဟုတ်တယ်ကျွန်တော်တို့အဲ့လိုရှူတင်ရမ်းကြည့်နေတာလို့လေပွဲပေးရတော့ပါလို့ဆိုလို့ကင်မရာတွေပါတွေပါလေတင်ပြီးတော့ပဲပြရားမှာတော့ပါအဲ့လိုမျိုးပွဲပေးရမဟုတ်အဲ့ဒါလည်းမယုံလို့မရတော့ဘာသာကြားတွေအစားလုံးပါလို့ရှင်တခုအဲ့လိုတကယ်ချွတ်ကကြီးမမလုံးတော့မယ်လို့ရှင်အဲ့ဒါလုတ်ကိုလုတ်ပေးရမှာပေါ့နော်အဲ့ကျွန်တော်တို့မပွဲပေးမယ်ဆိုတော့ရွာထဲမှာလည်းရှိတာဆိုတော့မရှိဘူးတဲ့အဲ့ဆိုငါတို့တော့မဖြစ်နိုင်တော့ဘူးလို့အဲ့ဒါဘလို့တော့လုတ်လိုက်လားအပေးပေးလိုက်ကိုကတော့အဲ့လိုမျိုးဖျောင်းတဲ့အမွေးနဲ့ထုံပြီးတော့နှကောင်းနှမျက်တွေပြီးတော့ပူဆောင်ပထမဆုံးကိုရဲလင်းအောင်စရူဂျီမှာရိုက်တော့ကိုရဲလင်းအောင်စရူဂျီမှာကြောက်ပွဲပေးခဲ့တယ်ဆရာအဲ့ဒါတော့ငါသူများကြီးကျွေးတယ်ရိုက်ထားရဲ့တော့ပေးချင်ပွဲပေးပြောရမှာလည်းအဲ့လိုပဲအဲ့3ရက်လုံးကအဲ့လိုကရက်ထထဆုံးပဲအဲ့ဒါဒါရိုက်ကူးရေးကာလာပေါ့နော်ရိုက်ကူးရေးကာလာအကုန်ပြီးသွားပြီအဲ့မှာအဲ့နေ့နောက်ဆုံးပြီးသွားတဲ့အချိန်မှာကျုံချအကုန်ပြန်production design လေးလောက်ထားအော်ဟုတ်တယ်ဟုတ်တယ်အဲ့တော့ဘယ်လိုပြပြရဲ့ posing ကျွန်တော်သိမသိ production design လောက်တဲ့ဟာကတော့အဓိကကျွန်တော်ကောင်းပါလေးရဲ့အဲနာမည်နာမည်အော်ချက်ကြွားရဲ့ကွအော်ကျွန်တော်ကောင်းပါလေးဝမ်ရဲ့ပြတဲ့ခါကျရင်ကျွန်တော်စပြီးတော့music video ကိုကျွန်တော်ဟိုးပေါ့ဆာတဲ့နေဒီစရိုက်ပြီးတဲ့အချိန်တုန်းကကျွန်တော်နောက်မှာထောက်လျှောက်လိုက်ပြီးမင်းသူကအမြဲတမ်းအပင်ပန်းခံပြီးပြကျွန်တော်ဘာပဲလူချင်းလူချင်းပြမမင်းမင်းဆိုတာလမ်းမှာလိုတက်တူလေးနဲ့တက်တူလေးနဲ့ကိုတတိကပါလို့သူကဘာလဲဆိုတော့အစတော့ကျွန်တော်နောက်ကလိုက်ပြီးတော့အဲကင်မရာလွဲလေးလိုက်ပြီးတော့မီဘန်လိုက်ထိုးပြီးတော့ဒါမှမဟုတ်အခုကတော့ဘာအားတာလားဆိုတော့သူအချက်ကိုသိတယ်ပြီးတော့ production design ပို့ပြီးအားတာဒါမှဘာမှမဆိုသူကအပင်ပန်းခံချင်တာပါတယ်မှာသူအရန်အပင်ပန်းခံသူကနောက်ဆုံးစင်းမှာဆိုပြီးတော့ကျွန်တော်ကဘာလဲဆိုတော့အဲ့ကောက်ရိုးပုံကြီးနေရာမှာကျွန်တော်ကခလေးဆောတဲ့အချိန်မှာကျွန်တော်နွားလဲရှိချင်တာနွားလဲရှိချင်တာလူကြီးဆောတဲ့အချိန်မှာအဲ့နွားလဲကိုပျောက်သွားချင်တာပျောက်သွားချင်မှာဟုတ်ပြီခလေးဆောတဲ့နေရာမှာကျတော့ဟိုအင်ကဥလေးရနေပဲနွားလေးယူမောင်းပြီးတော့သွားပြီးချပေးတာဒါမဲ့လူကြီးရဆောတဲ့အချိန်မှာကျတော့အဲဥလေးရမရှိတော့နွားရလည်းမရှိတော့နွားရလည်းမရှိတော့လှဲကြီးတစ်ခုလည်းကျန်ခဲ့ရသေးလားအဲ့ကြောင့်မင်းမေးတာဆဲယူနွားနေရတယ်လေနွားတဲ့နေရာတော်တော်လေးထမ်းလိုက်တာလှဲဆဲတို့ကမင်းမေးတယောက်တည်းမဟုတ်အငန်းညီလေးနှစ်ယောက်လည်းပါသူတို့ပါဝင်ပါဟိုတော့အနောက်ကင်တွန်းပဲမင်းမေးအရှက်နေတော့ဒါမဲ့ဟိုဖင်မီးလိုက်ပဲရိုက်လိုက်တယ်ပေါ့ပါလေရှေ့ကနွားအပြည့် frame ပြည့်မရိုက်တော့ဒီဖင်မီးလေးပဲအဲ့မပါရဆိုတော့ပါဆိုတော့ပြည့်ကပြောက်ကျွန်တော်အဲ့နွားလေးယူထမ်းပြီးတော့ shooting ဆက်ရတဲ့အဝေးဆုံးဖဲရတာဘာဖြစ်လဲဆိုတော့ကျွန်တော်က drone shot ပါ drone shot ပါဆိုတော့အဝေးယူဆွဲသွားပြီးတော့မှအဲ့ခြုံပုတ်နောက်မှာကွယ်လိုက်ရတာဩတော်ပါပြီတရားမလားအဲ့ဘာအမဟိုချုံမှုတဲ့အမြန်ပြေးဝင် drone ထွက်မဲ့ချိန်နဲ့ကွတ်တီပြောင်းကွတ်တီပြောင်းလို့အဲ့လိုမျိုးအဲ့လိုမျိုးလုပ်လိုက်မယ်ဆိုပြီးတော့သူခုတ်ပေါ်တင်ပြီးတော့သွားမယ်သွားမယ်ဘယ်ရင်းဆိုင်ရအဲ့လိုမျိုးတရားလဲဟောကျွန်တော်ခုထမင်းစားတဲ့အခန်းလေးတရားမလားထမင်းစားတဲ့အခန်းဆိုကျွန်တော် production design တကယ်တကယ်အရေးကြီးတယ်တကယ်အရေးကြီးရတယ်အဲ့ထမင်းစားတဲ့အခန်းဆိုလဲဟုတ်တယ်ဘယ်လဲဆိုတော့ခင်းတစ်ခုပြောင်းသွားခင်းတစ်ခုပြောင်းသွားတဲ့အချိန်မှာကျွန်တော်ကအဲ့ဒီရွာမှာရေတုံးမှာဆိုရင်ဗျာရွာအိမ်ထဲမှာရှိတဲ့ပစ္စည်းတွေကိုဝမ်းရယ်မင်းရယ်သူတို့တွေကလိုက်ချလိုက်တာ
ชาบีတော့မှာကျွန်တော်တို့လိုချင်တဲ့ frame တိုင်းတော့ live ဖြစ်လိုက်တာ live ဖြစ်တယ်ပပပပ live ဖြစ်တယ်အခုဆိုရင်ဗျဟိုကျွန်တော် frame ထဲမှာပစ္စည်းလေးကလှနေရတော့ထင်တာတကယ်တော့အဲ့ရွာထဲမှာတကယ်ရှိတဲ့ပစ္စည်းတွေရောပဲတကယ်ရှိတဲ့ပစ္စည်းတွေပဲကျွန်တော်တို့ live ဖြစ်ရတာပေါ့ဗျာတဲ့ဆိုတော့ရန်ကောကနေပြီးအဲ့အိုးခွက်ပကံတွေရောဘာလို့ယူသွားလို့အဆင်မပြေဘူးအများကြီးယူသွားမှာဖြစ်တယ်အဲ့ကြောင့်ရွာထဲမှာ live ရှာ live ရှာ live ဖြစ်အဲ့လိုမျိုးလုပ်လိုက်ရတာပေါ့အဲ့ production design ကဒီဒီ ငါ့ studio တွေမှာတော့လည်းအဲ့သူတို့ပဲလုပ်နေထင်တာဟုတ်တယ်ဟုတ်တယ်ဟိုရှင်ဒီရှင်ဒီဘဝစဉ်တွေပါကျွန်တော်အဲ့ဟိုကလေးတမင်းစားပြီးတော့ကျွန်တော်တို့ဒီကျောင်းနောက်ကနေပြန်ဖြတ်သွားပြီးကျွန်တော်တို့အခုခေတ်ကိုပြန်ဖြတ်သွားရတာဆိုရှင်အဲ့ဒါဆိုလို့ရှင်လည်းမျိုးလေ production design အကုန်ပစ္စည်းတွေလက်ကနေပြန်ချလိုက်ရင်ပြန်တို့ဘက်ပြန်တယ်ပန်းအိုးတွေပန်းအိုးတွေသူများကြီးကပန်းအိုးတွေပဲသွားမှာတော့ဝမ်ဝမ်ကြည့်ရတာမသိရလေအဲ့ထမင်းစားတဲ့ဟာရဲ့ကြမ်းငင်ခင်းထားတာဆာမတူအောင်လှုပ်ထားပါဘူးအဲ့ဝမ်ရဝါကွက်ဝါဝါကက်လေးနဲ့တို့မှုခင်းတာဝါကက်နဲ့ကုတ်ပြအရင်ကကပေကူတသားပြန်ပြောင်းလိုက်တာအဲ့ဒါဒီအကုန်လုံးပြန်ခွာတာအင်းဝင်ဟိုနည်းနည်း changes လေးပြန်ဟုတ်တယ်အဲ့ဝမ်နဲ့မင်းမင်းနဲ့က production design တော်တော်ဟိုဖြစ်တာပေါ့ဟုတ်တယ်တော့အားထုတ်တာအဲ့လိုအားထုတ်တာသူတို့လည်းတကယ်ကျေးဇူးတင်ပါတယ်အဓိကပဲဘာလဲဆိုတော့ဒီ music video ရတဲ့ shooting manager ရှိသေးတယ်အော် shooting manager message တွေလည်းကျေးဇူးများတယ်တင်ပါတယ်ကျော်တော့ကဗျာဘယ်လိုဖြစ်တာလဲဆိုတော့ဗျာ message တွေနဲ့ကျော်တော့လည်းခင်းနေဗျာသိလားအပြင်မှာတကယ် percentage ကခင်းနေလူတွေဗျာဒါပေမဲ့လုံးတစ်ခုကိုလုံးတော့မယ်ဆိုရင်များသိလားအလုံးလို့ပဲသဘောထားတဲ့အချိန်မှာကျော်စပြီးတော့ဗျာစကားများအဲ့လိုဆိုအမောဒါတော့ရှိရှိပဲဗျာရှိတယ်ဒါပေမဲ့အိုးဘာကိုကျေးဇူးတင်တာလဲဆိုတော့အလုတ်ပြီးသွားတဲ့အချိန်မှာတကယ်အပြင်အတိုင်း personality ကခင်တဲ့ဟာကိုဒီတိုင်းခင်မှုမပြရဘဲနဲ့ဆက်နေတာပေါ့ကျွန်တော်တို့တော့အဆင်ပြေတာဟိုလိုအဲ့ဒါ Shelly ရယ်ဝမ်ရယ်မင်းမင်းရယ်ဟုတ်တယ်ဟုတ်တယ်အဲ့လိုမျိုးပေါ့တက်တာပဲကျူတင်ရန်သိရမှာတချင်ချင်းပြီးလို့ရှိရင်သူကအကုန်လုံးကခရက်ထားနေအဲ့ဒီမှာကိုနိုင်တဲ့အပိုင်းကိုဆွဲပြေးကြပြေးရပြေးရပြေးရသိရမှာဟိုမိုင်းအကုန်လုံးတချင်ချင်းတော့ကြည့်နေရဘယ်သူမှလည်းမိုင်းချင်းချင်းပြေးအဲ့ဒီမှာတော့អော်တာပဲဟုတ်တယ်တကယ်អော်တာရှိရှိကျွန်တော်တို့အချင်းတော်မှာတိုင်ခုနကပြောသလိုမျိုးတိုင်နေပတ်နေအဲ့လိုမျိုးပဲဟိုဒါကတော့ဒီအလုံးလုံးနေရဆိုတာဒါရဲ့တိခတ်မှမရပါဘူးဟုတ်တယ်ဟုတ်တယ်အဓိကမဟုတ် shooting မှာဖြစ်တဲ့ပြဿနာတွေကတော့ shooting မှာမပြီးသွားတာအပြင်မှာကျတော့တိုင်ပုံမှန်အတိုင်းပဲလွတ်လွတ်တဲ့အချိန်မှာတော့စိတ်ကတော့ဒီလိုပဲအဲ့လိုမျိုး shooting ပြီးသွားရင်တော့အပြင်ကစိတ်တိုင်းပဲပြန်ထားလိုက်တာပိုကောင်းတာပေါ့နော်အဓိကဒီ music video မှာကျတော့ဟိုဘယ်လိုပြောမလဲတယောက်ချင်းစီကောင်းတာမဟုတ်အကုန်လုံးကတင်းတော့အရင်တင်းတော့စီစီလုံးလုံးနဲ့လှုပ်လို့လဲကျွန်တော်ဘရဇက်တစ်ခုရရတယ်တော့ကျွန်တော်ထင်တယ်အကုန်အပင်မန်တော်တော်ခံပေးရပါဗျာရွာမှာကျွန်တော်လည်းအဲ့ဒါနဲ့ပတ်သက်ပြီးကျွန်တော်ဂျေဆုတင်ရမယ်အကုန်လုံးတော်တော်ကြီးကိုကျွန်တော်တို့ crew တွေမဟုတ်တရွာလုံးပင်မန်ခံပေးရတရွာလုံးနေဖို့ထိုင်ဖို့စားဖို့တောက်ဖို့သိရမလားအကုန်လုံးအဲ့ဒီမီးစက်မရှိတော့မီးစက်ငါတွန်းလေးတွေအားစားအကုန်တရွာလုံးကူညီပေးရသိရမလားအဲ့ဒါနဲ့ဂျေဆုတင်ရတယ်ဒီဟာအဲ့ဒီတစ်ခု၄ရက်ထိုင်နေအပေးရိုက်တယ်ဆိုတော့တော်တော်မြန်တယ်ပြောလို့ရတယ်မြန်တယ်လို့ပြောရမှာမြန်တယ်လို့ပြောရမှာသိရမလားအဲ့အဲ့ထားပါတော့အခု dash shooting ကိစ္စပြီးွယ်ကျွန်တော်တို့ edit ဆက်တဲ့အပါကျွန်တော် breakdown နေတကူပြီးတကူအတင်ဆက်တဲ့အပိုင်းမှာဆိုရင်ဘယ်လိုမျိုးလဲဆိုတော့ကိုရောကကျွန်တော်เนี่ยအတင်ဆက်တဲ့အချိန်မှာနေတက်တက်ကျွန်တော်မြင်ထားတဲ့ vision နဲ့ကိုရောမြင်တဲ့ vision နဲ့နည်းနည်းအဲ့လို different လေးခဏခဏဖြစ်တတ်တယ်ဗျာကျွန်တော်အတင်ကိုဆက်ပွားပြီဒီကိတ်ကိုကြိုက်တယ် focus ကိုမကြိုက်ကိုယ့်အောင်ဖယ်ပြီးရွေးချယ်ပွားရတယ်ကိုဟောပါဘာရပြီ draft ရပြီဆိုပြီး draft ပို့လိုက်ပြီဟာရောင်ငါမကြိုက်ဘူးမင်းငါချီထားခဲ့လိုက်တော့ကျွန်တော်အမြင်ကျွန်တော်တိုင်ပဲကိုကျွန်တော်လည်းအဲ့လိုမျိုးကွာဟိုဟိုအခုနောက်ပိုင်းကဟိုဘယ်လိုပြောရမလဲပို့ပြီးအိုင်ယွန်စိုက်ချင်တာအဲ့ပါအဲ့ပါကိုကိုလောက်တဲ့အလုပ်တစ်ခုကိုကွာပို့ပြီးအိုင်ယွန်စိုက်ချင်လာတာအဲ့တော့ဘာဖြစ်လဲဆိုတော့သူ့ကိုလွတ်ထားလို့မယုံကြည်ရမဟုတ်ပို့ကောင်းချင်တာဒီရဲ့ suggestion ကိုလောက်ချင်တာအဓိကဘယ်လိုလဲဆိုတော့ခေါင်းတစ်လုံးနဲ့စဉ်းစားတယ်ခေါင်းတစ်လုံးစဉ်းစားလိုက်တာပို့ပြီးတော့အဖက်ပို့ဖြစ်တယ်လို့အဲ့လိုမျိုးကျွန်တော်အဲ့ဒီကျွန်တော်ဘက်ကတော့အဲ့လိုပဲတတ်မှတ်လိုက်တာပါအဲ့လိုဆိုတော့ဘာဖြစ်လဲဆိုတော့အဲ့ဒီကခုနှစ်ခေါက်ရှိခေါက်ထောက်ထိုင်ရတယ်ပထမတစ်ခေါက်ထိုင်တာသူပြရဟာပြီးလို့ရှိရင်ကျွန်တော်နောက်ဆုံးကျတော့ဘလောက်ဒီဆိုရလဲဆိုတော့ရှိရပစံနေရပဲကိုကိုကကိုဟိုတယ်အခန်းကားလိုက်ပြီးတော့နှစ်ခေါက်နဲ့သွားအဲ့မှာအများကြီးတညာလုံးတိုင်ဟုတ်တယ်ပစ္စည်းတင်လာခဲ့အဲ့တော့အဲ့တော့လည်းဖျားနေရသူဖျားနေရဖျားနေကိုတော့ပါလည်းနေဖျားကြီးနေသူကနှာစည်းနေကျွန်တော်တကယ်ဖျားသူစေးပါတောင်းနေရပြီသူကကျွန်တော်အမှဒီကိုချင်းနေဒီကိုချင်းတညာလုံးအဲ့မှာကာလာကြီးချိန်ရတယ်အကုန်ကက်တီးရဟိုပါဗောတော်တော်များများကိုပြန်ပြီးတော့အသေးစိတ်ပြန်လောက်ပါတော့ကျွန်တော်ကမြင်နဲ့အမြင်နဲ့မတူဘူးသိရမလားဆိုင်ကောက်ပြရတဲ့ draft မှာဆိုလို့ရှိရင်ရှေ့မှာကနည်းနည်းပြန်ပါရတယ်လက်ခံသုံးခန်းလောက်ပါဟုတ်တယ်ပြပြတစ်ခါမှပြန်အဲ့ဒါလို့အဲ့တော့ပဲကျွန်တော်ဘာလို့ဒါမို့ဒီဟာဟိုများများပါခြင်းလို့မဟုတ်ဒီရမယ်သူကပြန်တော့ပြန်တော့ပြန်ပါအဲ့တော့လေအဓိကဘာလဲဆိုတော့ music video တဘောကကျတော့တချင်းရဲ့တန်ပိုးနဲ့ရုပ်ကက်ရဲ့တန်ပိုးနဲ့အရေးကြီးတာကိုရှင်းတဲ့ရိုက်ထားတယ်ကိုရှင်း DVD နဲ့လှုပ်ထားတဲ့ကန့်တွေနဲ့ဆက်တော့မဲ့အချိန်မှာကိုရှင်းရဲ့တချင်းနဲ့အရင်ဘောင်းဆွေးဖို့အရေးကြီးတာဗျာဒီတမှာအဲ့ဒါအရေးကြီးတဲ့ကတော့ဘယ်လိုပါကက်ပိုင်ကက်ဖြတ်တဲ့ဟာလည်းအရေးကြီးတယ်လို့လူတွေရဲ့ movement နဲ့အရေးကြီးတယ်ကတ်တွေကတော့ edit ဆက်တဲ့အချိန်မှာလည်းထပ်ပြီးတော့အားထုတ်ရပြန်အောင်အဲ့လိုမျိုးဖြစ်တာပါဒီတမှာဒါတော့မှဟိုတေချာ
timeline ကိုချထားပြီးသားနော်ဟုတ်တယ်ဟုတ်တယ်ဒါတော့မှာပဲနေရာပါတုံးမယ်ဆိုတာချထားပြီးသားဟုတ်တယ်ဟုတ်တယ်တချင်းစားသားဒီစားသားနေရာမှာတော့ငါတို့ဘယ်စင်းဝင်ပါဘယ်လိုဘယ်သူကဘာလုပ်နေမှာဆိုတာစားချထားပြီးသားအဲ့အရောင်းမှာတော်တော်ကိုပြန်လောပြန်ပြီးတော့ adjust လုပ်ပြန်ပြီးတော့ adjust လုပ်ရတယ်နော်ဟို reset ကတော့ရေးကြည့်ပါတယ်အခုလည်းဟိုပြည့်စက်ကြည့်ရတဲ့ဟာတွေအပေါ်မှာလည်းဟိုတော်တော်လေးကောင်းမှာကိုယ်လည်းကြိုက်တယ်လေဟုတ်ငငယ်တော့ဟိုအကြောင်းတွေပဲပြန်ဟိုဖြစ်တဲ့ဟာဆိုတော့ဆိုကျွန်တော်ဘက်မှာကျတော့ edit ဆက်တဲ့အချိန်မှာကျွန်တော်တယောက်တည်းပင်ကျွန်တော်လည်းကိုယ်ချင်နှစ်ယောက်တည်းပင်မနေမှာမဟုတ်ဘူးအာပင်မနေတဲ့လူတွေဘာတွေပါလဲဆိုတော့ခုနကပြောတဲ့မင်းမင်းတို့သူရင်းတို့ဘွမ်းတို့လည်းပါကျွန်တော်ကျတော့ဗျ edit ဆက်ပြီးတဲ့ခါကျရင်သူတို့တော်တော်ပြားဗျဒီကက်ကဘယ်လိုနေလဲဒီငါဆက်တာကောင်းရဲ့လားတော်တော်ပြားခါဟိုကက်ကမကြိုက်တော့ဒီကက်ဟိုလိုလေးဖြစ်တယ်ငါသူတို့ပြောတဲ့ suggestion ကကျွန်တော်ထည့်ပြင်ပြီးကိုယ်တိုင်းရှိပို့လိုက်မကြိုက်လည်းမကြိုက်ဘူးတကယ်ပြင်ချင်သေးတယ်ဆိုတော့အာသွားပြင်ကျွန်တော် edit ဆက်တဲ့အချိန်မှာလည်းခရဲထားအဲ့လိုပြောနေရတာဟိုဟာဘောအမီရဟိုဘောဟိုအကုန်လုံးပေါလုံးထားရဆိုတော့ကွာဒီအကုန်လုံးအမီုံနဲ့လိုချင်တယ်ပြီးတော့ဒါတေးတန်တာဘက်ကိုလည်းကိုရီးယားပြရသေးတာပြရဆိုတော့သူတို့ရဲ့အကြိုက်ဖြစ်ဖို့လည်းလိုသေးတယ်အဲသူတို့ကတော့တော်တော်ကြီးဟိုဖြစ်ပါတယ်ကျွန်တော်တို့လုတ်ပိုင်ခွင့်တွေအများကြီးပေးထားတယ်ဟုတ်ကဲ့ဟိုတငယ်ချင်းကြောင့်ဆိုထားတဲ့ဟာကိုတငယ်ချင်းတွေကတူတူဝိုင်းလုတ်တာပါအဲအဲ့လိုမျိုးပေါ်တည်ရမလားဆိုတော့အကုန်လုံးကိုပေးသူတို့ကပေးလုတ်ထားတဲ့အတွက်ကျွန်တော်တို့ကစေတန်းကြလုတ်တယ်ကွာအဲ့တော့လည်းကိုရီးယားလည်းကွာဒီလောက်တိကွာတချင်းတပုတ်ကနေစပြီးတော့ music video တလောက်တိအိုးနေစည်းသွားပြီးတော့ရိုက်ပြီးတော့ဒီလောက်ပင်မန်းကလူတွေအများကြီးပင်မန်းခံထားတဲ့ဟာကြီးကိုလူတွေကိုမပေးခင်မှာတော့ငါတို့ဒီကာလမှာတော့အကောင်းဆုံးပဲလုပ်မယ်ပေးပြီးသွားလို့ရှိရင်ကိုရီးယားဘာမှလုပ်လို့မရတော့ဒီဒီ result ကိုတော့ shine လို့ကျင်းနေတယ်မလားမင်းကျွန်တော်ကျင်းနေအခုတော့ကျင်းနေပါရာသူရုပဲမကျင်းနေတယ်ကျင်းနေတော့ပင်မန်းအဲ့တော့၄ minutes စာဗျာ၄ minutes အောင်မရှိပါဘူးတကယ်တော့မရှိဘူးအဲ့လောက်စာလေးကိုကျွန်တော်2လလောက်အချိန်ယူလိုက်ရတယ်2လလောက်အချိန်ယူရတယ်2လလောက်အချိန်ယူရชายกูเยซะพี่ดอทมีดีเนี่ยซะถ่ายพี่ได้แอดดิพี่เนี่ยที่เจอ2ลาลောက်เฉยๆมิวสิกวิดีโอตะบုတ်ได้อ่ะป่ะครับพี่ก็คัลเลอร์กรีดิ้งเฉยๆเนี่ยเฉยมาครับบาเลยสอคัลเลอร์กรีดิ้งเนี่ยจนเราเว้ยหลุดอ่ะตัวกูชายน่ะคันนี่โซไปอ่ะจ้ะฉันก็บาไปเลยสอฉันเมคอัพตึกไม่รู้ดิดราม่าจ้ะรอโหยายกูเยหลุดอ่ะกัวกูอ่ะพี่ก็โหอกုံไล่หลุดเนี่ยสอตึกกูก็เออหล่าออกมาเนี่ยเนาะไม่ได้ไม่ใส่เนี่ยเนาะพี่จ้ะสุบเปลี่ยนนี่มิวสิกวิดีโอดีอ่ะมั้ยเออกูย้ายมาซิ้นมาแล้วกูอ่ะไอ้အရင်ရလို့အရင်တော့မရှွိုင်းနိုင်တော့ဘူးကွာမရှွိုင်းနိုင်တော့ပြီးတော့တဘာဝကြကြလေးဖြစ်ဖို့လိုတာဟုတ်ဆိုတော့အဲ့မှာလေ तू ကနှကန်းနီမိတ်ကက်လူဘူးတွေပါလေလူအားဟိုပါဘောနည်းနည်းအားနေဝါတာပေါ့အဲ့တော့ဘာဖြစ်လဲဆိုဂျော်နီဂျော်နီမိတ်ကက်တွေအားလည်းကျေးဇူးတင်ရမယ်ဂျော်နီကကျွန်တော်တို့ဒီတဲလန်နေအကုန်လုံးရဲ့မိတ်ကက်ဟဲအကုန်သူစီစဉ်ပေးတာမိတ်ကက်အာတစ်ကိုတဲလန်တွေပါတဲလန်လေးနဲ့လည်းပါတယ်ပြီးတော့တကယ်မိတ်ကက်အာတစ်နေလည်းသူရွာထိလိုက်ပြီးတော့အစားဆုံးကူညီပေးတာအဲ့ဒါလေကျေးဇူးအများကြီးတင်ပါတယ်ဂျော်နီကိုဆိုတော့ဟိုပါလေFacebook မှာလူရဲ့နာမည်ကလည်း Johnny ပဲ Johnny ပဲ Johnny ပဲ तू အနှခမ်းနေဆိုရဆိုတော့ तू အားနေတာမဟုတ်ဘူးတကယ်တော့ကျွန်တော်ကတော့ကျွန်တော်တို့လောလောနေပြအတိရမလားလောလို့ရရချင်မှာဖြစ်သွားလဲဆိုတော့ပြီးရိုက်တဲ့ချိန်မှာပြကျွန်တော်ကလို့နှခမ်းသက်ဘာလဲဟိုကလှုပ်ရှင်ရတယ်ရလို့နေဆိုတော့အကုန်လုံးကကိုကအရင်လိုလို့သူများရှုတင်မှာဟိုကိုကွာအစ်စ်သွားကြကြပြီးလှုပ်ရှင်ရလို့ပြန်လာတာမဟုတ်ဘူးကိုရှုတင်ဖြစ်နေတာအကုန်လုံးဒါတော့ကိုကအကုန်လုံးမလှောက်မနေနဲ့ဘာဖြစ်လဲဆိုတော့အမှအားနေတော့ဘာဖြစ်လဲဆိုတော့ edit ဆက်ပြီး color ချင်းတဲ့ချိန်မှာကျတော့ကိုမျက်နှာပြန်ကြည့်ဟာရပါဖြစ်နေရတယ်အဲ့လိုမပြတ်တိထားမိတာအဲ့ဒါဆိုအဲ့တော့တခုချင်းစီကိုကျွန်တော်ကလိုက်ရတာစင်ဆာလိုက်ရနှခမ်းတိုင်းကိုစင်ဆာလိုက်ရလိုက် tracking လိုက်ရ tracking လိုက်အဲ့လိုမျိုးပေါ့အဓိကပါလဲဆိုတော့ကျွန်တော်က monitor တစ်သေးလေးမှာကြည့်ရတဲ့ tracking လိုက်တဲ့ခါနှခမ်းဆိုတော့ဒါ tracking point နဲ့တစ်သေးလေးဖြစ်နေတာအဲ့လိုတစ်သေးလေးကိုလိုက်ပြီးလိုက်ပြီးတော့အဲ့ဟိုနှခမ်းလေးလည်းလိုက်ဆိုးပေးရတာပေါ့တိလားပြီးအဲ့တိန်လေးတတိန်ရဲ့အယောင်ကိုကျွန်တော်အစရေရတော့တိန်မိုးအောင်ဆိုတော့လေမိုးအောင်နေတာမိုးအောင်တော့တိန်ရအဲ့လိုကြီးဖြူဖြူဖြူပြကျွန်တော်မှန်တာကျတော့ဟိုလိုနွေရသည်ဆိုပြကောင်းကင်ကြီးပြပြလေးလေကွင်းကြီးကစင်းစင်းလေးအဲ့လိုတွေထင်တာတကယ်ကျတော့မိုးကြီးကအုံနေရောဟိုမြက်တရလည်းအကုန်လုံးစိမ့်ပုတ်ရောင်ကြီးကောင်းကင်ကြီးလည်းဖြူဖြူကြီးအဲ့လိုတွေဖြစ်တာအဲ့ဖြစ်တော့အကုန်လုံးရောင်လိုက်တဲ့ကောင်းကင်နဲ့အပြာလေးလိုက်ချဲဘယ်လိုပြောမလဲရုပ်ကတကက်ကိုလိုက်ပြီးတော့ပကြီးစွဲနေရလို့ဖြစ်တာအဲ့ဒါ post နဲ့ color ဟို post နဲ့ color correction editing မှာပဲပြန်ပြီးနည်းနည်းပူကျိုးတာဒီတဲ့တခုချင်းလိုက်ဖြစ်ရတာတိန်ဆိုတိန်ကိုအဲ့လိုတိန်သီးတဲ့ကို tracking light crop ပြီးတော့အဲ့လိုမျိုးလူနဲ့ရှောင်ပြီးတော့တိန်ရောင်သီးတဲ့ကိုမလဲမကလိုက်ထည့်တော်တော်ပင်မန်းတယ် music video ကဟိုဒီမှာမေးရပါတော့ဟိုဟာအဲ့အဲ့လိုမျိုးဒီထုတ်ထားတဲ့ effort တွေနဲ့ပတ်သက်ပြီးတော့မင်းတို့ဟိုပရိသတ်ရပါပြန်မျောလင်းဘာပြန်မျောလင်းလဲဆိုရင်တော့ကျွန်တော်တိတ်ပြီးတော့အရင် expectation မထားဘူးဗျာဘာလို့ဆိုရင်ပင်မန်းနဲ့ expectation ထားတဲ့ခါကျရင်လေသိရမလားဟိုကိုကကျွန်တော်တင်းတစ်ခုလုံးအကောင်းဆုံးဖြစ်အောင်လုပ်လိုက်မယ်သိရမလားအကောင်းဆုံး result တစ်ခုကိုသူတို့ကြည့်ရပြီဆိုရင်ကျွန်တော်တက်ကချင်းနေဆရာတစ်ခုပဲဖြစ်သွားတာဗျာသိလားအာသိရမလားဒီ project ကြီးလုပ်ရလို့နောက်တဲ့ project အကြီးတစ်ခုရမှာနောက်တဲ့ big project အကြီးတစ်ခုရမှာ
အဲ့လိုမျိုးယူရချက်တိတ်မရှိပါဒါမဲ့လုတ်တဲ့အချိန်မှာဒီ project တစ်ခုပဲလုတ်တဲ့အချိန်မှာဒါဟောပဲအာယုံဆိုင်ပြီးအကောင်းဆုံးလုတ်လဲချင်တယ်နောင်တမရချင်နောင်တမရချင်လားအဲ့တစ်ခုနဲ့ပဲကျွန်တော် dream တစ်ခုလုံရတယ်အဲ့တစ်ခုနဲ့ပဲရှေ့ဆက်သွားရလို့ကျွန်တော်ထင်တာပဲဒါမှအရင် expectation ထားတဲ့ခါကဒီဘဝနေပြီးဘာပြန်ရမယ်ဆိုရဲစိတ်တော့မရှိမရှိဘူးဒီလိုပေါ့ဗျာလက်ရှိဒါတော့မဟုတ်မရှိဘူးလည်းမဟုတ်ရှိတယ်အာအဲ့မရှိဘူးကညာဖြစ်သွားတယ်ဟုတ်ဒီလောက်ကြိုးစားယူမှတော့ဘာလို့မလုပ်ပါဘူးမလုပ်ပါဘူးလို့ပြောအဲ့ဒါကြောင့်ညာဖြစ်သွားတယ်ဒီလိုဗျာဟိုဟာလက်ရှိကျွန်တော်တို့ဒါတော့လူတွေလည်းသိမှာပါကျွန်တော်တို့လက်ရှိ industry ကဟိုတိုးတက်နေရလားဆုပ်ယုပ်နေရလားဆိုတော့ကျွန်တော်တို့ဒါပြောစရာမလိုလူတိုင်းသိတယ်လူတိုင်းသိတဲ့အတွက်ကျွန်တော်တို့ဒီလိုမျိုးအားစိုက်ထုတ်ဖန်တီးရာနဲ့ပတ်သက်ပြီးတော့ရလာမြဲ reset ကိုကျွန်တော်တို့ကပုံမှန်လိုမျိုးမှန်းလို့မရဘူးဖြစ်နေတာဟုတ်တယ်ဟုတ်တယ်ဆိုတော့ industry ကဒါဘာလို့မှတိုက်ခိုက်ကြတာမဟုတ်ဒါလက်ရှိဖြစ်ပြနေတဲ့အရာပေါ့နော်ဆိုတော့ဒီလိုမျိုးဖြစ်နေရဖြစ်တဲ့အတွက်ကျွန်တော်တို့ကဒီသချင်းတစ်ပုတ်ကိုဒီလောက်ထိယူတုတ်ပြီးတော့ဒီလောက်ထိဟိုအပင်ပန်းခံပြီးရိုက်ထားတယ်ဆိုပေမဲ့လေကိုက industry ကိုပြန်ပြီးပြန်မှန်းကြည့်ရတဲ့အချိန်မှာကျတော့ okay reset ကဟုတ်ခုနကပြောတယ် expectation မထားရဲသလိုဖြစ်လာတာဟုတ်တယ်အဲ့ဒါဟိုအဲ့ဒါမဖြစ်သင့်ဘူးပေါ့နော်ဖြစ်သင့်ဆိုကျွန်တော်တို့အတွက်လို့မပြောဘူးဟိုတကယ်တမ်းအဲ့လိုမျိုးအနုပညာကိုရယူတော့အားစိုက်ထုတ်ဖန်တီးပြီးတော့တကယ်တမ်းရင်မကြီးနဲ့ရင်ပြီးတော့တချင်းတစ်ပုတ်အတွက်ဖြစ်စီဘာအတွက်ဖြစ်စီကရုပ်ရှင်တစ်ခုအတွက်ဖြစ်စီဂီတာအတွက်ဖြစ်စီပကြီးအတွက်ဖြစ်စီတကယ်ကျင်ပါကြီးနဲ့ရင်ပြီးတော့အားစိုက်တို့အချိန်နည်းကုန်ကစိတ်တွေပင်ပန်းခံပြီးဖန်တီးထားတဲ့လူတွေအတွက်အဲ့လို expectation မထားရတော့တဲ့ဒီအချိန်နည်းဖြစ်သွားဖြစ်လာတယ်ဆိုတာမဖြစ်သင့်ဘူးပေါ့နော်ဆိုတော့အဲ့ဒါကြီးကဘသူမှအပြစ်ရှိလဲဆိုတော့ကျွန်တော်တို့ကပြောလို့မရအောင်ဘာလို့ဆိုတော့ဟိုကအကြောင်းပြချက်တည်းကအများကြီးဖန်တီးရဲ့ပညာရှင်တွေပညာရှင်အတိုင်းဝပညာရှင်ရောင်းပညာရှင်အစ်စ်တွေနဲ့ရောသားတဲ့ကိစ္စတွေလည်းရှိမယ်ပြိသက်ဘိုင်းမှာလည်းပြဿနာတွေတက်နေရရှိတယ်သိရမလားဖန်တီးသူအနုပညာရှင်နဲ့ပြိသက်ကတော့ဒီလိုအနုပညာရှင်ချင်းချင်းမှာလည်းဖြစ်နေရရှိတယ်ပြိသက်ကြားထဲမှာလည်းဖြစ်နေရရှိတယ်ဆိုတော့အဲ့ဒါနဲ့ပတ်သက်ပြီးကခုနကပြောသလိုမျိုးပဲကျွန်တော်တို့ခုန4မိနစ်စာ3မိနစ်စာကြော်လေး music video တစ်ခုကိုကျွန်တော်တို့ကအခုကဒါမျိုးဖန်တီးနိုင်လို့ကြီးကြီးထားပြောနေတာမဟုတ်ဘူးဗျာဒီလားကျွန်တော်တို့လည်းဟိုဒါအကုန်လုံးအစဆရာဘာလဲပေါ့လုံးဝ0ကလာခဲ့တာကျွန်တော်က music video အရင်တော့ video ကြီးလိုက်တကယ်စစပြက်တွေအများကြီးစစပြက်တွေတွေ့မျိုးပတ်စံမရှိလို့မရနိုင်ခဲ့တာဒါပုံဝင်ပြပြတာကွာပတ်စံမရှိလို့မရနိုင်ခဲ့ရိုက်ချင်ပါတယ်တကယ်လေသိရမလားအဲ့ဆက်ဆိုတော့ခုနကပြောတဲ့အတိုင်းကင်မရာလုံးဝဆက်လာကိုရဲနေဆိုတော့ဒီ studio ဖြစ်လာဖို့ဆိုလို့ချင်းကိုကိုရှင်းသားဆိုလို့ချင်းဒီနေရာရောက်လာဖို့အတွက်ကောင်းမရှိအများရဲ့ဖို့အတွက်ကအများကြီးသိရမလား yeah မျိုးစုံပေါ့အဲ့အဆားခဲ့ရတာကွာဒါပေမဲ့တဖြည်းဖြည်းချင်းလုံးချရာကြီးရာလေးလုံးလိုက်နေမှာကိုကဒီဟာတစ်ခုရောက်လာတယ်ပတ်စံလေးထိုက်သိမ်းရလာတယ်အောင်မြင်မှုလေးထိုက်သိမ်းရလာတယ်ရလာတယ်ဆိုတဲ့အချိန်မှာကိုကဘယ်လန်းကိုသွားမလဲဆိုတာစယူရတဲ့အချိန်ကြီးဖြည်းဖြည်းချင်းတော့စိန်ခေါ်မှုတွေများလာမှာပဲပတ်စံနောက်ကိုပတ်စံနောက်ကိုဆိုတော့ရှင်းပြောရင်ကပတ်စံရှာမှာလားပြီးပြီးရောရိုက်တာမျိုးတွေဆိုတော့ quality များများထုတ်မှာလားဟုတ်ကဲ့ quality များများထုတ်မှာအဲ့ဒါဆိုတော့ဘာဖြစ်လဲဆိုတော့ခုနပြောသလိုမျိုးကျွန်တော်တို့ကလည်းအပုတ်တန်းကိုဒီလိုမျိုးတင်းရာနဲ့ကြည့်ပြီးရောရိုက်ပါမယ်လို့ဘသူမှအမှမခံတော့ဒါကျွန်တော်တို့လှုပ်တင်တယ်ငါတို့လှုပ်ချင်တယ်လို့ခံစားရတဲ့အချိန်ဒါကတော့ငါတို့တကယ်စိုက်ထုတ်မယ်လို့ဆုံးဖြတ်လိုက်တယ်ဆိုလို့ရှိရင်ကျွန်တော်တို့ကရအောင်လုပ်တယ်တချို့တခါကျပေါ့ပါပါလှုပ်ရတဲ့လှုပ်တင်လိုက်တဲ့အချိန်မှလည်းလှုပ်လိုက်ရလေးရှိရပဲဆိုတော့ဟိုပေါ့ပါလှုပ်လိုက်ရတာရိုးအတင်းလှုပ်ပြနေရရလဲတဘာကြတော့ကျွန်တော်မထင်ဘူးဗျာဆိုတော့ industry မှာအခုကဘာဖြစ်နေလဲဆိုတော့ကျွန်တော်တို့က3မိနစ်စာ music video တစ်ခုကိုဒီလောက်ထိရိုက်ထားတာကို expedition အများကြီးမထားရဘူးဆိုတော့ဆိုလို့ပြောရတဲ့အချိန်မှာပါရှင်းပြအောင်ကျွန်တော်ဆိုရင်းနေမကောင်းဘူးဗျာ။ဘာလို့ဟိုဘသူကဘယ်လောက်ဖြစ်နေသင့်တယ်ဆိုတော့မပြောလို့ပါဘူး။ဒါကတော့လူထဲမှာကိုယ့်တဘာပါကိုယ့်အနုရှိရပြီလားသိရမလား။ဒါပေမဲ့အနုပညာကိုဖန်တီးရတဲ့အချိန်မှာကျွန်တော်တို့လက်ရှိ industry ကဘယ်လိုဖြစ်နေလဲဆိုတော့ဟောပေါ့အချမ်းတွေကအများကြီးကိုယ်နေတာသိရမလား။ဟိုမှာကျွန်တော်တို့ရဲ့အမြင်လည်းရှိမယ်ဗျာ။တစ်ဖက်လည်းမြင်လည်းရှိမယ်။အဲ့ဒီနဲ့ပတ်သက်ပြီးလက်ရှိမှာလည်းတွေ့ရတိုင်းပဲ social media တွေမှာအငင်းပေါ်နေတဲ့အခြေအနေအများကြီးရှိတယ်။ကျွန်တော်ဖြစ်စေချင်တာကတော့ကျွန်တော်ဖြစ်စေချင်တာတော့မဟုတ်ပါဘူး။ဟိုကျွန်တော်ထင်တာပြောပြတာကျွန်တော်ထင်တာပြောပြတာအဓိကကကွာအဲကျွန်တော်တို့နားမလည်နိုင်တဲ့အချမ်းတွေအများကြီးရှိတယ်သိရမလားကျွန်တော်ဆိုလို့ရှိရင်အခုဟိုကျွန်တော်ဒီလောက်ထိဥမာထားပါတော့ကျွန်တော်တချင်ကျွန်တော်ဒီလောက်ပင်ပန်းခံထားတယ်အဲ့ဒါကြီးကိုစာပေါ်ဘိုင်ရောက်ရိုက်ဘိုင်ရောက်ရိုက်နေရလေလို့ပြောရဲကွန်မန့်တစ်ခုတွေ့ရင်ရင်နာရတာပဲသိရမလားဘာလို့ဆိုတော့ဒီလောက်ပင်ပန်းခံရတာဗျာသိလားမင်းတို့ဘာတွေသိလို့အဲ့လောက်ဘလို့များပြောရတာလဲဆိုတော့ဗျာအဲ့လိုဖြစ်တယ်อืมသိရမလားအဲ့လိုဆိုတော့
ဟိုဘယ်လိုပြောမလဲ balance ညီဘာဘယ်လိုမှမဖြစ်နာသိလား balance ညီဘာဘယ်လိုမှမဖြစ်နာကိုက line ညီလို့လည်းမရအဲ့တော့ဘာဖြစ်လဲဆိုတော့ကိုကိုနားလေတဲ့ audience ကိုပဲအဲ့တော့ပဲကျွန်တော်တို့ကြိုးစားမှဖြစ်တော့မှာလက်ရှိခြေနေရပြပါအခုဒီဘက်ဘိုင်းအခုခေကြရတယ်လို့ဟိုတော့တချင်းတစ်ပုတ်ဆိုလည်းမြင်မြင်ရေးမြင်မြင်ဆိုမြင်မြင်တီးမြင်မြင်ထုတ်ဆိုအဲ့လိုဖြစ်နေပြီ review လည်းမမြင်ပဲမမြင်ပဲမမြင်ပဲဆိုအဲ့ဒါတွေကဟိုဘောဟိုမကောင်းလို့လည်းမပြောပါဘူးခါလေလှုပ်တဲ့အချိန်တွေရှိပါတယ်ဒါပေမဲ့ဟိုအရင်ကြီးများလာပြီဆိုရင်တော့ industry တွေတော့ကြည့်တင်တယ်လို့ကျွန်တော်ထင်တယ်ဗျာဒီအဓိကကျွန်တော်ထင်တာတစ်ခုကတော့ဒီ industry ကြီးက grow ဖြစ်ဖို့ဆိုရင်တော့လူနည်းစုနဲ့မရဘူးဗျာဒီလားအကုန်လုံးပါဝင်ပြီးတော့အတူတူတွန်းမှပဲရွေ့မှာဗျာဒီလားအဲ့တော့အဲ့ဒါပြောချင်တာသူတေချာဟိုရိုက်တဲ့လူတွေကလည်းဟို effort ထုတ်ပြီးရိုက်တင်တယ်လို့ပြောတယ်အာအဲ့လိုပေါ့အဲ့လိုပေါ့အဲ့လိုပေါ့ဟိုဘယ်လိုပြောရမလဲဆိုတော့ကျွန်တော်တို့လည်းအများကြီးတော့မသိပါဘူးဗျဟိုဒါပေမဲ့ဟိုတချို့အရာယူကြည့်တဲ့ခါကျအရင်နည်းနည်းလေးပြီးပြီးရောနိုင်တယ်လို့လည်းခံစားရဗျာသိရမလားပြန်ပါဟိုတချို့ဆိုရင် music တွေအရင်ကောင်းတယ် music video အနေနဲ့ပြောပြမှာ music တွေအရင်ကောင်းနေဆိုရင်တော့မှ music video ကဒါပဲဒါပဲနောက်တစ်ခုလာလဲဒါပဲနောက်တဲ့ music video ပြောင်းလာလဲဒါပဲဒါပေါ့ဒီဆိုကပ်ပြီးနောက်ခါလာလဲဒီဆိုကပ်ပဲပြန်ပါဟိုအဲ့လိုမျိုးကြီးတော့မဖြစ်သေးဘူးအဲ့ဟာကနည်းနည်းလေးဘယ်လိုပြောရမလဲဆိုတော့ audio နည်းနည်းအထင်သေးရရောက်သူခံရတာလေသိလားသိလားကျွန်တော်ပြောနေသိရမှာဟိုဘယ်လိုပြောမလဲ audio နေရတချို့ audio နေရကျွန်တော်တို့ထက်ရန် brain နဲ့ပဲမြင်တဲ့ audio နေနဲ့ရှိရသိလားကျွန်တော်တို့ထက် brain နဲ့ပဲနေတဲ့ audio နေနဲ့ရှိရမျိုးစုံရှိရဗျာသိလားဟိုကျွန်တော်တို့ကဘယ်လိုပြန်တစ်ခုချပြရအောင်မယ်ဆိုရင်သူတို့ရဲ့စိတ်ခံစားချက်သူတို့ကိုဘာ vibe ကိုပေးမှာ positive vibe ပေးမှာ positive vibe ပေးမှာဆိုလဲအကောင်းဆုံး positive vibe ကိုရသွားအောင်ပေးတင်တယ်ထင်တယ်ဘာလို့ဆိုတော့ဟိုကျွန်တော်တို့နဲ့ audience နဲ့လည်းရမ်းအလိုမျိုးအလုံးကျွန်တော်တို့က audience နဲ့အများကြီးတက်ဆိုင်နေအောင်ကျွန်တော်အဲ့လိုမျိုးထင်တယ်အဲ့ဟိုမလီတောင်မှအဲ့လို audience နဲ့ငောင်းနဲ့လည်းအမြင်မတူတဲ့ဟာမျိုးအများဖြစ်နေတာလေဟုတ်တယ်အဲ့တော့ဟိုမင်းတို့တွေကို support လုပ်မယ်ဆိုလို့ရှိရင်ဘယ်လိုမျိုးကြီးလုပ်အောင်KP ရနေပဲတထောင်လောက်ဆိုင် KP လို့ရှင်ဆဲကဆဲကဟိုကျွန်တော်ပြောရတဲ့အကြည့်အခုကဟိုပါဗောဒါကျွန်တော်အမြင်ကျွန်တော်ပုံနေပြန်အခုကကျွန်တော်တို့ industry မှာ negative energy အရင်များနေဟုတ်တယ်အရင်များနေကျွန်တော်ခံကြရပြောရမယ်ဆိုလို့ရှင်ဗျာအနုပညာကျွန်တော်အနုပညာကိုမြင်တာပေါ့နော်ကျွန်တော်အနုပညာကိုကျွန်တော်ဘလို့ခံယူလဲဘလို့မြင်တာလဲဆိုတော့အနုပညာကလူတွေကိုလူတွေကလူတွေမှာအဲ့လိုဆိုးရှိတယ်ဆိုတော့ယုံကြည်စေတဲ့အရာတခုလို့ကျွန်တော်မြင်တာကွာဒီလားနုပညာဆိုလူသားဆံမှုအဲ့လိုမျိုးပေါ့လူတွေမှာဆိုးဝိညာဉ်တခုရှိတယ်အဲ့ဒီဟာရှင်သန်နေတယ်ဆိုတော့အာမခံချက်တခုပေးဖို့အတွက်သုံးလုံးနဲ့စကားလုံးတစ်လုံးလို့ကျွန်တော်မြင်တယ်ဗျာအနုပညာဆိုတာဒီလားကျွန်တော်ပြောနေတဲ့သဘောကဒီလိုဗျာတချင်းတစ်ပုဒ်ကိုအနုပညာဘာကြောင့်ဘာလို့အဲ့လိုပြောလဲဆိုတော့ okay ဖန်တီးတဲ့အချိန်မှာကျွန်တော်ဥပမာကျွန်တော်ဒီသချင်းကိုဖန်တီးရယ်ဖန်တီးအချိန်မှာကျွန်တော်ဒီလောက်ဒီပင်မန်းနေဒီလောက်ဒီအစံကုန်နေလို့ပြတဲ့ဒါပေမဲ့ကျွန်တော်ပျော်နေတာကျွန်တော်ရှင်သန်နေလို့ခံစားရတာကျွန်တော်လည်းအတိုင်းပဲဟုတ်တယ်ကိုရှိုင်းနဲ့ခံစားချက်ရင်တူတယ်သူကကျွန်တော်နဲ့တူတဲ့အချက်ကအဲ့အချက်ထင်တယ်သိလားဟိုလေကျွန်တော်လည်းအဲ့လို negative energy ထက် positive energy ကိုပိုလို့အဲ့လိုထင်တယ် yeah so ခုနကပြောသလိုမျိုးပဲကျွန်တော်ဒီချင်းဘန်တီးရကျွန်တော်ဒီအရာတွေလုံနေရတယ်ကျွန်တော်ပျော့တယ်ရှင်းပြရင်ဗျာတခြားဘက်ကကြည့်ရင်ကျွန်တော်ပင်မန်းနေအရန်စုပ်ပြတ်တယ်တောင်းယူတောင်းဝန်ခံမှုအရန်များတယ်ထိုက်တန်လာမှထိုက်တန်လာဆိုတော့ကျွန်တော်စဉ်းစားပေးဆိုလို့ရှိရင်ပိုပင်မန်းနေပြီးလို့ရှိရင်တခြားတော့အကြောင်းအရာတွေအများကြီးပေါ့ဒါပေမဲ့တစ်ခုကဘာလဲဆိုတော့ကျွန်တော်ရှင်းတန်နေလို့ခံစားရတာဒီအရာကိုဘန်တီးနေလို့သိလားတူတူပဲအဲ့လိုပဲဒီအရာကိုဘန်တီးနေငါရှိုင်းနေရတဲ့အချိန်မှာဆိုတော့အဲ့လိုခံစားချက်ငါငါရှင်းတန်းနေရငါဒီကဘာပေါ်မှာဆိုးငါဆိုးကဒီမှာငါလောလောဆယ်ဆယ်ငါအသက်ရှိနေတယ်ငါအသက်ရှိရလို့ယုံကြည်ချက်ရှိတယ်ငါရှင်းတန်းနေလို့ယုံကြည်ချက်ရှိသေးတယ်အဲ့အနုပညာကိုဖန်တီးနေရတဲ့အတွက်တခြားပတ်စံနေကုံဝါတွေကပတ်စံရသွားရှင်းပန်ဒါ second goal ပဲစောင်းရရေးကြည့်ဒါလိမ့်လို့မရဘူးဘယ်သူမှလာမလိမ့်နဲ့ပတ်စံမလို့ချင်းလို့ကျွန်တော်လည်းပတ်စံလို့ချင်းတယ်တကယ်ပြောတာဟုတ်တယ်မလားဒါလိမ့်ကျွန်တော်လက်မခံဘူးကျွန်တော်လည်းပတ်စံလို့ချင်းတာပဲပတ်စံနေအကုန်ခံတယ်ကုန်ခံပြီးတော့လုံနေသည့်တိုင်အောင်တောင်မှရှင်းတန်းနေရခံတာအဲ့ဒါကိုကျွန်တော်ကindustry ရဲ့မှာပို့ပြီးတော့အဲ့ဒီခံစားချက်ကိုတိုးပွားစေချင်တာကျွန်တော်တချင်းလုပ်တယ်တချင်းဖန်တီးတယ်ဂီတဖန်တီးတယ်အနုပညာဖန်တီးโอเคမင်းတို့ပွဲတွေဟိုကတော့ဒါအခုကျွန်တော်ရမယ်လူတိုင်းမှာစားဝတ်နေရေးဆိုတာရှိတယ်ကျွန်တော်တို့လည်းပတ်စံရှာရတာပဲလူတိုင်းပတ်စံရှာရတယ်ဟုတ်
အဲ့မဲ့အနုပညာလောကမှာပတ်စံရှာတာနဲ့ပတ်သက်ပြီးတော့ကျွန်တော်မြင်တဲ့အမြင်ကျတော့အနုပညာကိုအနုပညာနဲ့ပတ်စံရှာမယ်ဆိုလို့ရှိရင်လူတိုင်းကစာဝန်နေရှိမင်းကပတ်စံတပတ်မှတစ်ခုတွေ့လိုက်ပြီကိုကဒီဘက်မှာအနုပညာဖန်တီးမယ်ဆိုတွေ့လိုက်ပြီရှင်းရှင်းလေးပါတာမရှင်းရှင်းပြောမယ်ဆိုလို့ရှိရင်တချင်းကိုလူကြိုက်များအောင်တာဂတ်ထားပြီးဖန်တီးမှာလားမင်းလုပ်ချင်တာကိုဖန်တီးမှာလားလူတွေကြိုက်လားကြိုက်လားမကြိုက်လားကိုမင်းဒီက second priority ထားပြီးတော့ဖန်တီးမှာလားပထမဖန်တီးရလူတီပတ်စံများများရလာတဲ့အောင်ကြာလာရင်သူ့ရဲ့ social stand တွေလုံးကျွန်တော်ခံစားမှလို့ကျွန်တော်မထင်ဘူး။ဘာကြောင့်လို့ကျွန်တော်အဲ့လိုပြောလဲဆိုတော့ကျွန်တော်ပြင်ပြမယ်။ကျွန်တော်လွန်ခဲ့တဲ့2လ3လ4 3လလောက်ကကျွန်တော် show တွေပြန်ဆိုကြည့်တယ်။ဒါကျွန်တော်ဒီစကားပြောတာကကျွန်တော်လက်ရှိ show ဆိုနေတဲ့လူတို့တိုက်ရစောကတစ်ခုမှမပါပါဘူး။ကျွန်တော်ရှင်နေခံစားကြတယ်ပြောပြတာပါ။ကျွန်တော်ချမ်းသာနေတဲ့လူတို့မို့ကျွန်တော်မှအခုတိကားလည်းမရှိသေးဘူး။ကြာပို့နေပြရတာ။ပတ်စံဆောင်ဝင်ချမ်းသာရလို့ show မဆိုဘူးလို့ပြောမှမဟုတ်။ show ပထမတစ်ခေါက်ဆိုကြည့်ရဲ့အချိန်မှာကျွန်တော်တခြင်းကိုလာပေးပေးတယ်လည်းရှိတယ်။ဆိုတယ်ဒါပေမဲ့ကျွန်တော်ကစိုးနေနဲ့ကျွန်တော်မျက်စိရမှာကျွန်တော်မပျော်ဘူးလို့ခံလာ။ပတ်စံတော့ရနေတယ်ကျွန်တော်။သိလား။အဲ့လိုရုံးကန်နေရတဲ့ artist တွေလည်းရှိတယ်။တကယ်သူတို့အခုလက်ရှိတချင်းစိုးနေရဲ့အဆိုးတော့ပွဲစိုးနေရဲ့အဆိုးတော့အများစုကပျော်နေလို့ပတ်စံစိုးနေရလို့ထင်ခင်ဗျားတို့မှားမယ်လို့ကျွန်တော်တကယ်အာမခံရတယ်။ဒါကအချို့အတွက်တော့အများစုကျွန်တော်ပြောတာမဟုတ်ဘူး။ဒါကလူကကိုယ့်ကိုသိပါတယ်။သိလား။အဲ့တော့ဘာပြောချင်တာလဲဆိုတော့ကျွန်တော်ခင်ဗျားဆိုလို့ရှိရင်ကျွန်တော်အဲ့မှာတချင်းဆိုတော့ကျွန်တော်နှစ်ပွဲသုံးပွဲဆိုလိုက်တယ်ချင်းပြအဲ့တော့အိမ်တိုက်ခန်းလေးတခန်းဝယ်ဖို့ကျွန်တော်ပတ်စံဆောင်ဝန်လိုနေတယ်ကျွန်တော်ပတ်စံရှာရတယ်ဒါပေမဲ့ပတ်စံတော့ရတယ်တချင်းဆိုနေရတာပဲနော်အဲ့မှာကျွန်တော်မပြောဘူးဘာဖြစ်လဲဆိုတော့ကျွန်တော်ဆိုပြောက်ရကျွန်တော်ဖန်တီးဖို့အချိန်မရဘူးကျွန်တော်ပတ်စံရှာနေရအဲ့တော့ဘာဖြစ်လဲဆိုတော့ဖေးတချင်းမဆိုငါနားလိုက်တယ်တချင်းဖန်တီးမယ်ခဏနားယူလိုက်တယ်တချင်းမဟုတ်ခဏမဆိုသေးဘူးငါရတယ်ရှိရပစံနဲ့ငါရအောင်သုံးမယ်ဒါကတော့ကျွန်တော်ဘောကလက်ရှိချင်းနဲ့ကျွန်တော်ခဏတောင်းခံမှုအခြေအနေရှိရတော့ကျွန်တော်ခဏနားလိုက်တာနော်လက်ရှိစုံနေတဲ့သူတွေဒီလေသူတို့မိသားစုထောက်ပံ့မှုဘလောက်လိုအပ်နေလို့သူတို့စုံနေရတယ်ဆိုတော့ခဏတော့မမြင်ရဘဲနဲ့တော့ပြောလို့မရအောင်အဲ့တော့ကျွန်တော်ဒါပို့နေပြပြတာလူထဲမှာကိုယ်ခံနေကိုရှိတယ်ဆိုတော့ခုနကျွန်တော်ပြောချင်မှာကျွန်တော်ဖန်တီးဖို့အအောင်ဆိုင်ရတဲ့အချိန်မှာဘာဖြစ်လဲဆိုတော့အဲ့တော့ခုနပြောလို့ဆိုတော့တချင်းနဲ့ဟိုအနုပညာနဲ့ပစံရှာဖို့ကိစ္စမှာကျွန်တော်ရှင်သန်ဖို့နည်းလမ်းကိုကျွန်တော်ရွေးလိုက်တာတချင်းမဲတချင်းပန်တီးမဲအဲ့လိုလုံနေရငါတက်ရှင်တန်နေရငါဆိုရှင်တန်နေလို့ငါခံစားရတဲ့အတွက်ငါအဲ့ဒါကိုဖန်တီးမယ်အဲ့လောင်းသွားမယ်ဆိုတော့ခုနကလို့ဒီ product ကိုရဖို့အတွက်ကျွန်တော်အဲ့ဘက်ကိုပို့ပြအောင်စိုက်တယ်ပတ်စံကိုရှိတဲ့တည်းကကျွန်တော်ရအောင်သုံးတယ်ရှင်းမဲ့ဗျာကားလိုချင်တယ်အိမ်လိုချင်ကျွန်တော်လိုချင်တာပေါ့သိရမလားဟိုပတ်စံယာလန်းကလည်းဒီ show ဆိုတဲ့ဟာပဲရှိရတယ်နော်ဆိုတော့လက်ရှိမှာ artist ရဲ့ဒီနေရဒီခင်ဗျားတို့ဗျာဟုတ်ပုံနေပြခင်ဗျားပြောရရင်လည်းမထင်ပါနဲ့ဒါဟိုပြပြတာ artist တွေကအခုချိန်မှာတချင်းနေရတယ်ဝင်ငွေကအရင်လိုလည်းမရကြတော့ပြန်အောင် show တွေကလည်းအရင်လိုလုပ်လို့မရအကြီးမားလုပ်လို့မရပြန်အောင်ဆိုတော့အခု artist တွေက commercial တောက်လျှောက်လုပ်နေရကျွန်တော်ကိုယ်တိုင်လည်းလုပ်နေရ commercial ကျွန်တော် Facebook page မှာ commercial တောက်လျှောက်တက်နေရစောင့်မိကောင်ကတ်မယ်ဒါပေမဲ့မတက်နိုင်အောင်ဘာလို့ဆိုတော့ကျွန်တော်ရက်တီဖို့အတွက်ပတ်စံတနည်းရပဲကျွန်တော် show မဆိုလို့ရှင်ကျွန်တော် commercial ကနေပတ်စံရှာမယ်အဲ့ဒါတော့ကျွန်တော်အပြစ်မြင်လို့မရဘာလို့ကိုကအစားရက်ချမ်းသာနေတယ်လို့မဟုတ်ဒါအဲ့ဒါတကန့်ထားပါတော့ကြည့်ရောစရာခုနပြောသလိုမျိုးပဲအနုပညာခုနဟိုသွားမဲ့ balance ကိုရှင်းတဲ့အချိန်မှာရေသွေးရော့ပါလာတာကြီး yes ဆိုမြန်လာတာခုနကပြောတဲ့အဲ့ဒီလူတွေကိုအဲ့ဒါပို့ဖြစ်စေချင်တယ်ဆိုတာကျွန်တော်ကဟိုအကုန်လုံးပတ်စံမရနေတော့ဟေးတချင်းမဲ့ဖန်တီးကလုံးကြရေးဆိုပြောရမှာမဟုတ်ဘူးရတယ်လုံးပါပတ်စံရှာပါဒါပေမဲ့ကိုဖန်တီးတဲ့အနုပညာမှာကိုတကယ်ရှင်းတန်နေဖို့ကိုကိုသိရလားဆိုတော့ကျွန်တော်အဲ့ဒါလေးပဲစဉ်းစားစီချင်တာဂျမီတတိပေးချင်တာဂျမီတတိပေးချင်Remind ကျွန်တော်အနုပညာရှင်ဖြစ်နိုင်ရတဲ့အတိုင်းမဖြစ်သွားမှစိုးရိမ်တာလည်းပါတယ်တချို့တွေကိုပြောပြတာတချို့တွေမှာဖြစ်နိုင်အနုပညာရှင်တကယ်ဖြစ်အနုပညာရှင်တယောက်တကယ်ဖြစ်သင့်ဖြစ်ထိုက်တဲ့အရေးအချင်းရှိရတဲ့အတိုင်း pressure ပတ်စံနေအိမ်အတွက်ခက်ခဲရတဲ့အများစုကြောင့်သူ့ရဲ့စိုးပျောက်ရှာသွားပြီးတော့အနုပညာဖြစ်မလာတော့အနုပညာရှင်ဖြစ်လာမယ်တဲတဲလေးမှသူဟာလက်လျှော့လိုက်ပြီးတော့ပတ်စံနောက်ကိုပဲပါသွားလိုက်ရတဲ့လူရှိတယ်ဘာသူတို့မေးလျော့နေရဲ့အချက်ပေါ့နော်သူတို့မေးသွားတဲ့အချက်အဓိကဘာလဲဆိုတော့တချင်းတစ်ပုတ်ဖန်တီးရဲ့ဘာသူဘယ်ရောက်ပဲဖန်တီးတယ်ကိုကဒီတချင်းဒီနုပညာကိုဖန်တီးရဲ့အချိန်မှာမဲကတကယ်ရောအသက်ရှင်နေရဲ့ဆိုရယ်ခံစားချက်ကိုရရလားပတ်စံနေရပြီမတကယ်ပြောလို့လားပတ်စံနေမရှိရောမင်းပြောလားဆိုကျွန်တော်ဆိုလို့ရှိရင်မပြောပါဘူးတကယ်ပြောလားပတ်စံမရှိလို့ဘသူကပြောမှာလေဒါပေမဲ့အသိအနည်းလေးနဲ့တော့ရအောင်ရှာပေါ့ဒါပေမဲ့အနုပညာလုံးမယ်အနုပညာလောကထဲမှာဆိုရင်တော့သိကြတယ်အနုပညာကိုဦးစားပေးတော့လုံးတင်တယ်လို့ကျွန်တော်ထင်တယ်အဲ့ဒါမှအနုပညာရှင်လို့ခေါ်ထိုက်လို့ကျွန်တော်ထင်တယ်အနုပညာကိုဖန်တီးနေရဲ့အချိန်မှာမဲကတကယ်မင်းရဲ့ဒီလိုလို့အနုပညာဖန်တီးရဲ့အချိန်မှာမင်းရခံစားချက်ဒီငါဒါကိုလုံနေရတာတက်ရှင်နေရလို့ခံစားချက်တကယ်ရနေမှာအဲ့လောက်သွားလို့ရမယ်လို့ကျွန်တော်ထင်တယ်မဟုတ်လို့ရှိရင်တော့မလွယ်တော့ဒီ industry ဟို
also shine lo alu myo chi the pi yo alu myo kwa di lo myo lo akon ja mya de di ha myo ri phan ni bu so lo shin min lo blo support am le lo so a ra ro shin shin le ywe bya ti la ho let shi ma phi phet ni ya dai me chan lo ma khu khu ya le ya le ko de ya le ya le sai kai me chan lo phi ta nyan di lo ba ho တချို့တွေကဒီလိုရှိရပြ industry မှာဟိုလက်ရှိ social media မှာတိုက်ပွဲဖြစ်နေရဘယ်သူကဘယ်လိုဖြစ်နေရောမင်းတို့ကဘယ်သူသွားထောင်နေသိရမလားဘယ်လိုလုပ်ကြပါဘာညာဟိုကကျွန်တော်ပြောချင်တာဟိုကဒီလိုပြောချင်တာကိုကဒီလားလက်ကိုနားလေထားတယ်ဆိုလို့ရှိရင်နားမလည်နိုင်တဲ့သူကိုနားမလည်နိုင်လို့နားမလည်နေတဲ့သူလို့ရှိကိုဆွဲမခေါ်ပါနဲ့ဗုဒ္ဓတော်မှာကျွတ်တန်းဝင်မဲ့သူကျွတ်တန်းဝင်မဲ့အချိန်မှတရားသွားဟောတာအချိန်တိုင်းဘယ်သူမှတရားသွားမဟုတ်ဘူးသိလားဆိုတော့လူသားအချင်းချင်းဒီအရေးကပူကောင်းတယ်ဒါပူကောင်းတယ်တရားမကောင်းဆိုနားလေပြီးသွားပြောပြီးဆွဲဆောင်လို့မရဗုဒ္ဓတော်မရအောင်တော့ဘာတွေစူးစမ်းနေကြတာလဲကိုကဒီဟာကိုနားလေတယ်ဒါကိုချစ်တယ်ဆိုလို့ရှိလို့ရှင်ရတယ်ကိုနဲ့ခံယူချက်တူတဲ့သူတွေနဲ့ပဲအတူတူသွားပြီးဒီနေရာစီပဲဒီ artist ဒီနုပညာဖန်တီးသူဒီလူစီကိုပဲသွားပြီး support လုပ်ပါအင်းမစတရီမင်းပလက်ဖောင်းနေရာနေအငင်းကျဆုံးနီလန်ပါဟုတ်ပါဘူးဒီငင်းကျဆုံးနီလန်ပါအော်ကျွန်တော်တို့အဲ့ဒီ music video ရိုက်တဲ့ director အနေနဲ့ဆိုရင်လည်းအာဘယ်လိုပြောရမလဲဆိုတော့ musician အနေနဲ့ကျွန်တော်တို့နေအရင် relate ဖြစ်တဲ့အရာတွေတည်ရမှာပြောပါတယ်မှာဥပမာ business အရာပဲဖြစ်ဖြစ် award ရပဲဖြစ်ဘာပဲဖြစ်နေဖြစ်နေပြတည်ရမှာဥပမာ musician တွေကတကယ်အာဘယ်လိုပြောရမလဲ industry တစ်ခုကိုကောင်းကောင်းမွန်မွန်တည်ဆောက်ထားရဲဆိုရင်ကျမအင်ကန်းတွေအများကြီးဝင်နေရဆိုရင်ပို့ပြီးတော့ yeah အာကျွန်တော်တို့လည်းအများကြီးပို့လို့လုပ်ရတယ်ตัวปะมินูเดโหไดรเตอร์จีปูยาบ่เออไดรเตอร์ปูยาจีเนาะเออโหอ่ะโหดีโอบีจีဆိုလဲဟိုလိုအရင်တော့อ่ะဟိုရတဲ့အပေါင်းอ่ะနေပြီးတော့နောက်ထပ်2ဆ3ဆလောက်ရနိုင်တယ်နေဘာလို့တခါကြလို့ရှင်ဒီမင်းတို့ project မှာဆိုလို့ရှင်ဟိုငါမြင်တဲ့ဟာဟိုဒါအကုန်လုံးอ่ะဟိုသူတို့ဟိုပုံမှန်ယူတာထက်ပို့ပြီးတော့အဲ့လိုရှော့ပြီးတော့တယောက်နဲ့တယောက်ကူညီဖို့အတွက်ပေါ့ဗျာဥပမာဆိုလို့ရှင်ဟိုဟိုတရုတ်ဆောင်တဲ့သူတွေဆိုလို့ရှင်ဒါမေတ္တာနဲ့ကူညီရယ်ကွာဟုတ်တယ်ဆိုတော့အဲ့လိုမျိုးတွေအစားဒါပတ်စံရရမှာလေတကယ်တည်းမှာဒါပေမဲ့သူတို့ကလည်းဒီဆိုတော့အဆင်မပြေတာသိတယ်တခြားနေရာတွေမှာငါတို့ပို့သုံးလို့ရရင်ဒီ result ကပိုကောင်းမယ်ဆိုတာသိတော့အတွက်သူတို့မြင်တာကိုကူညီရမှာဟုတ်ဟုတ်အဲ့လိုမျိုးကျွန်တော်လည်းအမြဲတမ်းဗျာ music video တပိုးရိုက်တိုင်းအမြဲတမ်းအိတ်ဆိုင်ပြရရပို့များရဗျာဟုတ်အဲ့ကြောင့်မလို့နောက်မရဲပါနဲ့အိတ်ဆိုင်အိတ်ဆိုင်ထိုက်ကြပါနဲ့အိတ်ဆိုင်အိတ်ဆိုင်ကျော်ပါနောက်မလို့ပါအဲ့ဘာဖြစ်လို့ဆိုပိုကောင်းကျင်တာဗျာဒီလားအဲကျွန်တော်မျောနေတဲ့အရာကဘယ်လိုမျိုးလဲဆိုတော့အဲ music video music နဲ့ video visual နဲ့ဆိုရင်ဗျာ music ကလည်း50 video လည်း50ပြီးပြီ100ဖြစ်တော့မှတကယ် perfect ဖြစ်တဲ့အရာတခုဖြစ်လာမှာထင်တယ်ဗျာတကယ်ချိုးဟာရီဆိုရင် music အရင်ကောင်းတယ် video လည်းရှိတဲ့အချိန်တိုင်းတိလားဒါမှမဟုတ်ဗျာတိလားဖြစ်တယ်ဟိုဒါမဲ့ဟိုကွာအမျိုးမျိုးလည်းရှိတာဗျာဟိုလို music ကြီးပဲလေဟိုချိုးဟာရီကတော်တော်ကောင်းတယ်ဒါပေမဲ့ music ကောင်းမှလည်း visual ကsupport ပြလို့ရှင် boost ပြလို့ဖြစ်ပြီးတော့ဒါမဆပူကောင်းပါတကယ်လို့တခါကြလို့ရှင် music ကနည်းနည်းလေးရောနေတော့မှဒီ visual ကအရင်မိုက်နေတာဟာမျိုးဆိုနိုင်ငံခြားမှာရှိရောဟုတ်တယ်ဟုတ်တယ်အဲ့လိုမျိုးတွေအဲ့လိုမျိုးတွေကျွန်တော်အဲ့လိုမျိုးမြင်တာကြအဲ့လိုမျိုးတခြင်းတစ်ပုတ်ဗျာအရင်ကောင်းတယ်နားထောင်လို့ကောင်းတယ်ဒါပေမဲ့ကျွန်တော်မျော်လင့်နေအဲ့ပုံမှာ music video ဘယ်လိုဖန်တီးလာမလဲဆိုပြီးတော့ဒါပေမဲ့ထွက်လာတဲ့အချိန်မှာကျတော့လုံးဝအဲ့လိုစက်ညင်မဲ့ဖြစ်နေတဲ့အရာကြီးရှိရယ်အဲ့လိုမျိုးကြရင်ကျွန်တော်ကအဲ့လိုမျိုး music video ကိုလည်းတခြင်းနဲ့လိုက်အောင်နှမျောတာပါတခြင်းကိုနှမျောပန်ပိုးရဲ့ဟာမျိုးဖြစ်စေချင်တာပေါ့ yes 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 အဲ့လိုမျိုး50 50ဆိုတာအဲ့အချက်ကိုအဓိကပြောချက်ကိုအချက်ကိုဒီကပြောဒီ UB သမားဆိုတော့ဥမာဆိုလို့ရှိရင်တခါကျတခြင်းလေးကိုပုံဖော်ကြည့်ရမျိုးပဲရှိ။အမောမျက်လုံးနဲ့မြင်နေလေတခြင်းထွက်နေ။ပြောငါတကူတပြက်မယ်နော်ဟုတ်။ပြောချင်တာလေးရှိအဲငါ KB 1000လွှဲမယ်ဆိုတဲ့အောက်မှာကွာ။မင်းတို့ artist တွေအနုပညာရှင်ဆိုပြီးဘလို့သတ်မှတ်တာလဲခဏနေတော့ပြီးတော့ streamer နဲ့မင်းတို့တန်းသွားညှိရယ်ဆိုပြီးပြောရအောင်။ခဏလေးကျွန်တော်ပြောမှမယ် streamer တွေကမင်းတို့ artist တွေချမ်းသာရယ်နော်။ shine လေးပြိုင်ကားစီးနေရယ်နော်။တိလား။အမေ streamer နော်။ streamer မင်းတို့မြန်မာ streamer နဲ့ artist ကိုတန်းသွားညိတယ်အဲ့ဒါဘလူးလူမျိုးတွေကိုကျွန်တော်ကအနုပညာရှင်လို့ခေါ်ရမှာကျွန်မ streamer ကအနုပညာရှင်ချမ်းသာရနော်အဲ့ဒါကိုမမေ့နဲ့နော်အကုန်လုံးဟုတ်တယ်ကျွန်မကမပြည့်နောက်တစ်ခုကျွန်တော်ပြောပြသူတို့ကသူတို့ဗျာဟိုဟိုဘာလုပ်ရလဲဆိုတော့ကျွန်တော်ဟိုပုတ်ခတ်တာမျိုးမဟုတ်ဗျာဒါပေမဲ့ကျွန်မပြောပြမယ်ဟိုကျောင်းကြီးရဲ့ artist လို့သတ်မှတ်တဲ့အလှော်တွေရှိတယ်ကျွန်မပြောပြကြီးဆရာလည်းအနုပညာသမားနော်ကျဲစာရေးဆရာလည်းအနုပညာသမားနော်ကဗျာဆရာအနုပညာရှင်တွေရှိပြီးတော့ပုံဆွဲတဲ့ illustration artist တွေရှိတယ်ကဗျာဆရာကြီးမွေးနေရအများကြီးပဲပုံဆွဲရဲ့ပကြီးဆရာကြီးမွေးနေရအများကြီးပဲတချင်းရေးဆရာကြီးအများကြီးမွေးနေရမွေးနေရလို့ဆိုတာကဆော်ပြာမွေးနေရဆိုတာရိုင်းတယ်ဆိုတော့အစင်မပြေဖြစ်နေရလို့အများကြီးဆိုတော့အဲ့လူတွေဒီဒါအနုပညာရှင်အဲ့လူတွေတောင်မှတိုင်ပတ်နေတာစ
streamer နဲ့အနုပညာရှင်နဲ့ငါ့ကိုတန်းညီရသူကြီးလာပြောတယ် streamer တိုင်ငါးစီးနေတာတွားကြည့်လိုက်အဲ့လိုတွေကြောင့်ပြောချင်လားအဲ့လိုပြောနည်းနည်းလေးဟိုပါဖြစ်လို့ရရကျွန်တော်ခုနကပြောတဲ့အဲ့ဟိုအနုပညာဆိုတဲ့စကားလုံးနဲ့ပတ်သက်ပြီးကျွန်တော်ခင်ဗျားနဲ့အမြင်ပြောတဲ့အချိန်မှာခုနကပြောတဲ့အဲ့အနုပညာဆိုတာဟိုခုနကပြောရတယ်ကျွန်တော်ပြောအနုပညာဆိုတာဒီလိုပြောပြတာကျွန်တော်ကလေကျွန်တော်အခုဒါ music genre category က music နဲ့ music video ကိုတွားလို့ဒါဒါဒီထဲမှာပြောနေတာပေါ့လေသက်ဆိုင်ရဆိုတော့အနုပညာဆိုတဲ့စကားလုံးကိုကျွန်တော်ပြောရတဲ့အချိန်မှာခုနပြောဆိုးရှင်သန်နေလို့ခံစားရတဲ့အာမခံချက်စကားလုံးတစ်လုံးဖြစ်တယ်ဆိုတာဘောလုံးသမားရဲ့စီမှာလည်းအနုပညာရှိတယ်ဘယ်ရမှာမဆိုအနုပညာရှိတယ်အဲ့ဒီနေရာမှာပျော်ဝင်ပါလို့ပြောတာကျွန်တော်ကတည်တာအဲ့နေရာမှာပျော်ဝင်ပြီးဖန်တီးပါလို့ပြောချင်တာဟိုကဟိုမှာဗျာဟိုဓာတ်ပုံရိုက်မယ်ဓာတ်ပုံရိုက်တယ်ကိုကတခုချိန်ရတဲ့အချိန်မှာလိုက်ရင်းလေးကြိုက်ပြီးမိုးဆူဆူလေးကြိုက်တဲ့အချိန်မှာလေလေးတခုဖြောင်းဝင်သွားပြီးဖုံးလို့လှသွားတော့မြင်တဲ့အချိန်မှာလှလိုက်တာလို့ခံစားအဲ့ဒါလေအနုပညာပဲဟုတ်တယ်အဲ့လောက်ဒီကိုကချစ်ရတဲ့ဖန်တီးမှုအဲ့လိုမြင်ရလေးကိုရက်လက်ရတဲ့အရာဒါအဲ့ဒီမျိုးအရာအဲ့ချိန်မှာတည်တာဖြစ်ရတဲ့ခံစားချက်သိရမလားဟုတ်တယ်ချစ်လိုက်တာဆိုတော့ချစ်သိထားရတာအဲ့မင်းဆိုးကအချက်ပြတယ်မင်းသိလားမင်းစီမှာအဲ့ဒါရှိနေတယ်သိလားမင်းကအဲ့ညာနဲ့မင်းဒီလောကမှာအသက်ရှင်နေလို့ပြောတာသိလားဟုတ်တယ်အဲ့ဒါပြောကျွန်တော်ပြောချင်တဲ့အနုပညာဆိုတာအဲ့ဒါပြောဘောလုံးကန်တဲ့အချိန်မှာဘောလုံးဘွဲကန်နေမှမဟုတ်ဘောလုံးကြည့်ရမှလည်းအနုပညာရှိတယ်ဘယ်ရမှမဆိုအနုပညာဒီခိုးဝင်တယ်ဘောလုံးဘွဲကြည့်တဲ့ကောင်ကနောက်ဆုံးမိနစ်30ကဖုံးလို့ကိုသူကဩဖြစ်သွားအဲ့ဒါအဲ့ချိန်မှာကြက်သိမ်းမြင်းမြင်းထားပြီးတော့ဘောလုံးရဲ့အနစ်တာဘောလုံးဘွဲတစ်ဘွဲအနစ်တာခံစားရတဲ့အချိန်မှာဖြစ်သွားတဲ့ calibration သိလားအဲ့ဆိုးရှင်းတယ်လားဟို TV မှာကြည့်ရတယ်ခင်ဗျမြင်လိုက်ရအဲ့ဒါဘောကိုဂိုးတစ်လုံးနဲ့မဟုတ်အနုပညာခင်ဗျခံစားလိုက်ရတာ TV မှာကြည့်ရတယ်ကိုင်းထဲမှာကြည့်ရတာမတူဘူးနော်ဆိုကျွန်တော်ခုနပြောတဲ့အရာအဲ့ဒီကအနုပညာဆိုကျွန်တော်အဲ့ဒါပြောချင်တာမင်းအဲ့ဒါကိုမြင်လိုက်ရတယ်ခံစားလိုက်ရတဲ့အချိန်မှာဖုံးကိုကြက်သိမ်းထားသွားတော့ချင်းမကိုင်းမင်းလက်မကိုင်းဖြစ်သွားဘာမှမသိဖြစ်သွားအဲ့ဒါအနုပညာပဲအဲ့ဒါဒီရှင်းတန်စီတာမင်းတို့သိလားအဲ့ဒီရှင်းတန်စီတဲ့အရာကိုအနုပညာအဲ့လောက်ထိအနုပညာလေးကိုချစ်တတ်ဖို့လိုတယ်အဲ့ဒါအနုပညာပဲအဲ့ဒီအနုပညာကိုချစ်ပြီးတော့ဖန်ပြီးနေတာ industry မှာလည်းအဲ့လိုပြောနေတာ show ဆိုတယ်အလုပ်လုပ်တယ်ပြီးတယ်မပျော်ပဲနဲ့မင်းဓာတ်ကြီးကိုလုံနေရတယ်မင်းဘာမှမခံစားတော့ဘူးဆိုမင်းမှ show မရှိတော့ပတ်ဆက်မရှိဘူးအနုပညာရှင်ကျွန်တော်ခုန industry တွေကခုနပြောတယ်အနုပညာသမားတွေမှာအနုပညာလုပ်လို့မရဘူးအဲ့ဒါပြောတာအနုပညာရှင်လုံမဲ့လူကအနုပညာနဲ့ပတ်သက်ပြီးတော့ဘာဆိုးမှမရှိတော့ဘဲနဲ့ပတ်ဆက်ရှာနေတာကိုအနုပညာရှင်တို့တတ်မှတ်တယ်လို့ခေါ်လို့မရဘူးဟုတ်တယ်အဲ့တော့ဘယ်ကဏ္ဍမှာမဆိုးအနုပညာကိုဇံဝင်မှုလို့ရတယ်ဘောလုံးကန်တဲ့လူလားဓာတ်ပုံရိုက်တဲ့လူလားအနုပညာကိုဇံဝင်မှရမယ်အဲ့ဒီအနုပညာကိုချစ်မှရမယ်အဲ့ဒါကိုခံစားနေရတဲ့၍ဖန်တီးလို့ရတယ်အသက်ရွယ်မရှိဘူးဆိုတော့အဲ့ရလေးကိုကျွန်တော်ကအကုန်လုံးမှရှိသေးတယ်ဟိုကအားပေးရပြိတ္တမှလည်းရှိသေးတယ်အားပေးရပြိတ္တရဲ့ဟိုသူတို့ရဲ့ခံစားချက်နဲ့ yeah ပတ်သက်ပြီးရောလေသူတို့လည်းအဲ့လိုမျိုးပုံမှန်လေးဟိုပေါ်ပြနိုင်နိုင်လို့ရှိရင်ဒီ negative တွေပါရရောအောင်ပါနော်ခုနဗျာဟိုကျွန်တော်ပြောချင်တဲ့ဟာလေဘာလဲဆိုတော့ဟိုသက်ဆိုင်ရာ level မှာကျွမ်းကျင်ပညာရှင်တွေကရှိပြီးသားတယ်ဒါသူတို့ရဲ့အနုပညာဆိုင်သချင်းဆိုလေ missing mastering လုပ်တဲ့သူကဒါသူ့ရဲ့အနုပညာတွေဒါအနုပညာရှင်လို့ပြောလို့ရတယ်ဗျာကိုပိုချမ်းပြောမေးချက်ပြောဟုတ်တယ်ဟောမင်းတချင်အယောပါဗျာလေမင်းဆိုရကိုပိုချမ်းပိုချမ်းဒါသူဆိုလေ3 4 5ကတော့ကျွန်တော်တရားပြောရတာတရှင်းမရှင်းဆွေးပေးပါအဲ့ဒါနဲ့ပတ်သက်ပြီးတော့ကိုပိုချံကျေးဇူးတင်ပါတယ်စတူဒီယို imager ကိုပိုချံကျေးဇူးအများကြီးတင်ပါတယ်မင်းတို့နားစတူဒီယိုကျွန်တော်လှန်ရပဲလှန်ရပဲဟုတ်ဆိုတော့အဲ့သက်ဆိုင်ရာပညာရှင်တွေအကျွမ်းကျင်ပညာရှင်တွေတကယ်တော်တဲ့သူတွေကဟိုအဆင်မပြေဖြစ်နေတဲ့ဟာကိုငါ support ဖို့အတွက်နီလောင်ငါစဉ်းစားပေးရကွာဘာလို့ဆိုတော့ဒီဟာကဖြစ်နိုင်တယ်လို့ထင်တယ်ဟိုဥပမာကွာရှိုင်းရကိုပြိသက်ရှာတထောင်ဟုတ်လိုတဲ့ချိန်နဲ့ရှိလာနိုင်ဘူးမလို့အခုကတော့ဒါလိုတာမလိုတာပြီးတော့ယူဂျင်နာမြူဂျင်နာဒါကာယကံရှင်ရဲ့အပိုင်းကွာတဲ့လားတချို့ကြတော့လေဟိုဥမာကဟိုရုပ်ပြောင်နေပြတွေဆွဲတယ် Facebook ဝတ်တင်တယ်ဒါ तू အဲ့ရနေဝင်ဝင်မရှိဘဲနဲ့ तू အားပေးရသူရှိရဲဒါပေမဲ့ तू ကအားပေးရသူရှိပေမဲ့လေသူ့မှာစာဝင်းနေရတဲ့ဒီကြီးကိုမဆွဲရဘဲနဲ့ तू အလုပ်တခြားအလုပ်တွေပါလေလိုရတဲ့အချိန်ကြလို့ရှိရင်ဒီကြီးကထပ်ပြီးတင်ဆက်ဖို့မဖြစ်နိုင်တော့ဘူးလေဆိုတော့အဲ့ရအတွက်တကယ်လို့ support လိုက်တယ်အဲ့လိုခုနပြောလို့ငါပြောလို့အဲတယောက်တစ်ထောင်စီဝိုင်းပေးလိုက်လို့ तू ကတခြားအလုပ်တွေလုပ်ရမလို့ပဲနဲ့ဒီဟာကို तू အာယုံပို့ဆိုင်နိုင်တယ်လို့ဆိုရှင်ဒါတည့်ရဲ့သူတို့ကဒါအမျက်ပဲလေဟုတ်ပါဘူးနောက်နှစ်ဖက်အကျိုးရှိရဲ့ဆိုတဲ့အလုပ်ကွာဆိုတော့အဲ့လိုမျိုးငါဟိုကျွန်တော်ငါကွာအဲ့လိုတန်းသွားညှိရဲ့ဆိုမဟုတ်အနုပညာရှင်နဲ့ streamer နဲ့ကိုတန်းညှိရမဟုတ်ဘူးဘယ်သူနဲ့မှတန်းညှိရမဟုတ်တန်း तू က तू ရှိပြီးသားအကုန်လုံးလည်းခွဲတတ်တယ်ပြိတ္တလည်းခွဲတတ်တယ်ကွာဒါပေမဲ့တချို့လူတွေကမသိရဲ့အခါကျတော့ဟိုမတိရဲ့ခါဆိုတဘောမပေါက်တာမဟုတ်နော်ကျွန်တော်ပြောချင်တဲ့ဟာကို sorry ကျွန်တော်လည်းမဟုတ်ဗျာကျွန်တော်တငယ်ချင်းနေဗျာအဲ့လိုမျိုးဟိုအဆင်ပြေလို့ပဲအများကြီးပဲ shine down က
ဟိုအဆင်မပြေဘဲနဲ့တော်တော်ဖြတ်တန်းပြီးတော့အိမ်ဝယ်နိုင်တာမကြတယ်ကွာဆိုတော့ဟိုအဲ့လိုမျိုးအဆင်မပြေတဲ့သူတွေအများကြီးရှိတယ်တကယ်ကျွမ်းကျင်ပညာရှင်တွေဆိုတော့အဲ့လူတွေကစာဝင်နေတွေ့လို့ဒုက္ခရောက်နေတဲ့အချိန်ဟိုကျန်တဲ့သူတွေကအဆင်ပြေတယ်ခုနဟိုအနုပညာရှင်လို့တတ်မှတ်လို့မရတဲ့သူတွေပေါ့နော်ဆိုတော့အဲ့လူတွေကလည်းကွာဒါသူတို့အလုပ်နဲ့သူတို့လုပ်ပြီးတော့သူတို့စူးစမ်းပန်းစားသူတို့ရဲ့ art လည်းရှိကောင်းရှိနေမှာပဲသူတို့ဒါ streamer တွေကလည်းကွာလူတွေကိုအဲ့လိုစိတ်ဝင်စားဟိုဟာသစကားတွေဖြစ်ဖြစ်ဟိုဗီဒီယိုတွေဖြစ်ဖြစ်ဟို performance တွေဖြစ်ဖြစ် game တွေ software တာဖြစ်ဖြစ် gamer ပဲဖြစ်ဖြစ်ဒါသူတို့ရဲ့ professional နဲ့သူတို့တွားတာကွာအဲ့လူတွေကိုပြောချင်တာမဟုတ်ခုနအဲ့လိုအားနေလို့တန်းညိရပြီးတော့အဲ့လိုသူကဆိုရှိနေကျွန်တော်စော်ကားတာအဲ့ဒါကျွန်တော်စော်ကားတာမဟုတ်ဘူးကြည့်မူရတဲ့စီကိုစော်ကားလို့ဖြစ်တာဆိုတော့အဲ့ဒါကျွန်တော်မဟုတ်နည်းနည်းအဲ့လိုမျိုးခုနနည်းနည်းတန်ပါပါသွားလို့တကယ်တကယ်ကြတော့ကျွန်တော်ပြောချင်တာကအဲ့အဲ့လိုဟာလေးတွေကဒါစင်ကြင်ရမယ်ဆိုရယ်ဟာဟုတ်မဟုတ်စင်ကြင်ရမယ်ဆိုရယ်ပြန်စဉ်းစားနေချင်တာအဲ့ဒီဟာလေးကိုပဲအဲ့ကြောင့်ဟိုရှိုင်းတို့နေနဲ့လေဒီဟာလေးဖန်လေးပေါ်မှာဘာအကျိုးမြတ်တွေရရရလဲပေါ့နော်အဲ့လိုပါပါအဲ့လိုမျိုးဖန်တီးရတန်ရတာပေါ့နော်အေးပေါ့မဟုတ်တန်တယ်မတန်အောင်စဉ်းစားမယ်ဆိုတော့ဗျာဟိုဟိုပို business အရာ numbers တွေအရာဆိုလို့ရှိရင်တော့မတန်အောင်ကြည့်ရမလားဒါတော့ပုံဝင်နေပြီဗျာလက်ရှိ industry မှာကျွန်တော်တို့ကကျွန်တော်တို့မှမဟုတ်ကျွန်တော်တို့လိုဖန်တီးနေတဲ့သူတွေရှိအကုန်လုံးကအခုချိန်မှာမတန်ဘူးအခမြောက်တဲ့လက်ခံကျွန်တော်လည်းသိတယ်လဲလို့မရဘူးဒါကအတိတ်တိုင်းပေါ်နေရပဲဘာမဲ့ခုနပြောသလိုပဲအဲ့လိုမှမလုပ်တော့ရင်ပြောမှမပြောအေးပေါ့ပြောမှမပြောတာပြောမှမပြောအဲ့တော့အိုးပွင့်လင်းပြောရရင်ပတ်စံတော့ကုန်နေအစင်အရန်ပြည်လားဆိုအရန်တော့လည်းမပြည်ဘူး but ဒါပေမဲ့အဲကျွန်တော်နည်းနည်းကြိုးစားကြည့်ဘူးလေပတ်စံအရန်ရှာဘူးအခုလည်းနည်းနည်းအခုနည်းနည်းညင်နေတာအဲ့ဒီလုတ်တီးရဲ့3 5 6 6လောက်ကျွန်တော်ကြိုးစားကြည့်ရင်ကျွန်တော်မပြော့ဘူးပတ်စံတော့ရှိလာတယ်ဒါပေမဲ့ကျွန်တော်မပြော့ဘူးတကယ်မပြော့တာမပြော့ဘူးဘာလို့မပြော့မှမသိဘူးမပြော့ဘူးနည်းနည်းလေးမှမခံစားနိုင်ဘူးအဲ့တော့ပြော့ရဲ့နေရာကိုပဲပြန်လာတာစီရမလားအဲ့လိုမျိုးပဲခုနကဟိုဟိုအကျိုးအမြတ်ရမှုနဲ့ပတ်သက်ပြီးပြောရမယ်ဆိုလို့ရှိရင်ခုနကပြောတဲ့ဒါကတော့ artist ကတော့ဖန်တီးရတဲ့သူဆိုတော့ဟိုဘက်ကတော့တစ်ဖက် support လုပ်တယ်ပြိသက်ဆိုတော့ဒီ balance ကိုပဲကျွန်တော်တို့ရအောင်ညှိရမှာပဲခုနကပြောတဲ့မျိုးဗုဒ္ဓတော်ချွတ်လို့မချွတ်တဲ့တမိုင်းနေရှိခဲ့ပြီးသားဟုတ်မတူတဲ့နယ်ပယ်အများနဲ့အနေကိုသွားပြီးတော့ဒီဘက်ကိုလာလို့ဆွဲခေါ်နေမှာထက်စားလို့ရှိလို့ရှိရင်ရတယ်ကိုနိုင်တာကိုပဲကိုတိတိကျကျလေးလုပ်ပြီကျွန်တော်အနေနဲ့ပြောရမယ်ဆိုရင်ကျွန်တော်ဟိုကျွန်တော်တခြင်းကိုတန်ဖိုးထားပေးတယ်သူတွေကျွန်တော်တို့ဖန်တီးမှုအားပေးတဲ့သူတွေအကုန်လုံးတကယ်ကျေးဇူးတင်တယ်ကျွန်တော်တို့အတွက်တိုက်ခိုက်ပေးနေလို့လည်းကျေးဇူးတင်တယ်ဒါပေမဲ့ဖြစ်နိုင်ရင်ကျွန်တော်တို့ကြောင့်လည်းဘာသူမှဟိုမဖြစ်စေချင်ဘူးပေါ့နော်ကျွန်တော်တို့ကြောင့်မဟုတ်ဟိုဘက်ချိုဘက်ဟိုတခြားကျွန်တော်နဲ့မဆိုင်တဲ့ဟိုအတိုင်းဝိုင်းဘက်ကအရာရဲ့ကြောင့်လည်းကျွန်တော်တို့ဘက်ကလာတိုက်ခိုက်ရတယ်ကျွန်တော်မမြင်စေချင်ဘူးတည်ရမလားဆိုတော့ကျွန်တော်တို့ကလည်းဟိုခဏကျွန်တော်တို့နဲ့မဆိုင်တဲ့အတိုင်းဝိုင်းဆိုတာအဲ့လိုဟို music လောက်တဲ့သူတွေပဲအေးပေါ့ music industry မှာပဲအတိုင်းဝန်တွေကအများကြီးပဲကျွန်တော်တို့ကကဘာတွေကအများကြီးကိုင်းနေတယ်သိရမလားလူတွေကကိုယ့်အမြင်နဲ့ကိုယ်ပဲခံယူချက်တူမှပေါင်းလို့ရတာဗျာသိရမလားအဲ့တော့ဟိုအတိုင်းဝန်တွေကအများကြီးကိုင်းနေတယ်ဆိုတော့စကားတွေကဖြစ်ပြနေတာပေါ့ကျွန်တော်တို့နာမည်ထုတ်ဥမာကကျွန်တော်လူတွေကကွာကိုဘာကောင်လဲကိုသိတယ်ဟုတ်တယ်လိန်လို့မရဘူး brands တွေဘလောက်ဘာဘကိုဘာကောင်လဲကိုသိတယ်အဲ့တော့လိန်လို့မရဘူးကျွန်တော်ပြောချင်တာကျွန်တော်ဘာကောင်လဲကျွန်တော်သိအေးကိုလူတွေကကိုဘာကောင်လဲကိုသိတယ်ဘာဖြစ်ချင်လဲဆိုကျွန်တော်သူတို့ရှင်ဗျာဒါကျွန်တော်ကဟိုဒါကျွန်တော် humble ဖြစ်တဲ့လူတယောက်ပါပုံမလို့ရှင်ဒါပေမဲ့ကျွန်တော်ဒီစကားမပြောခင်စကားကြုတ်ခံလာတာကျွန်တော် humble ဖြစ်ဒါပေမဲ့ကျွန်တော်ဖန်တီးနိုင်တယ်ကျွန်တော်လက်ရှိကျွန်တော်ကိုကျွန်တော်တည်တဲ့လောက်ခံယူချက်ရကျွန်တော်နှိမ်လို့ရတဲ့အရာရှိရလို့ကျွန်တော်ခံစားရတယ် music ဘိုင်းမှာပေါ့နော် music ဘိုင်းမှာတခြား creative ဘိုင်းမှာဖြစ်ဖြစ်ဒါပေမဲ့ကျွန်တော်ဘာမှမပြောဘူးကျွန်တော်လာပြောရလေရှိရကျွန်တော်လာပြောတာသူတို့ကိုယ်တိုင်မဟုတ်ဘူးမဲ့သူတို့အတိုင်းဝိုင်းကလူတွေလာပြီးထိခိုက်တာတွေရှိတယ်။ကျွန်တော်ပြန်မပြောဘူးဆိုတာကျွန်တော် respect ထားတာလို့ respect ထားရဆိုတာဒီလိုထားတာဗျာ။ creative ဖြစ်လို့ talent တွေရှိလို့ respect ထားတာမဟုတ်ဘူး။သူတို့ရဲ့အမြင်တွေကိုလူချင်းလူခွင့်ရေးရမင်းတို့ပြောခွင့်ရှိရဆိုတဲ့အရာကို respect ထားပေးရတာ။ဒါလေးပဲဗျာ။ဒီလား။ကြိုက်တာပြောရတယ်။ကြိုက်ပြောတယ်။ကျွန်တော်လည်းအခုဒါကျွန်တော်တို့ခွင့်ရေးရကျွန်တော်ကြိုက်တာပြောနေ။သူတို့လူခွင့်ရေးရကြိုက်တာပြောခွင့်ရှိတယ်။ပြောလို့ရကျွန်တော်အဲ့အနေနဲ့ပတ်သက်ပြီးတော့ပဲအော်မင်းတို့ငါ့ကိုပြောရဲဆိုတော့မင်းတို့အခွင့်အရေးရပါငါ respect ပေးရငါပြန်မလုပ်ဘူးဆိုတာပြန်မနှိမ်ဘူးဆိုတာကွာအဲ့လိုမျိုးနှိမ်လို့ရတယ် but business အနေနဲ့နှိမ်ပါနေရတယ်ပတ်သက်စကားအများကြီးပြောလို့ရဒါပေမဲ့ negative way ကိုကျွန်တော်မသွားချင်ဘူး negative way ကိုမသွားချင်တဲ့အတွက်ဘာဖြစ်လဲဆိုတော့ yeah ပိုကောင်းတဲ့ဘက်ကိုပဲသွားချင်တဲ့အတွက်ဘာဖြစ်လဲဆိုတော့ဟိုဟာခုနပြောစမျိုးကွာကျွန်တော်အဲ့လိုဖန်တီးမှုရတယ်အရင်တော့အစ်စ်နှိမ်ခဲ့တောင်မှအစ်စ်မြင့်လာစေချင်တယ်ဒီအချိန်မှာတေချာလေးလှုပ်စေချင်တယ်ဟုတ်လားမြင့်လာပေးပါဟိုဟာကျွန်တော်အခုပြောနေတာဘာသူတမမဟုတ်ဘူးဟို
အကုန်လုံးတွေ့ဗျာဒီလားကျွန်တော်တို့ CI လုပ်နေရလည်းမဟုတ်ကျွန်တော်လည်းအကောင်းဆုံးဂျူစားနေတယ် fight man fight กว่าရောက်ဘယ်သူဘယ်လောက်ဖန်တီးမြဲဘယ်သူဘယ်လောက်ဒီအနုပညာပြင်မြဲ fight ရစမ်းပါလား numbers ဒီဘာလုံးမှာလဲကျွန်တော်ပြရတာအေးပါဟိုအခုဆိုလို့ရှိရင်ကွာဟိုလိုအေးပါအခု music တချင်းနေလို့တက်လာလို့ရှိရင်လို့ဟို view တွေဘာတွေညာတွေအရင်ကောင်းတယ် celebrity ဖြစ်တယ်ဆိုတဲ့ဟာတွေသူရဲ့လွမ်းမိုးခံရတဲ့ dance ကိုအများစုမခံနိုင်ကြဘူးဘာလို့ဖြစ်အဲ့ဒါကြီးသိလीအခု social media ကြည့်လीလူကြိုက်များမဲ့လူတဘောကြမဲ့လက်ရှိ trend ထဲမှာဘာဖြစ်နေလဲအဲ့အရာတွေကိုပဲ UTV လိုက်လောက်လာပြီးဆိုကြတဲ့ကခံယူချက်ကတရေမမှန်တော့ကျွန်တော်အဲ့အရာကိုမြင်ရတာစိတ်မကောင်းဘူးပြန်လीလားတချင်းနေကအဲ့လိုဟိုမကောင်းဘူးဟိုဟာဟိုစော်ကားနေရမဟုတ်ဘူးပြန်လीလားကျွန်တော်ကဟိုလိုမျိုးဟိုရတယ်သူတို့ဟိုပတ်စံများများနဲ့ချင်းချင်းသန်တီးရတာကလူရန်ကြိုက်ပါတယ်ဒါပေမဲ့အဲ့အရာကြီးကိုရဖို့အတွက်အနုပညာရှင်အနုပညာလောကတွေဝင်ပြီးတော့အနုပညာကိုခံစားရတဲ့ဆိုမရှိတော့ဘဲနဲ့မရမကိုက်လဲလုံနေရသူ့အတွက်ကောင်းတယ်ပေါ့ industry တွေမကောင်းတခြားသော create လုပ်နေတဲ့လူတွေအတွက်လည်းမကောင်းတော့ဘူးဟုတ်ကဲ့သူတို့အဲ့လိုမွေွားတာပေါ့နော်အဲ့လိုလူတွေအဲ့လိုမွေွားတာပေါ့ဒါမှမဟုတ်အဲ့လိုလူအဲ့လိုလူအဲ့လိုလူတွေရှိလို့လည်းကောင်းပါတယ်ရှိတယ်လို့ဆိုတာဟိုလိုဆိုတော့ကွာဟိုလိုအစိုးရှိလို့ကောင်းရှိတယ်အေးပေါ့ဒါပေါ့ဒါတော့မြင်တာထင်တာဖြစ်စေတာပေါ့ကွာ balance ကတော့ရှိတော့ရှိပါတယ်တင်လားအဲ့တော့ဟိုအဲ့ဒါဟိုဟာရှိုင်းတဲ့တချင်းတွေပိုကောင်းလို့ပေါ့နော်။ဒါပဲ။ဟိုကဗလဲ။ကိုလုံးကဒီကိုကြီးလေအကိုရဲ့ photography အဲ့လိုမျိုးဒီကင်မရာ bounce key တွေအဲ့လိုမျိုးတွေပို့ထုတ်တောင်းလို့ပေါ့နော်။ဒါပဲ။ trader ကြီးလေဟိုဒီထက်ပို့ပြီးအများကြီးတေချာရိုက်ပေါ့။အဲဆုံးပြောတဲ့ဒီဟုံးချုပ်လေးကတော့ဟိုကကိုယ်ခံယူချက်ကိုယ်တိုင်ဝင်ကျွန်တော်ပြောတာပြောတာဟိုဒါကောင်းတဲ့နေလို့ပြောပြတာပါ။ဟိုဟိုကကိုယ်ခံယူချက်နဲ့ကိုယ်ကဘာလေးနဲ့ကိုယ်လူရန်အနေနဲ့ကြာတာကိုယ်အမြင်လေးနဲ့ကိုယ်ဆိုတော့ကိုယုံကြည်တဲ့အတိုင်းပဲကိုသွားပါအဲ့ဒါလည်းအကောင်းဆုံးပါပဲတကယ်ပြောရတာစိုးရင်လည်းကိုခံကောင်းရင်လည်းကိုခံပဲသိရမလားဆိုတော့ကိုကဘာလေးနဲ့ကိုနေရအကောင်းဆုံးပဲဒီဘက်ကနေပြီးဟိုဘက်ကိုလည်းသွားပြောရတယ်ဘာထူးလိုက်ရင်တော့ဘုရားကျွန်တော်ကဘာမှမထူးပါဘူးကျွန်တော်ကကျွန်တော်ကမဟုတ်ဘူးဘယ်သူပြောမထူးဖရာသူပြောပြတာတကယ်ကျွန်တော်ကီတလောကမှာနဗျာလို့ခေါ်ဝေါ်လောက်တဲ့လူထားလာပြောနေကျွန်တော်ပြောင်းလဲမယ်လို့မထင်ဘူးပြောင်းလဲမယ်လို့မထင်တာအခုဒါရနှစ်ရှည်လာများဖြစ်ပြနေတဲ့ process ကြီးကျွန်တော် industry မှာပြောပြတာဒါကြီးကိုကြောင်လေးဘုရားဘလုံးမမလားမလွယ်ဘူးမဖြစ်နိုင်လို့ကျွန်တော်မပြောဘူးမဖြစ်နိုင်လို့ဆိုတော့လောကမှာမရှိပါဘူးတကယ်အကုန်လုံးဟိုအတက်ရှင်အကြရှင်အကြရှင်အတက်ရှင်အဲ့လိုပဲဆိုတော့သူ့အတူဖြစ်လာမယ်လို့ကျွန်တော်မကြိုးတော့ကြိုးစားနေရပဲကျွန်တော်လည်းဒါကြိုးစားနေဆိုတာဟိုဟိုကတော့ကောင်းနေဒီသူကတော့မကောင်းဘူးဒီလိုဖန်တီးကြရည်လို့ပြောမှမဟုတ်လုံရရှိရလုံနေနားလေလူကြီးနောက်ကပါလာလိမ့်မယ်ဒါပဲကိုကဘာလေးနဲ့ကိုနေကြရှိမှဟိုဘက်လေတောင်းဒီဘက်မှာကဘာကျော်ပုတ်ကိုမြောင်ပြောချင်တာကဘာလေးကျော်မလာပါနဲ့ကိုကဘာလေးနဲ့ကိုနေကြပါအေးမဟုတ် music အပိုင်းအပြောင်းမယ်ဆိုလို့ရှင်လို့အကော်ပီရရင်မလုံနဲ့အဲပြီးတော့လို့ဟိုစာသားတွေအဓိပ္ပာယ်မရှိတဲ့ music တွေအဲ့လိုအဓိပ္ပာယ်မရှိတဲ့သင်းတွေရှားရှားပြီးတော့မထုတ်နိုင်လို့ပြောချင်တယ်ပြီးတော့လို့ပေါက်ကေးကဟိုနှာဘူးထားတဲ့အသားပေးဟိုဗီဒီယိုတွေဆက်စပ်မရိုင်းနဲ့ဆိုပြီးတော့သူကပြောချင်တယ်အဲ့မော်အဓိကပြောချင်တာရှိတဲ့ဗီဒီယိုလေးလည်းလိမ့်လိမ့်မလုံနဲ့အဲ့မော်အဓိကပြောချင်တာကတော့ music video ဆိုတာကတချင်းကိုပုံဖော်တာပဲကွာတချင်းပုံဖော်တာဖြစ်တဲ့အတွက်ကတော့တချင်းနဲ့ light တဲ့ award တစ်ခုတော့ချပြသင့်တယ်လို့ထင်တာပဲအဲ့မှာဟုတ်မဟုတ်တယ်ချက်ချက်မပြတယ်မဟုတ်ချက်ချက်မပြတယ်အဲ့ဒါကလူတွေကိုဆွဲဆောင်မယ်ကွာဆိုပြီးအဲ့လိုမျိုးအဲ့လိုရေချောချောမလုံနဲ့အဲ့လိုပြောချင်တာပါဒီလိန်သားပေးဟာတွေပါရင်အရင်ယူမှာမဖြစ်နဲ့ပြတဲ့နဲ့အချိန်ကြာပြတော့ဒါအဲ့မော်အဓိကတချင်းနဲ့လိုက်တယ်တချင်းနဲ့သူ့ရဲ့အဝသူ့ကိုစပို့တွေဖြစ်သွားတယ်ဆိုရင်တော့ပြဘာမှမဖြစ်ဘူးဒါမှအရင်ကြီးမဆိုင်တဲ့ယာယီရှောက်လောက်တာရတော့အာတစ်စီလည်းအခုရက်တီရတာရှင်းပြောရင်ခက်ခဲနေတဲ့သူတွေအများကြီးရှိပါတယ်အဲ့ဒါကြောင့်မလို့ခုနကလို့ဒီအာတစ်ရဲ့တန်ဖိုးနားလေဆိုလို့ရှင်နားလေရဲ့သူတွေကဒီအာတစ်ကိုပုံမှန်လေးပဲစပို့ပေးပါဟုတ်တယ်ဒါသူတို့အတွက်တကယ်တော့ပါဟိုကိုစပုတ်ကျန်လာလို့ရှင်မဖြစ်ဖြစ်တဲ့နီးနဲ့စပုတ်ပါနီးနဲ့အများကြီးရှိရပါတယ်ကဲကိုနန်းနီးစက်ရလို့ညွှန်းတာတော့ကောင်းပါတယ်ဒီတချင်းကောင်းလို့ဒီတချင်းတော့ကြီးနားတော့ကြီးကောင်းတယ်တပတ်လူကမကြိုက်ဘူးဆိုလို့ရှင်လေထားလိုက်ပါတော့ထားလိုက်ပါတော့ထားလိုက်ပါကျွန်တော်ကမောတယ်ထားလိုက်ပါဆိုတော့တေချာတကူကတော့ဟိုကုန်းကောက်စီကဟိုအချိန်နေဖြစ်မလာခင်ထီတော့ရအောင်လုံနေအောင်ပါပဲဆိုတော့လုံနေလုံလုံချင်တဲ့သူချစ်တဲ့သူကတော့လုံနေအောင်ပါပဲဆိုတော့အဲ့ဒါကိုလေအဲ့လိုလုတ်တဲ့သူတွေကိုချစ်တဲ့သူတွေကလေချင်မြဲတိုင်းချစ်ပေးကြပါအဲ့ဟာကိုပဲပို့ပြီးတော့တန်ဖိုးထားကြပါဘလို့ပို့ကောင်းလာအောင်စပို့ရမလဲဆိုတာကိုပဲပို့ပြီးစဉ်းစားပေးကြပါဟိုမမီနိုင်တဲ့သူတွေကိုလေဆွဲခေါ်ရတော့မကောင်းလို့မပြောပါဘူးဒါပေမဲ့အတင်းဆွဲခေါ်လို့ရှိရင် negative energy ခုနလိုဟို general clash ဖြစ်တာလေအရင်များ clash ဖြစ်လာမယ်ဒီအဆင်နှန်းနေကြဆင်းလာ Yes ဆိုတော့လက်ရှိမှာ
industry ya dilo dilo twa na phet de twa da wa jaw lat shi ma lak khan ma be lak ma khan lo mya ma phet de u ma phet de u lo pyo na ma phet de na phet ni bi phet bi ni bi already phet bi ni tha lai ba so lo a ra yo tha lai ba no pyo khana ni na ho jaw da ho jong lo pyo da wa so jaw lo ho di podcast ma pyo de ဟိုဟာဒီလိုအစားဆုံးလေးတော့ကြည့်နေကျင်တယ်မြတ်တကယ်လို့ဒါမှမဟုတ်လဲကိုတခုလောက်ကြည်ပြီးအဲ့လိုမပြတပိုင်းတစ်စားကြည်ပြီးတော့အဲ့လိုကိုလိုရဆွဲမတွေ့ဘူးလေဟောအဲ့ဒါအေးကြီးဟိုကျွန်တော်တို့ဟိုမကောင်းပြောတဲ့ဘိုင်းကိုပဲဖြတ်ပြီးတော့ပြင်ပြီးတော့အဲ့လိုမျိုးလို့ကျွန်တော်မဟုတ်ကျွန်တော်မလို့စီချင်တာဗျာသူတို့မဟုတ်ကျွန်တော်လို့စီချင်တာသူပြောလို့ရဟိုမလို့ခဏဟိုဟာလေဒီဘက်ဒီဘက်နေနေဟိုဟာဖြစ်တာတော့ဟိုဗါလေခဏဟုတ်ပါတယ်မင်းတို့ရဲ့ music video ပဲပြန်လာတယ်နော်အဲဆိုတော့နောက်ဆုံးဟိုဘယ်လိုအဆင်ပြေပြေနောက်ဆုံး final decision တွေပါရဲ့ဘယ်ချိန်မှာလို့မျိုးရလိုက်တယ် final decision ရက်အာရက်ပြီးတော့မှာတတိယကနေဟုတ်ပါအာကျွန်တော်အနေနဲ့ပြောပြမယ်ဆိုရင် music video ပြီးသွားတာကတင်ဖို့နှစ်ပတ်လောက်အလိုမှာလောက်ပြီးသွားရဲ့ထင်တယ်နော်နော်နှစ်ပတ်လောက်အလိုမှာကျွန်တော် edit final အကုန်ပြီးသွားပြီဟုတ် deadline တော့ရှိရဲ့အတလာရရှိတယ်ရှိတယ်မဲ့အမြဲစုံနေရအနောက်ပြင်မဲ့စုံနေဘာလို့မို့ quality ကောင်းနေလဲစောင်းနေတော့ဗောအာဒါမဲ့တင်ကန်ဒီမှာကိုရှာရတယ်နဲ့ excited ဖြစ်နေရဗျာသိလားကျွန်တော်ပဲအမြင်ကျော်တိတာဗျာသိလားဟိုတမ်ပနီတင်တာအစားဗျာကျွန်တော်ဟဲ့ငါ့ကိုအေးဟို drone shot လေးငါ့ကိုချက်တော့ drone shot ရိုက်ပြပါလားငါအဲ့ဒါတမ်ပနီလို့ပြီးတင်လိုက်ကျွန်တော် Facebook မှာတင်လို့မရဘူးဗျာညာ Facebook page ကနေတော့တမ်ပနီတင်လို့ရနော်မဟုတ်တမ်ပနီတင်လို့ရဒါပေမဲ့စိုက်တဲ့ shot ကိုရွေးလို့မရဘူးဖြစ်နေမရဘူး Facebook ကမပေးဒါကငါ့ပုံပေါ်လို့ဟုတ်တယ်ဗျာအဲ့တော့အဲ့လို random ပြတယ်တော့တမ်ပနီကအဲ့လို random ပြတယ်အဲ့ဒါကျွန်တော် screenshot ရိုက်ပြီးတော့ကိုရှာရင်တင်တော့မှာလားကျွန်တော်မှလည်းစိတ်လေးရရပါသလားကျွန်တော်ရဲ့ project file အထက်လိုက်ကြီးဖြစ်နေပါကျွန်တော် play လို့မရဘူးကျွန်တော်မဖုတ်ပါ play ကြည့်ကျင်နေကျွန်တော်မဖုတ်သေးဘူးလို့တရားတော်ဆောင်ကြီးကိုပို့လိုက်ပါအဲ့ဒီကဘာလဲဆိုတော့ဟို color grading လို့ edit တွေအကုန်လုံး file နဲ့ပြီးဒါက logo တွေပါထည့်လိုက်ထည့်ပြီးတော့ video ကလုံးဝ premiere program လို့ဘာမှပြန်ကြည့်လို့မရတော့တည်လားတည်ပဲအဟန်းနေဟန်းနေဟာအဲ့ project ကြီးကိုထိန်းထားတဲ့စိတ်ကလည်းရှိနေပါအဲ့ဒါကြီး deliver လုပ်ပလိုက်လုပ်လိုက်ပါစိတ်အေးရောစိတ်အေးရောတော့အဲ2လလုံးအဲ့လိုမျိုးဟုတ်သိန်း200တန်းနေပါဝယ်ထားလေsupport ကြပါ support ကြပါ ဦးလို့ support ကြပါအဲ့လိုပဲပြောရမယ်ဂျင်းနေဖြစ်နေလေ support ကြပါ support ကြပါဆိုတာကိုယ်တကယ်တန်ဖိုးတဲ့အမှုပညာဖန်တီတကယ်ချစ်တယ်ဆိုလို့ရှင် support ကြပါအဲ့ဒါကျွန်တော်တို့ဘက်ကဆိုတဲ့အာမာ musician တွေကို support တယ်ဆိုလဲတကယ် music video ကောင်းတဲ့အရာတွေအများကြီးဖန်တီလို့ရရပြားတိလားကျွန်တော်မြင်ရတဲ့ visual တွေကိုဖန်တီလို့ရရပြားအော် musician တွေကထားပါအောင်ပတ်စံမရှိလို့လုပ်ပေးပါအောင်ကွာငါ့ကိုဒါလေးတဲ့မှာဒီလောက်နဲ့ဆိုတော့ရပါတယ်အဲ့လိုပြောတဲ့ဟာကြရင်ကျွန်တော်လုပ်ချင်တဲ့အရာတွေဘာမှအများကြီးချပြလို့မရအောင်တိလားဒီတက်ကောင်းတဲ့ quality အများကြီးထွက်လာလို့ရအောင်အဓိကတယောက်တစ်ဆင့်သွားတာပဲအကုန်လုံးကတော့ကြောက်ထင်အဲ့လိုထင်တာအကုန်လုံးကဆက်ဆက်နေခေါ့ audience ကနားထောင်နေဟာပုံမူတည်ရဲ့ပြီးတော့ artist ကလည်း best ဖြစ်တဲ့ဟာအဲ့လိုမျိုးကြီးထုတ်တဲ့ချိန်ကြမှာဟုတ်တယ် artist တွေ တက်လာမှအဲ့လိုမျိုး music video ဖန်တီးရတူရဲ့ထပ်ပြီးဖန်တီးလို့ရတယ်အကုန်လုံးကဆက်နွယ်နေတာအဓိကကျွန်တော်တို့ကအနုပညာဆိုတာက praiser ကို message တစ်ခုပေးတာပဲဗျာဒီလား message တစ်ခုပေးရအတွက်ကကျွန်တော်တို့ဘက်ကနေအကောင်းဆုံး message တွေဖန်တီးနိုင်နေဆိုရင်အပရိသတ်တွေကလည်းကောင်းတဲ့ energy တစ်ခုရအောင်မယ်လို့ကျွန်တော်ထင်နေပါသေးလားတိလားအဲ့ဆိုထပ်ပြီးတော့ကောင်းတဲ့အရာတွေထပ်ပြီးတော့လုံနိုင်လားလုံနိုင်လားလုံနိုင်လားမတိလားအကုန်လုံးကဗျာဆက်ဆက်နေရဗျာတိလားအဲနောက်ဆုံးဟိုအချုပ်အနေနဲ့ဆိုမင်းတို့ music video မှာဆိုလို့ရှင်ဒါအကုန်လုံးဝိုင်းဝန်းပြီးတော့ဟိုပူပေါင်းဖန်တီးရပါဘောနော်ဟုတ်ဆိုတော့ဟိုခုနမန်နေဂျာအစားပေါ့မန်နေဂျာရှယ်လီမင်းရဲ့ကောင်မလေးဝမ်းမင်းမင်းပြီးတော့ဟိုလိုက်တင်သမားတွေလိုက်တင်သမားတွေပြီးတော့Turin no business sin yai pi ya business sin so mi blao dong so le so business sin le ah business sin ka ka music video ka da mya ya ya mo da da mya da chao le ya so tu a chano po pi le de ku shan ho ne po pi lai pao ne page shi ma pyan tin chin lo de pyan tin si chin lo so po pi le pong wa 120 pong 120 facebook wa de mo tu a tu le effort mya yi thau da wa di pi yo ho teu saung pi ja de tu a ri အတဲလန်နေပေါ့နော်ကလေးတွေရောပြီးလို့ရှိရင်ဒီအာရန်တို့စီစီတို့ဂျော်နီတို့သိရမလားတခြားသောရွာကူညီတဲ့သူတွေအကုန်လုံးရွာလူတွေကူညီအကုန်လုံးအရန်ပြန်မှန်းနေအဲ့တော့လေက
ကျေးဇူးအများကြီးတက်ပါတယ်ကျွန်တော်တို့လည်းကျော်အားလူတွေပိုကျေးဇူးတင်ပါတယ်ဟုတ်ပါတယ်ကျေးဇူးတကယ်တင်ပါတယ်တကယ်တင်ပါတယ်ဟုတ်ပါဘာမှပေါ့ဒါကြီးကြီးတဲ့အရာကြီးနဲ့အရင်ပြပြနေမှာပေါ့ဒါပေမဲ့ဒီလိုလေးတစ်ခုဖြစ်လာခိုးတော့မှဒီလောက်ထိတင်ပန်းခံရတယ်ဥမာဘယ်လိုမျိုးလဲဆိုရင်ဗျာကျွန်တော်ဒီ operation တွေနဲ့ကြီးမှာဆိုရင် location charges တွေပေးရမယ် production design ပစ္စည်းပိုးတွေပေးရမယ်ဆိုတော့ဟုတ်တယ်ဟုတ်တယ် location ပို့ပြရအခန်းကားစီးလားအခန်းကြီးဒီမြေကြီးဒီတက်မှာဟုတ်ကိုကတော့ဖြတ်တောင်းမှာဟိုအိမ်ဆိုလို့ဟုတ်ပါတယ်ဆိုဘယ်ကကူညီပေးရတာအဲ့လိုမျိုးဟုတ်တယ်အဲ့လိုမျိုးတွေဒါမကူညီဘူးဆိုရင်ဗျာသိလားတကယ်တမ်းဒီ music video ရဲ့ charges ကကျွန်တော်ပြော150 around လာပြောနေတာတိလား20တကယ်လည်းကြာရင်300ဝင်းကျင်လောက်ရှိရပြတိလားတကယ်ကြအကုန်လုံးကကူညီတဲ့စိတ်ရှိကြလို့ထားဟုတ်တယ်အဲ့တော့ချင်းချင်းကူညီကြပါဗော message လေးရတော့ဟုတ်ကဲ့ဒီကစပို့ပေးဗော balance မြအောင်လုပ်ပြီးဒီနေ့အဓိကကလည်းဟိုလိုဒီ music video create ရတာနည်းနည်းဘယ်လောက်ထိခက်ခဲတယ်ဆိုတဲ့ဟာလေးကိုသိစေချင်တာပါကျွန်တော်ဆရာကြီးလှုပ်တာမုံဟိုကျွန်တော်လည်းခဏနေတော့ကျွန်တော်ဒီအကြောင်းနေမသိရဲရှောက်ပြောနေတယ်ကျွန်တော်ဂျိုက်ကြီးလောက်တာလား10နှစ်လောက်ရှိပြီကျွန်တော်နားလား2နှစ်လောက်ရှိပြီဟုတ်တယ်ကျွန်တော်ကိုဗစ်မှာဒီကျွန်တော်အလုပ်တွေအဲ့လိုအကုန်ရပ်လိုက်တယ်ဘာလို့လဲဆိုတော့ကျွန်တော်ဟိုခဏပြောတယ်မပြောတော့လို့မပြောတော့လည်းပါတယ်ပြီးတော့အလုပ်တွေလောက်ရတာကြက်လာတာလေကိုကိုရိုင်းကလည်းဟိုနားကျင်နားကျင်လဲဆိုတော့ဒီအချိန်ကကျွန်တော်အားလက်နေရကျွန်တော်မှလည်းဟိုအချိန်တိုင်းတာတခုတည်းကျွန်တော်အဆင်ပြေသေးတယ်ဒီ podcast ကြီးလုပ်ဖို့အတွက်ဟိုလိုလာတဲ့ချိန်ညာကျွန်တော်တောင်းမှာမဟုတ်ဘူးနိုင်ကေဘီတောင်းဘယ်လိုပလဲဘယ်လိုပတ်စုလားဟဲ့ဒါမှမဟုတ်ဟိုဒီဟာတွေဟိုတင်ဆက်ပေးနေတယ်ဆိုတာလေဗျာဒါဟိုရှိုင်းရဲ့ပြိသက်တွေဟိုကျောင်းတငငယ်ချင်းတွေစီရဲ့ပြိသက်တွေပြီးတော့ဟိုတခြားတဲ့အပိုင်းတွေမှာလည်းအဲ့လိုဟိုကျွန်တော်ရဲ့ရတဲ့ privilege တွေနဲ့ကျွန်တော်နဲ့ collaborate လုပ်တဲ့ artist တွေရှိလို့ရှိရင်ဒါပြိသက်ကိုပို့ပြီးတော့ဟိုပြောပြနိုင်တယ်သူတို့မသိတဲ့အကြောင်းအရာတွေပို့သိနိုင်တယ်ဆိုတော့ဟို podcast ပေါ့နော်တော်ရှိုးပုံစံမျိုး podcast ပေါ့ကျွန်တော်တို့လုပ်နေရတာလေအခုကဆိုတော့အဲ့ဒီဟာလေးကိုလည်းဟိုတီးခတ်ပြီးတော့ဟိုလိုအပ်တဲ့ဟာလေးကိုတီးခတ်ပြီးတော့ကြည့်ပေးစေချင်တာပေါ့နော်ကျွန်တော်လည်းအမပိုင်းလည်းထောက်ပြပါရပါတယ်ကျွန်တော်ဟုတ်ထောက်ပြပါစိတ်လည်းမဆိုးပါစိတ်မဆိုးပါဟိုစိတ်လည်းစိတ်မဆိုးပါတူတာပါလို့ဟိုပြောကိုကဟို presenter background လာမဟုတ်တော့ကွာစကားပြောတွေပါရတခါကြလို့ရှင်နည်းနည်းတိုင်ပက်တယ်ကွာကျွန်တော်အဲ့တော့လည်းဟိုကျွန်တော်စူးစမ်းနေပါတယ်ကျွန်တော်စူးစမ်းနေပါတယ်ကွာဒီကျွန်တော်တို့ကပြောရတဲ့ conversation တွေအများကြီးထဲမှာဟိုတစုံတစ်ယောက်ကိုထိခိုက်စေတဲ့စကားမျိုးပါခဲ့လေရှင်နဲ့ဒါကျွန်တော်တို့မကြည်ရွယ်ပါဘူးတကယ်တောင်းပန်ပါတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့လေကျွန်တော်တို့ဟိုဘယ်လိုပြောရမလဲစကားကကျွန်တော်တို့ရှင်းပြောရင်ဒါကကျွန်တော်က script ရေးထားလဲမဘာမှမဟုတ်တော့ဘူးရှင်နေရအချိန်တိုင်းဒီရဲ့ nature ဒီ podcast ကဒီတိုင်းပဲဆိုတော့စတာလေးကပြောချင်တာပြောရတယ်ဆိုတော့စကားမားသွားတာရှိရင်လည်းဟိုစိတ်မရှိကြပါနဲ့ပေါ့နော်ကျွန်တော်တို့ဒါရေးပြီးပြောတာမဟုတ်ပါဘူးခုနကကျွန်တော်ပြောတယ်အဓိကအဆုံးနားထောင်စေချင်ပါတယ်အဲအဆာဆုံးနဲ့နားထောင်စေချင်ပါတယ်ဆိုကြအဆာဆုံးခုနလိုမျိုးဖြတ်ဝဲပြောကျွန်တော်တို့အမြင်ဆောင်ပါဆိုပေါ့နော်ခုနကကျွန်တော်ဟိုအနုပညာနဲ့ပတ်သက်ပြီးပြောရတဲ့အချိန်မှာ show ကိစ္စကျွန်တော်ပြောရမှာဟို show ဆိုနေတဲ့သူတွေကိုကျွန်တော်ကခုနမျိုးတစ်ပွဲနဲ့ပြောတာမဟုတ်ပါဘူးလို့ဟိုဟာခက်ခဲနေတဲ့ဒီနေ့မှာအကုန်လုံးရည်တည်နေရတော့ကျွန်တော်နားလေပါတယ်ကျွန်တော်ဟိုလိုမျိုးပြောနေဆိုတာကျွန်တော်မစိုးဘူးဘာညာဖြစ်နေဆိုတာအကုန်လုံးဘာဖြစ်လို့ညာဖြစ်လို့အဲ့လိုတဲ့ပေါ်နဲ့ပြောတာမဟုတ်ပါဘူးလို့အကုန်လုံးမှခက်ခဲရှိနေတယ်ဆိုတာလို့ကျွန်တော်လည်းနားလေပါတယ်ဟိုမီလီယံရဲ့အရာလေးကိုပြန်တတိယအရာလေးကိုကျွန်တော်ပြန်တတိယအောင်တတိပေးရပါအနုပညာရှင်ဒီထက်ပို့ပြီးတော့အနုပညာကိုချစ်နိုင်ကြပါစေအနုပညာနဲ့အများကြီးဖန်တီးနိုင်ကြပါစေအနုပညာအစ်စ်မန်နဲ့အများကြီးပေါ်ထွက်လာပြီးတော့သူတွေအများကြီးပြောရှင်ကြပါစီအသက်ရှင်ကြပါစီအသက်ရှင်နေလို့ခံစားရပါစုပေးသလိုရှင်ပေးကျွန်တော်ဖြစ်စီနေတာအဲကျွန်တော်ဆန္ဒတိရဟုတ်တကယ်ပြောကျွန်တော်ဖြစ်စီနေတဲ့ဆန္ဒအဲ့ဒါပဲလူတွေကိုလက်ရှိချိန်မှာအကုန်လုံးကပင်ပန်းနေကြတာဟုတ်တယ်စိတ်ပိုင်းဆိုင်ရာအများကြီးပင်ပန်းနေကြတာကျွန်တော်ဒီသချင်းကိုဖန်တီးရဆိုရယ်အဓိကရည်ရွယ်ချက်ကလည်းအဲ့ဒါပဲခုနအတစကားရှိဝင် sorry ပါဒီသချင်းကိုဖန်တီးရကျွန်တော်ငယ်ဘဝကိုပြန်မှန်လေးဆိုတာငယ်ဘဝကိုပြန်မသွားနိုင်မှလူတိုင်းသိရဗျာလူတွေကတသက်တခါပဲချိရဘယ်သူမှပြန်သွားလို့မရကျွန်တော်တို့ဒီဟာကိုပြန်ပေးကျွန်တော်ရဲ့ message ကဟေးပါလွမ်းမို့ yes လွမ်းပြန်လွမ်းတတိယကျွန်တော်ပေးနေ message ကဘဝမှာလူတိုင်းရဲ့ငယ်ဘဝကအကုန်လုံးဒီမှာပြောစရာကောင်းခဲ့ရတော့ကျွန်တော်မပြောလို့ဒါပေမဲ့ငယ်ဘဝလေးကတော့အရှင်းအနည်းဆုံးတော့ဒီလောကတိုင်းကိုတိဖို့အတွက် sense အရန်နေခဲ့ပြီးတော့ပျော်စရာကိုအများကြီးထိထနိုင်ခဲ့တဲ့အချိန်ကျွန်တော်အဲ့ဒီခံစားချက်လေးကိုပဲကျွန်တော်ပေးချင်တဲ့ရည်ရွယ်ချက်နဲ့လောက်တာဂျွာတွေကိုပြန်သွားပြီးပြန်နေချင်တာတွေကျွန်တော် Facebook အောက်မှာဆိုမိုင်းတွေ့ရတယ်ဗျာငါတို့ဂျွာအရင်လိုမဟုတ်တော့ပညာကျွန်တော်ပြောချင်တဲ့အဲ့ negative energy ကိုပြောတာမဟုတ်ဘူးအကုန်လုံးကိုလက်ရှိစိတ်ပင်ပန်းနေတဲ့အနေထားအလုပ်တွေပင်ပန်းနေပြောချင်တဲ့ရည်ရွယ်ချက်တွေတကယ်ကြီးမရှိတဲ့အချိန်တွေမှာအကုန်လုံးကိုရှင်သန်စေချင်တာဟိုအနေနဲ့အနေနဲ့အများလေးငါဘုရားမှာငါဒီလိုပြောခဲ့ရတဲ့အချိန်လေးရှိရဲဆိုရဲခံစားချက်လေးကျွန်တော်ပေးချင်တာအဲ့ဒါကျွန်တော်ရဲ့ခုနကတော့ငါတို့ဂွေလိမ့်နေတဲ့အကြောင်းပြောနေတယ်ငါတို့ဆိုလည်းလိုငငယ်ရွှေရှေ့ဆော့တယ်တကယ်ဆော့တယ်အဲ့လိုမိုးရွာရတဲ့ဆေးကမြအခုလည်းကမင်းတွေကမိုးရွာတာလေဟိုရွှေထွက်ချွေးဒါလေးတနာဖို့ကောင်းတယ်ဒီမနေ့ဒီပြန်တွေးလိုက်ရတဲ့အချိန်မှာသိရမလားအဲ့ဒီပြန်တွေးလိုက်တဲ့အချိန်မှာအော်ကြည်နူးစရာလေးဆိုပြီးတော့ခံစားလိုက်ရတယ်ဒီလားအဲ့အဲ့ခံစားချက်ကိုကျွန်တော်ပေးချင်တာ
အဲ့ခန်းသားချက်ကိုကျွန်တော်ပေးချင်တာကျွန်တော်ရဲ့ယူချက်ကအဲ့ဒါပဲအဲ့ဒါခန်းသားလိုက်ရဆိုရင်ခင်ဗျားရှင်းတဲ့နေရာအတိပဲတနည်းအားဖြင့်ရှိသွားတယ်အဲ့ဒါအမှုပညာပဲကျွန်တော်ပေးချင်တာအဲ့ဒါပဲဒါပါပဲကျေးဇူးပါဟောငါတော့အေးစက်လို့နှိမ်လို့ရပါလို့ဆိုတနာဖို့ကောင်းတယ်လို့ဒီကောင်းတယ်ဘယ်မလဲဘယ်မလဲဟုတ်တယ်ဟောကိုကြီးအဘဒီမျိုးဘွားကလေးရတာကိုမလဲမဒါပေမဲ့ရက်ကွက်တဲ့ကောင်းတယ်ရတော့လိမ့်ညာပါဒါမှမိုက်တယ်ကျွန်တော်ခေတ်ကကျတော့ game sorry ကျေရောက်သွားတယ်။ဒါဆိုရင်အဲဒါပဲမဲ့ဟိုတလောအောင်မှာကြွားထားပါ Facebook မှာကြောင်းငင်တော့ Counter Strike တွေစပစ်တဲ့အချိန်မျိုးကအဲ့လိုမျိုးဆိုရင်များသိလား Counter Strike တွေကစင်းလေးတစ်စင်းလေးကိုမြင်လိုက်ရတာနဲ့အဲ version ကတကယ်ကြောင့်အခုမရှိတော့ဘူးဗျာ။ဒါပေမဲ့မြင်လိုက်ရတယ်ငယ်ပေါ်မှာကိုစော့ခဲ့တဲ့အခန်းမှာလားဆိုတဲ့ဟာကိုတော့ပြန်ပြီးတော့လွမ်းပြီးသတိရမိတယ်။ဟုတ်ပါပြီ။အဲ့ဒါမို့နောက်တဲ့ version တစ်ခုတော့ထည့်ရိုက်မှရမှာမျိုးပေါ်ကလူတွေမျိုးပေါ် game sort တာ Dota 1 sort တာကိုပဲဒီမှာအပြန်လန်ဆဲတာ။ Yeah ။အဲ့လိုမျိုးလေး so တော်တော်လေးစုပ်နေပါပြီကျွန်တော်တို့ပြောဘာလို့ကျေးဇူးတင်မို့မိကြဟိုကျေးဇူးတင်ရလူတွေတကယ်များတယ်ကြံခဲ့ရတယ်တောင်းပန်မှာပုံများတယ်ကြံခဲ့ရခြင်းနဲ့တောင်းပန်မှာ music video တောင်းပါလဲစားလေးအရှေ့ရေးထားပါတယ်အရှေ့ရေးပေးထားပါတယ်ကုညီပေးရတဲ့သူတွေအကုန်လုံးကျေးဇူးတင်ပါတယ်ဒေသန္တရာကိုလည်းကျေးဇူးအများကြီးတင်ပါတယ်ကျွန်တော်အခုကျွန်တော် Evan ထုတ်မယ်ထုတ်မယ်ဆိုပြီးကျွန်တော်နောက်ဆိုတော့တနည်းရှိသွားပြီအဲ့ဒီလေဒေသန္တရာအခုချိန်ကျွန်တော်စောင့်ပေးရကျွန်တော်သချင်းတွေကိုစောင့်ပေးရပေါ့နော်ဘယ်တော့ထမ်းမှာရှိုင်းရင်အဲကျွန်တော်အခုအဲ့ဒါပဲဟာအခုကျွန်တော်ရဲ့ဒီနှစ်ကျွန်တော်မွေးရင်ဒီဇင်ဘာ29ဒီဇင်ဘာမှာကျွန်တော်အဲပန်အမိထွက်နိုင်အောင်ကျွန်တော်လုပ်နေပါတယ်ဒါပေမဲ့မွေးရင်ပြီးတော့ထပ်ဖို့အတွက်လုပ်နေတယ် Yes yes ဆိုတော့နည်းနည်းတော့ကြာမှာဒီကြားထဲမှာလည်းကျွန်တော်လုပ်ချင်တဲ့တချင်းတွေရော music video ထည့်ကြရတဲ့ရှိသေးတယ်အဲ့အဲ့ဒါကြောင့်မို့ကျွန်တော်အချိန်စဉ်းစားနေရအဓိကကျွန်တော်ပြောချင်တာဟိုဒီ podcast ကိုကြည့်တဲ့အခါကျရင်စိတ်ခွန်အားတစ်ခုရစေချင်တာပါအာကိုရှိုင်း music video ကြည့်တဲ့အခါကျရင်လည်းစိတ်ခွန်အားတွေတစ်ခုရစေချင်ကောင်းတဲ့ positive vibe ပဲရစေချင်တာကျွန်တော် negative vibe တွေတော့မရစေချင်ပါဘူးအဓိကတော့အဲ့ဒါပါအဲ့ဒါပါပဲအဲ့ဒါပါအဓိကကျွန်တော်တို့မဆဲကြမဆဲကြပါဘူးမဆဲကြပါနဲ့ဟုတ်ပါဆဲလို့ရပါတယ်ဆဲလို့ရပါတယ်ပုံရင်ပြောလို့ရပါကျွန်တော်လည်းပုံရင်ပြောပါပဲအဓိကအမားပါဝိုင်းတော့ကျွန်တော်ဘက်ကဒါတောင်းမယ်ပါတောင်းမယ်ထားတာချိုးပြီးတော့သိရမလားဟုတ်ပါဘူးဆဲတာဟိုတော့မတင်ပါတခါလေသူတို့ဆဲရမှန်နေရောကိုယ်ကနည်းနည်းလေးလည်းခံရမယ်ဟာရှင်ခံရတာရှက်တာရှက်တာမကဒီကောင်ဘာပြောနေလဲအေးတခါကျမှကိုယ့်ကိုပြန်ကြည့်ရချင်းဒီကောင်ဘာပြောနေလဲပြန်ကြည့်ရကိုယ့်ကိုပြန်ကြည့်ရဘာပြောဖြစ်တော့ဖြစ်မှာပါဟုတ်လေကျွန်တော်တို့ဒီတိုင်းကိုယ့်ကိုပြောနေရဲ့စကားဝဲဖြစ်နေတာဟိုကင်မရာဘက်ကနေကြည့်လိုက်ရင်တခါကျအော်ဘာပြောနေမှမသိဘူးဆိုတော့အဲ့လိုဖြစ်မှာကိုယ့်ကိုမသိဘူးလေအဲ့ရနော်ဘာလဲလေတဘာဝပဲနေတည်တာအဲ့မှာပါနောက်ဆုံးအချုပ်နေနေကျွန်တော်ကျေးဇူးအများကြီးတင်ပါတယ်ဟုတ်ပါကျေးဇူးအများကြီးတင်ပါတယ်ပြီးတဲ့ဟိုကိုရှင်းတာကိုနိုင်ရှင်းတာနော်မမေကိုရှင်းတာနဲ့အိဇက်ကိုလည်းကျေးဇူးတင်ပါတယ်တင်ပါတယ်နော်ဟုတ်ကျွန်တော်တို့ထပ်တော့ဟိုပေါ့ကတ်ကလောက်တော့လုံးမှာပါဒါမှလည်းနည်းနည်းကြာအောင်ပဲပေါ့နော်ဟုတ်ကျေးဇူးအများကြီးတင်ပါတယ်ဟုတ်ကျေးဇူးပါတာကျေးဇူးပါတာလေးနိုင်ဝေးဆရာကြီးများဖာဖာတော့ချာတတားရုပ်ရှင်မတူးလေတတားပြောင်းလိုက်ပြအဲ့လိုပြမလို့ပါလို့